ကလည်းမင်္ဂလာပါဗျကျွန်တော်တို့ရဲ့ဆယ်ချိန်မြောက်မိဆိုင်ရာစကားဝိုင်းဒုတိယပိုင်းအစီအစဉ်စတင်ပါပြီပါတယ်ဒုတိယပိုင်းအစီအစဉ်မှာတော့မနေ့တုန်းကမပြောရသေးတယ်မဖိတ်ခေါ်ရသေးတယ်ဓမ္မမိတ်ဆွေတို့ဆက်လက်ဖိတ်ခေါ်သွားမှာဖြစ်ပါတယ်ခင်ဗျာအခုပထမဆုံးအနေနဲ့ကျွန်တော်မွေးပုံကံရွာကူးညိုဖိတ်ခေါ်ပါတယ်ခင်ဗျာโอเคจนนามะอุญโญอ่ะจนบงันยัวมะเรียမြို့နေပေါ့မရာမြို့နေမှာလေကိုကတော့စစ်ဘေးရှောင်းလာတော့စစ်ဘေးရှောင်းလာနေတယ်ဒီမှာရောက်လာကျွန်တော်တရားစကားပြောမှာဆိုတော့ကျွန်တော်ကတရားတဲ့ဒီကျွန်တော်တို့ကိစ္စဘက်ကဝါဒပေါ်ရောက်လာတာဘူးကကျွန်တော်တရားရှာရင်းနေရောက်လာတာမဟုတ်ကျွန်တော်ငငယ်တုန်းကတည်းကကျွန်တော်ចောင်းသားဘဝတယ်ဘုန်းကြီးចောင်းနေရတယ်ဘဝကျွန်တော်အမေကြီးနဲ့ကျွန်တော်တရားဝဲလိုက်ပါတရားဝင်လိုက်ဝင်တဲ့ခါကျတော့ဒီကဆယ်ဝဲမကဘူးလိုက်ဝင်တာကျွန်တော်ဖုန်းကြောင်းနေတဲ့ခါကျတော့ဘုန်းကြီးစာရီပိုင်းတင်ရတဲ့ခါဘုန်းကြီးကဟိုပြုတယ်ပေါ့ဟိုဘုရားတရားတော်ဝဲဟောရင်သောတာပန်သရဂံနာဂံယန္တာတန့်ဖြစ်ဝင်တယ်ပေါ့သူအရင်ချင်းတဲ့သူပေါ့နော်အဲ့လိုတန့်ဖြစ်ဝင်တယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်နားရဲဆိုရင်အဲ့ဒီဆရာကျွန်တော်မီးရေလိုက်ဝင်တဲ့ခါကျတော့ငါတရားဝဲတွေလည်းအများကြီးနားထောင်လိုက်ဝင်တာပါဒါရင်းနဲ့ဘဇူအားနဲ့သောတာပန်သရဂံနာဂံယန္တာဖြစ်ပါဘူးသူပြီးကျွန်တော်ယင်ထဲမှာအဲ့ဒါအရင်ကဒါကတော့ဖះရဲ့တရားမဟုတ်လို့ပဲဆိုနော်တဲ့တဲ့မောလို့ပဲဒါတွေကလွဲမနေလို့သာလင်းလူတွေသောတာပန်သရဂံနာဂံယန္တာမဖြစ်တာပဲလို့ကျွန်တော်ယင်ထဲမှာစွဲပါတာအဲ့ဒီတော့ကတည်းကကျွန်တော်ဒီဘာသာရေးပေါ်မှာအဲ့ဒီငငယ်တုန်းကအဲ့တော့ကျွန်တော်ဟွာပါရှိပြီကိုနေလာလို့ရှိပြီကျွန်တော်ကိုနေလာလို့မှာပဲကျွန်တော်တန်းချောင်းသွားတာအဲ့ဖုန်းကြောက်မှာပဲအဲ့ဆုံးကဖုန်းကြည့်အဲ့လိုနေကြတယ်အဲ့ယင်ထဲမှာအဲ့ဒါစွဲသွားတာဆွဲသွားပြီးတော့အတန်းကြောင်ကြောက်တဲ့ခါကျတော့ကျွန်တော်တိတ်ပံပညာပိုင်းသင်တဲ့ခါကျတော့ကျွန်တော်ပို့ပြီးတော့ဟောပြတော့ဗျာဒီဘာသာရေးပုံမှာလည်းတိတ်ပြီးတော့အလေးမထားတော့ကျွန်တော်အခုလို့ပြင်ဘာအခုလို့ခေပြောမှဆိုရင်ဘာသာမင်းလို့လို့ပြောတော့ဖြစ်သွားကျွန်တော်တိတ်အလေးမထားတော့ကိုဘုန်းကြီးကတော့ဘုန်းကြီးပေါ့နော်ဘုန်းကြီးကတော့အမှားဖရဘာညာနဲ့အဲ့လိုပြောတာပေါ့ဒီဘာသာရေးပုံမှာတိတ်အလေးမထားတော့အလေးမထားတော့ကျွန်တော်ရှင်းဖို့နောက်ဘဝတွေကတော့အမေကြီးဖေကြီးပြောလို့နည်းနည်းတော့အကန့်နေတယ်ပေါ့ဒါကြီးနဲ့မစွဲဘူးမစွဲဘူးဆိုတော့ကျွန်တော်ရွယ်ရောက်လာတဲ့ခါကျတော့ကျွန်တော်အမိပါတည်းကဒီ net ဒီကိုဝယ်ပါဒီကိုဝယ်ပို့အဲ့ချိန်မှာဒီကျွန်တော်တို့အိမ်ဦးကျွန်တော်မိမကြီးကြီးပေါ့ဗျာကျွန်တော်တို့စီမှာတော့အဲ့မှာ net ဒီမွေးရအောင်ဘာညာနဲ့အဲ့လိုပြောတဲ့ခါကျတော့ဟာကျွန်တော်ဝတ်တာလေဟာကျွန်တော်ဖြစ်မှာကျွန်တော်ဝတ်ရင်ကျွန်တော်ဖြစ်မှာဆိုပြီးကျွန်တော်အဲ့လိုဆန့်ကျင်မလုပ်ခဲ့တာပေါ့ဗျာအဖေမိဒီကိုအဲ့လိုလုပ်ခဲ့တာကျွန်တော်ဘာသာမင်းလို့ဖြစ်သွားတာပေါ့တိတ်ပြီးတော့ဘာသာပေါ်မှာလေမတာဘူးဘုန်းကြီးကိုရင်နေပါကြီးတို့လည်းကျွန်တော်ဟိုပါလို့ပဲတငယ်ချင်းလို့ဖူးစင်းနေတို့လည်းကျွန်တော်တငယ်ချင်းကိုနဲ့ရွယ်တူဆိုပေါ့နော်ဘုန်းကြီးကမမဖခင်ဘာညာပြောသေးတယ်အဲ့တော့ကျွန်တော်ဘာသာကြီးဘာသာမဲကနေပြီးတော့ဒီကျွန်တော်တို့ပြည်စုံမကမတာဗုဒ္ဓဘာသာနဲ့တွေ့တဲ့အခါကျတော့ဘယ်တော့မှတွေ့လို့ဆိုတော့ကျွန်တော်တို့1990ခုနှစ်เนาะဘာတော့ဘွာမဲပေးပြည့်နေနောက်တဲ့နေ့မှာကျွန်တော်ဒီကကျွန်တော်တို့တကယ်ချင်းပေါ့ကျွန်တော်ခုသူတို့တာဝကကျွန်တော်တော့အဲ့တာဝကနဲ့ရောဆုံသွားရှာပါကျွန်တော်ရွာပဲသူကတရားကိုလေးယူလာတရားကိုလေးယူလာပြီကျွန်တော်ကကက်ချက်ကလေးရှိရခါကျတော့တရားဖွင့်မယ်ပေါ့လေဟာရတယ်ဟောလို့ငါတို့ညဏ်ဒီကံတော်မှဟောနေရတာပဲသူဖြစ်ညဏ်ဒီကံတော်မှနောက်နားနေရတာပဲသူပြီးတော့အဲ့တရားကိုယူကျွန်တော်နားရတာဆရာတော်ရဲ့တရားကိုယူဘယ်မှာတမဲဆက်ကြကိုယူတမဲဆက်ကြကိုယူနားထားရခဲ့တယ်အဲ့ဒီမှာဘာအဓိကဆိုတဲ့ဂလုံးကကျွန်တော်ဒီပေါ်မှာရောက်သွားတယ်လေဆိုရင်ဖះဟောတဲ့ဒီမဆက်ကြပွဲမှာဒီတလံမြောက်လောက်ကိုမှာပဲနော်တလံလျားတလံအနန္တရောလောက်ရှိတဲ့ခန္ဓာကိုယ်မှာပဲဘဝကိုပြည့်ညက်တယ်လို့အဲ့ဒီစကလုံးလေးနဲ့ကျွန်တော်တာဟာဒါငါလိုရင်းတာပဲဆိုလို့အဲ့လိုဖြစ်သွားဝန်တာပါတော့ကျွန်တော်ထောက်ကုန်တယ်ဒီလိုဟာနဲ့ကျွန်တော်တိုင်ထုံတိုင်တယ်ကျွန်တော်လည်းနေတော့ဘောလုံးကားဆိုတာတာကုန်မယ်အာကြီးပါကြီးနဲ့ဒီဒါနဲ့တက်ပြီလေကျွန်တော်အဲခေါင်းတက်ပြီသွားတာအဲ့တော့ဒီဘယ်ဘုန်းကြီးပဲမယ်တော့ဆိုတော့ရအရှိတော်အရှိရိုးမှပဲဆိုတော့အားရှိမနေမှာသွားမယ်ပါ။အမေကပြာရိုးနော်။ပြာမယ်ပြာသွားမယ်ပြာဆိုပြီးအဲ့မှာသွားကြတာလည်းပဲ။အဲ့ဒီလိုနဲ့ဆရာတော်ရဲ့ကံတရားဝေကြီးပါလေကျွန်တော်အဲ့ဒီကျွန်တော်တို့ဘာတော့ဒီဘာတော့မတောင်းမှာ။ဟမ်ဘောကြောင့်မဟုတ်ဘူး။ရန်ငင်းတော့။ရန်ငင်းတော့မှအဲ့ဒီကျွန်တော်အဲ့ဒီမှာပဲသွားတာ။အဲ့တော့ဘူးနာရှိသေးလေ။ဟုတ်တယ်။အခုနိုင်မှာမြန်။အခုနားလည်းကျွန်တော်ပရမသုံးစတွေ့တာပဲ။တရားကျွန်တော်ရတရားဝင်အသွင်ခံအသွင်ခံကျွန်တော်တပတ်ပို့တစ်ခေါက်လာတယ်အဲ့ဒီတော့အဲ့တော့မန်းလေးကိုခေါက်လာပြီးတော့ဒီတရားဝင်နာပြီးရင်
နောက်တရားဝေခြင်းဘုရားတရားရဲ့တရားဝေလိုက်တစ်ခါရဲ့နားလို့မရဘူးဗျာနေလို့ဆယ်ခါလောက်နေမှဆယ်ခါလောက်ကနားထောင်မှာကျွန်တော်တို့နားလေသွားကြည့်ပါတော့တကယ်ကြီးပြောတာဟာမင်းတစ်ခါလဲနားမလည်ဘူးဘာလို့လဲဆရာတော်ရဲ့ဘွေကဆယ်ခါလောက်ဖွင့်မှာဘူးအဲ့ထဲကသကလုံးကြီးရဲ့အနေတိပဲဘူးနားလေတာနားလိုက်နေပဲကျွန်တော်တို့ကခုနကပြောသလိုပေါ့ဗျာကျွန်တော်ကလည်းဘယ်တရားမှဘာလို့မိုးကုတ်တို့ဘာလို့စွန်းလုံးဘာလို့ညာတို့ပေါ့ဗျာအဲ့ဒီတရားတို့ကကျွန်တော်တာဝကတွေကတို့အကုန်စုံလိုက်ခဲ့တာသူတို့ပြောတဲ့ကောင်နားထောင်ပြီးတော့ကျွန်တော်ဒီတရားပေါက်သွားတဲ့ခါကျတော့ဗျာကျွန်တော်အကုန်သိတယ်သူတို့ဘာပြောဆိုအကုန်တန်းသိတယ်ကံတရားဝင်နေကျွန်တော်ကပထမစတွေ့တာတန်းတော့ဘာလဲဆိုတော့စတွေ့တာဟာအားထည့်ပြီးတော့ပြုမှုတယ်အပြုမှုမှန်တယ်ဗျာအာရဝေဒီမနှောရီယာကံပဲဆိုလို့အဲ့ဒီကျွန်တော်ကံတရားနဲ့ပဲလူနဲ့ဘာမှလည်းမကြောက်လူနဲ့လူရင်တော့လူနဲ့လူရင်ခက်ဆန်တဲ့ခါမှာဒီကံတရားကိုရင်းနဲ့ဒီတိကံတွေကိုထိတ်ပြရမယ်ဆိုတာနဲ့ကျွန်တော်ဒါကိုစားတယ်မိလားဘာမှမကြောက်ဘူးအဲ့လိုပေါက်ပါလားအဲ့နဲ့ကျွန်တော်ကံတရားကိုတော်ကိုနားလည်သွားပြီးတော့ကျွန်တော်အဲ့ကံတရားနဲ့လူနဲ့လူဆက်ဆံတဲ့နေရာမှာဘယ်လိုကံတွေဆောင်ကြည့်ရမလဲဆိုတော့ကာယဝစီမနှောဒါကြီးကိုဆောင်ကြည့်ရမဆိုတော့နဲ့အဲ့နဲ့ကျွန်တော်အဲ့ဒီကံနဲ့ပဲကျွန်တော်ကဒီချင်းတိပဲကျွန်တော်လူကြီးဆက်ဆံတဲ့မှာကံနဲ့ပဲရက်ကြည့်နေဒီပြင်ဟာတွေကိုကျွန်တော်ဘာမှပြောတယ်ဘာမှမပြောဘူးဘာမှမကြောက်ဘူးနားမလည်ပဲနဲ့ဒီကံတရားကကံတရားနေအဲ့ဒီပုံမှာပဲအဓိကထားပြီးတော့လူနဲ့ဆက်ဆံတဲ့ခါမှာဒီကံတရားလေးပဲကံတရားလေးပဲကျွန်တော်ကဟောပြီးအဲ့ဒီပုံမှာလေးထားပြီးတော့ဟောပြီးအခုချိန်ဒီကျွန်တော်တော်တော်ဟိုလုံးကနေကျွန်တော်နေဦးနေရတိုင်းကတအားကောင်းပါဒီရတိုင်းကခုကဘာဖြစ်တယ်လို့တော့မှကျွန်တော်ပြောနိုင်ဘူးအဲ့တော့ဒီဖြစ်သွားတာကြားပြီလားအဲ့တော့ဒီဖြစ်သွားတာမကြရင်သူဖုံးဆုပ်လို့ပါအဲ့ကံတရားကနေကျွန်တော်တို့ဒီ line ပေါ်မှာဟာဒါပဲကျွန်တော်နဲ့ဘောင်းတင်းလေးရှိတယ်အဲ့ကံတရားကိုကျွန်တော်မျှပေးတယ်ဟာသူကကြိုက်တယ်ဆိုကလေးမလေးတွေကြောင်းလေးကောင်မလေးတွေကိုကြက်ကံဆိုတာဘာလဲဆိုတော့ဒီကောင်ကံဆိုတာပြရှိဖို့နောက်ကကံဒီကိုဝယ်ကျွန်တော်တို့နားလည်နေရတာခုတော့ကံဆိုတာဘာလဲလူနဲ့လူဆက်ဆံတဲ့အခါမှာလွန်ကျူးတဲ့အမှုကိစ္စတွေကာယဝတိမနှောတွေကကံပဲဆိုပြီးတော့ဒါပဲဗျာအဲ့ဒါလေးနဲ့တင်ကျွန်တော်ကဒီပေါ်မှာရက်တည်ပြီးတော့ကျင့်သုံးတာခုချိန်ဒီဒါပဲကျွန်တော်အဓိကတော့ကျွန်တော်ကံကံနဲ့လူနဲ့လူဆက်ဆံတဲ့ကံကိုပဲကျွန်တော်အဓိကကျင့်သုံးတယ်ကျွန်တော်ဘာမှပြောရဲဆိုတော့ကဘာမှမတော်သွားလဲဘာငါဘယ်လိုပြောလိုက်တယ်လဲတော့ပြန်တွေးတယ်ကျွန်တော်မြင်းလားပြန်တွေးတဲ့ခါကျအဲငါမှားသွားတယ်ကျွန်တော်တွားပြီးကိုမှားသွားတကယ်လို့လူလုံးကျူးမှားသွားဆိုရင်ကျွန်တော်တွားပြီးတော့ကျွန်တော်ကတောင်းမှန်ငါမှားသွားတယ်ခွာကြီးနာတော့တစ်ခါဖြစ်ဘူးတယ်ကျွန်တော်ကမရေပြန်လာတာဇီဝပြန်လာတော့ဇီဝပြန်လာခါကျတော့ကျွန်တော်ကတပိတ်တိုင်ဖွင့်တာတပိတ်တိုင်ဖွင့်တဲ့ခါကျတော့အဲတပိတ်တိုင်နေတိုင်းရတော့မူးတဲ့လူတွေကနေပြီးတော့ကျွန်တော်မူကြွားတောင်းနေပြီဆဲလာကျွန်တော်အချိန်ကြာတားဆဲတာဒီကောင်ပါအညာအဲ့လိုဆဲတဲ့ခါကျကျွန်တော်စိတ်ထောင်းနေတာတော့ကျွန်တော်စိတ်ကတူရတယ်ပြန်ဒီကောင်စိတ်ထောင်းနေတာလို့ပြောကျွန်တော်ဒုတ်ဆွဲကင်ပြီးတော့လမ်းထွက်ပြီးတော့ရိုက်လို့ခုနကျတော့တတိယပြန်ဝင်သွားတာဟာပြီးတော့ဒုတ်ကြည့်ရှာပြီးတော့ဟာကောင်းတော့ညီမလို့ပါနဲ့ဘာညာတော့ငါမှားတယ်ကွာတော့တော့တော့အဲ့လိုလုပ်ရတယ်လုံးကျူးတော့နည်းလို့အဲလုံးကျူးခုရထောင်းပေါ့ဗျာကျွန်တော်လုံးမှာတိတ်ကလည်းဆိုးနေခြင်းအဲ့ဒါကျတော့ဟာဆိုပြီးတော့တုံမြောက်တဲ့ခါမှာကျွန်တော်သွားစဉ်းစားမိတယ်ဟာလုံးကျူးလို့ဖြစ်ဘူးတုံပြီးတော့ကျွန်တော်ထုတ်ချပြီးတော့သူ့ကိုဘာလို့လဲမင်းမူးနာငါမှားတယ်ကွာဆိုပြီးတော့အဲ့လိုသွားပို့ရင်အဲ့လုံးကျူးကအဲ့ဒါကအဲ့ဒါဖြစ်တယ်အဲ့နောက်တော့ကျွန်တော်ဖြစ်တော့တော်တော်သတိထားတယ်တော်ကြတော့လူတွေဘာပြောတယ်လဲဘာပြောတယ်လဲအဲသူတို့ဟာကိုကနားထောင်ပြီးတော့ကိုကလုံးကျူးမှုဖြစ်အောင်အဲသူတို့မှားနေလဲပြောလို့မရတဲ့ချင်းကျွန်တော်ပြောဖို့နောက်ကြတော့သူတို့ပြောလို့ရက်မူးနေဆိုရင်မပြောဘူးဒီကောင်လေးအဲရက်မူးပြီးတခါသူတို့သွားပြောလိုက်အဲမင်းမှားတယ်အဲ့ဒါငါငိုလုံးကလို့စိတ်တက်ဆိုရင်မင်းမလွယ်ဘူးဗျာငါကတော့ဟုတ်ပြီလို့မင်းမမားတာအဲ့လိုပြောတယ်ခုညဒီကျွန်တော်ဒါကံကိုကျွန်တော်အဓိကထားပါတယ်ဆရာတော်ကြီးဟောတာလဲအချိန်ကအကြဆုံးကကံမင်းလို့ကျွန်တော်အောင်းမိအဲကံတရားကိုလည်းကျွန်တော်အဓိကထားပြီးတော့ခုလူလူကြီးဆက်ဆံတဲ့ခါမှာကံမမားအောင်အဲ့ဝေဒီမနော်မမအောင်မယ်ကျွန်တော်အများအားကျင့်သုံးနေနေကျွန်တော်ကတော့ပါဟုတ်ကဲ့ကျွန်တော်ဒါပြောရတယ်ဒီပြင်ဟာလည်းကျွန်တော်ပြောရတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘုရားယေရှုတမန်တော်ဗျာဘုရားသူရောက်တော့ကျွန်တော်တို့ကသူ့အကြောင်းဘာမှအခုပေါ်ကျွန်နေပြောပြတယ်ပါနော်အားလည်းတော့သူကလည်းဘာလို့ပဲလို့မင်းမောကုန်းလို့ပဲပါနော်မင်းမောကုန်းကိုခိုင်းသိကြရဘာလို့ပြောလို့ဆိုကိုချာနုကိုချာနုဟာကျွန်တော်တို့ရဲ့ကိုညိုရရကိုချာနုပဲဗျကိုဆက်လည်းပြိတ်ခေါ်ပါပါကျွန်တော်မန္တလေးမြို့ကပြည်ကြီးတော်မြို့နဲ့ကိုညိုဆွေဖိတ်ခေါ်ပါတယ်ဗျဘယ်နာမည်လားပြည်ကြီးတော်မြို့နဲ့သူ့ကိုတော့မသိဘူးအားလုံးမင်္ဂလာပါ
ကျွန်တော်လည်းဥညွန့်ဆွေဖြစ်ပါတယ်ဥညွန့်ဝရဲ့ညီပေါ့နော်အဲကျွန်တော်စဉ်းစားမှုကြလေးတွေရှိရပေါ့ဘာလို့ဆိုတော့အဲကဘာမှာစစ်ပွဲတွေဖြစ်တယ်ပေါ့နော်စစ်ပွဲတွေဖြစ်ကြတယ်ဘာလာရေးစစ်ပွဲတွေဟောတဲ့ကဒီပြင်စစ်ပွဲအမျိုးမျိုးပေါ့နော်ဖြစ်တဲ့နေရာမှာကားချက်စဉ်းစားကြည့်ဘာစဉ်းစားမိလဲဆိုတော့ဘာသာရေးတာကြောက်ခဲ့လူဖြစ်ခါစားကလေးကဘာသာရေးတာမရှိခဲ့ဘူးဆိုရင်သူဒီဒီကဘာကြီးကကြီးတဲ့နေပြောတဲ့ကဘာကြီးဖြစ်လိမ့်မယ်လို့ထင်နေတယ်။မြောက်မြေစဉ်းစားမှုကြလာတော့မသိဘူးဘောနော်။ခုမှကဘာမှာစစ်ပွဲတွေမျိုးမျိုးရှိတယ်။တချို့ဆိုရင်ဘိုးစင်ပေါင်းစဲတားစင်မြေစဲတက်ကြပ်ဖြတ်ကြတဲ့ဒါကိုဘာသာရေးနဲ့နော်။ဘာသာရေးကအဲ့ဒီမှာနှုတ်လိုက်လို့ရှိရင်ကဘာဦးတွေကဘာသာရေးမထက်ခဲ့ဘူးမှဖျားလေးစုပွင့်တယ်ဆိုရင်ဖျားလေးစုရဲ့ဘာသာရေးတွေကကဘာထဲမှာလူတွေထဲမှာမထက်ခဲ့ဘူးဆိုရင်ကဘာကြီးအတိတ်နေပြောလိမ့်မယ်လို့ထင်။မျာတော့အဲ့ဒါထင်မိလာတော့မသိဘူးနော်။ဟောဆိုဘာသာရေးကတကယ်တော့သူတို့ရည်ရွယ်ချက်ကတော့လူတွေအချင်းချင်းပေါင်းတင်းတဲ့နေရာမှာစိတ်ဆုစိတ်ဆာတွေနဲ့ဒုစရိုက်တရားတွေနဲ့ပေါင်းကြရမယ်နော်။ကိုလုံးလုံးလေးမလုံးမလို့ဆိုပေါင်းတင်းတဲ့ခါကျတော့ဒီကိုယ့်ရဲ့အကျော်အပြုအမှားတွေတော့ကြောက်လူတွေမှာဒုက္ခရောက်တယ်ဆိုတာဖျားတိုင်းကြည့်တယ်ဘာသာတရားကိုတွေ့တွင်ခဲ့တဲ့ဘုရားကြီးကအကုန်သိတယ်။ဘာလို့လဲလူကအဆွဲမပါဘူးလေနော်။လူရဲ့အင်အားကသူကစူးစီးမှုအင်အားပဲရှိတာဘူး။အဲ့တော့အဆွဲမပါတဲ့အတွက်သူကစူးစီးဖို့ရကြောင်းရတယောက်စီလုံးဖို့အတွက်ကသူကခုနစေဆိုးစိတ်စာတွေမရှိမှပေါင်းတင်နိုင်မှာဘူး။အဲ့တော့အဲ့ဒါကိုမြင်တယ်ဘုရားကြီးက။မြင်တဲ့အခါကျတော့သူက6တန်နဲ့မြောက်တန်နဲ့သူကထဲခဲ့ရအောင်။ထဲခဲ့ကြတော့သူအမျိုးမျိုးစီယုံစီယုံတဲ့ခါကျတော့6တံမြောက်တာထဲခါကျတော့သူကဒါကြီးကတိတ်ပြီးတော့ຢာမထင်တာပေါ့နော်။ဘာလို့6တံမြောက်တာဆိုတာလဲတခါကျပြောမိတယ်။မင်းတို့နောက်ဘဝတို့ဒီတရေ6တံတို့ဆိုတာတကယ်တော့အင်းသာတက်ချင်တာတော့မှတိတ်ပြီးတော့ဘာမှဖြစ်ပါဘူး။တိတ်စိတ်ထဲမှာလေဟိုလက်တွေ့မကြဘူးပေါ့နော်။ကိုယ်ကဥမာအင်းသာတရားတက်ချင်နေတယ်အင်းသာကြီးလည်းဝေးတယ်ဝဲဆိုတာပြည့်ရမှာပဲဘယ်တော့တရေ6တဲ့နေရာပဲဖြစ်နေတယ်ပြည့်ရမှာပဲဟိုကြပါပြီးမှကြောက်လာတယ်တပိုင်းပေါ့နော်အဲ့ဒါတပိုင်းပေါ့အဲ့လိုပဲဘာသာရေးလည်းလိုပဲသူ6တဲ့မြောက်တယ်ဆိုတာတကယ်တမ်းသူမှဒီလူတယောက်ကိုတတ်လိုက်လို့ရှိရင်တင်းတရာရမယ်ဆိုရင်ဒီ6တဲ့မြောက်တာရေးသူတွေသုံးဝင်တော့တတ်လိုက်မှာပဲနောက်မှကုသလေးပဲလို့လို့ရှိရင်ဒါကျေသွားမှာပေါ့နော်သူကသူတို့ပြောတာအဲ့တော့ဒီဘာသာရေးကိုတို့ကအဲ့လိုမျိုးလူတွေစီယုံဖို့အတွက်ထည့်ပေးမယ်လေဘာသာရေးအထက်မှာကိုစီယုံရပြပြကုန်အဲ့ဒါဟောပါ့ဘာသာတရား၄ခုထဲမှာတရားဝါဒပါဝင်ဆိုလို့ရှိရင်အဲ့၄ခုပေါ့နော်ဒီပြစ္ဆုတ်မကမ္မဝါဒကြတော့အဲ့လိုမဟုတ်ဘူးသူကလက်တွေ့ကြကြနဲ့သူကတေချာဟောပြတာပေါ့နော်ဘာလို့ဆိုတော့တယောက်စီယုံဖို့ဆိုတာကသူမကြိုက်တာကိုကိုယ်လည်းမလုံးမကိုမကြိုက်တယ်လည်းသူကမလုံးမအဲ့ဒါမှစီယုံမှုဆိုတာရှိတာဟုတ်တယောက်တောင်စီးပြေတဲ့စီယုံမှုပြပြရဲဆိုတာတယောက်အကျင့်စာရိတာတွေကမကောင်းတဲ့ခါကြတော့စီယုံမှုပဲပြပြတာပေါ့အဲ့တော့တကယ်ဗုဒ္ဓဘာသာဟိုကြည်ပြင်ဘာသာတွေရှေးဘဝနောက်ဘဝတွေယူတယ်ဗုဒ္ဓဘာသာရှေးဘဝနောက်ဘဝမယူအောင်ရှေးဘဝတည်ပြီးလို့ဖြစ်တယ်လို့လည်းမယူအောင်တည်ပြီးမဖြစ်တော့ဘူးဆိုရင်လည်းမယူအောင်ယူရတဲ့ခါကြတော့လက်တွေ့ကြတာပေါ့နော်ဒီဘဝထဲမှာပဲကိုယ့်ရဲ့ကျင့်သုံးမှုတွေဟာဒီဘဝရဲ့အကျိုးတွေကိုမြင်ပြီးမှကျင့်သုံးတာမျိုးဖြစ်တော့တာပေါ့အဲ့တော့တူတူတရားကြီးကိုယ့်ရဲ့စာဝင်နေရင်းနဲ့ပတ်သက်လို့လေအမှန်တော့စဉ်းစားရမှာစဉ်းစားရမှာဆိုတာခုပြောကလည်းယောဂဗျာတွေများတယ်ရောက်ကြတော့ကိုစားမယ်ဆိုလို့ရှိရင်ကိုအရင်ဆုံးစဉ်းစားမှာငါဒါနဲ့ဒါငါဘာတွေစားတာလဲလို့မှဒါစဉ်းစားအောင်ဒုတိယကငါဒါငါရဲ့ချွေတာရင်းနဲ့ကတ်ရလားကိုစီးပွားရင်းနဲ့ကတ်ရလားတတိယစဉ်းစားတတိယစဉ်းစားရကြပါစဉ်းစားမယ်ဆိုတော့ဝေဒနာပေါ့နော်ခန္ဓာချက်ခန္ဓာချက်ကလည်းသူကမထည့်လို့မရဘူးခန္ဓာချက်မထည့်ပြန်ရင်လည်းဟိုအတွင်းထဲကကိစ္စလည်းလုံးမလုံးအဲ့ဒီကောင်မဖြစ်ဘူးအဲ့ကြခန္ဓာချက်နဲ့ဒီအချက်၃ချက်ကိုစားတိုင်းစားတိုင်းဝတ်တိုင်းဝတ်တိုင်းမှာဒါလေးတွေကိုကိုယ်ထည့်ပြီးတော့စဉ်းစားတတ်တယ်လို့ထင်တယ်လေဒါတော့ပဲကျွန်တော်ပြောနိုင်တယ်လားဘုရားဘာဘာဘုရားဆွေကျေးဇူးတင်ပါတယ်ခင်ဗျာဆက်လက်ပြီးတော့ပြောကြဖို့အဲ့တော့နှွေးသားရရဲ့တွေ့ဖက်တွေ့မှုဖြစ်တဲ့ကိုကကိုအဖေတို့ဖိတ်ခေါ်ပါလေ။
เพื่อนมิงลาวะจะนำแม่ลิมยูมาดีบาร์เลยกองไข่ซื้อลูกเข้าไปนำเรื่องมีอะไรไม่ไข่มาตาเดียวชิบาร์เลยมองพงแข็งเถอะมิจ้าดูอะไรพูดอะไรเลี้ยวนี่บาร์เลยจะนำมีต่อสู้เนี่ยจะนำมิจ้าดูตรงอย่างตัวเลี้ยวนี่บาร์เลยแม่ลิมาอยากพี่เดียบานยาส่วนกุญยีบาร์เลยเลยเช่นวิวรุยาบาร์เลยแต่ในตลาดว่ากุญยีบาร์ไปลูกแต่ยาเราจะนำเลยดีลาบีแต่ขาดขาดอันเดียวนะแต่ช่วยรู้เราไม่ใช่เปล่าฉะนั้นฉะนั้นคุยกับอินดี้อะไรส่งเช่าอะไรอะไรบอลอะไรบ่สิ่งที่บอลอะไรฉะนั้นว่าพมุ่งยัดยาเร็วน่าเลยน่าเลยส่วนฉะนั้นพัฒนาเยอะเลยอาเยอะอยู่ในการนี้มันล้วนช่วยเอาล้วนช่วยถ้าว่าเราเอากองนี้เพื่อมานั่นยาเร็วเลยไหมรูปองค์นี้เปล่าละไหมถ้าเรื่องฉะนั้นเราเล่นโน้ตจริงหรือเปล่าเยอะจ้าเราจ้าก็คงลงเล่นตีนี่ใช่เชื่อว่านับไว้เล่นอยู่จ้าวที่คู่เล่าไล่เดะเล่าไล่เดะกันได้กูเชื่อเดะรู้อยู่อะไรถ้าได้จันทร์รู้ก็คงลงลุยอะไรแต่แม้จันทร์รู้มาตะคู่สิ่งเชื่อวุ่นลุนี่ได้จันทร์รู้ว่าถ้าว่าเราจันทร์ผมว่าเบลเลยช่วยได้ด้วยเลยประตูมาเปลี่ยนมีมุชาบ่าวเลยช่วยกันเล่นในรูปอะไรด้วยส่วนที่ไปที่ไปเที่ยนี่มาเก่าเนี่ยที่ทัวร์ลาวส่วนอันนี้หาดูเปลี่ยนมีชายโอทุนได้ไม่เชื่อว่าကျွန်တော်တို့ကအခုအဲ့ဒါလေးကိုနောကျင်နေအောင်တည်နေပဲမှာကျွန်တော်တို့မှာစိတ်ဆုံးဖြတ်ချက်ချဖို့လိုပါတယ်စိတ်ဆုံးဖြတ်ချက်ချသေးချင်တာပေါ့ကျွန်တော်တို့အခုပြည်သူ့ဗန်ကမှာဝါတာဗုဒ္ဓဘာသာပြောပြောဖုံးမွားတော့ဗုဒ္ဓဘာသာစစ်စစ်ပေါ့နော်အခုနောက်ပိုင်းပြန်သုံးလုံးတာကျွန်တော်ဗုဒ္ဓဘာသာစစ်စစ်နေနေကျွန်တော်တို့ကအခုကျွန်တော်တို့လူဖြစ်လာပြီကျွန်တော်တို့သိရမှာသိရမှာဆိုတော့ဘယ်နည်းသိမလဲလဲကျွန်တော်မသိဘူးအကြောင်းတိုက်ဆိုင်လို့သိတဲ့နေရာသိမှာပေါ့နော်အဲ့ကြတော့ကျွန်တော်တို့မသိပြမှာကျွန်တော်တို့တရချင်းစီတရချင်းစီမိနစ်တိုင်းမိနစ်တိုင်းမှာကျွန်တော်တို့ဆုံးဖြတ်ချက်ချဖို့လိုပါတယ်ဘာဆုံးဖြတ်ချက်ချမှာလဲဆိုတော့အဲခုနကကျွန်တော်တို့ပြောလိုက်တဲ့ဇကားတွေအတိုင်းကျွန်တော်တို့ကိုယ်ပေါ်မှာတင်ပြီးတော့အဲ့ဒီအတိုင်းကိုလူတွေကိုဆက်ဆံဖို့လိုပါတယ်အဲဒါတွေကဘာလို့အဲ့လိုမျိုးပြောရတာလဲဆိုတော့ကျွန်တော်တို့အဲ့အတိုင်းမပြောဘူးပါဇက်တင်နေပဲပြောနေမယ်ကိုယ်ပေါ်မှာမတင်ဘူးဆိုရင်အဲဘယ်လိုပြောမလဲဆိုတော့မြင်ရတဲ့သူတွေကကြီးတာပေါ့နော်အဲခုထားပါတော့နတ်မကိုးကွယ်ဘူးလို့ပြောတယ်နတ်မကိုးကွယ်ဘူးလို့ပြောပြီးတော့အဲ့လက်ဆင့်ရှိသွားပြီးတော့အဲဒီလူတွေကတော့နတ်မကိုးကွယ်နဲ့နတ်ကဘလို့ဘယ်လိုမယုံရအောင်ဘာညာပြောတယ်ပေါ့ဒါပေမဲ့သူ့လူရက်ကလက်ဆင့်ဖျားပွဲကြရင်ကြတော့လေအဲသူများခေါ်လို့ပါဝါလိုက်တာပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ဆိုတခြားလူအမြင်မှာကြတော့ဟွန်းတော့လည်းလောက်တာနဲ့တခြားစီပါလားပေါ့အဲ့လိုမျိုးတွေကြလဲကျွန်တော်တို့ကရှက်ဖို့လိုပါတယ်အဲ့လိုမျိုးလေးရှက်မှလဲကျွန်တော်တို့ကဒီလမ်းအကြောင်းပေါ်အမှန်ကိုရောက်မှာပေါ့အဓိကတော့စိတ်ဆုံးဖြတ်ချက်လေးချဖို့ပါစိတ်ဆုံးဖြတ်ချက်ဆိုတာခုနပြောပြနေလွန်ကျူးတာတွေလို့ကျွန်တော်တို့ပြောတယ်အဲ့ဒီဟာတွေကိုကျွန်တော်တို့တကယ်မလုံးမမလို့တဲ့ခါဘလို့အကျိုးမြင်ပြီးမလို့ရမှာလဲဆိုတော့ကိုပတ်ဝန်းကျင်အခုလူလောကကိုမြင်ပြီးတော့လောမှာပါတဦးတယောက်ရဲ့စိတ်ကိုမြင်ပြီးတော့လောရင်လည်းမလွတ်မြောက်ဘူးပေါ့နော်အဲအခုကိုမိသားစုလေးတွေပဲကိုကဆောင်းသီးဆောင်းချောက်လုံနေလဲအဲကိုမိသားစုလေးငြိမ်းချမ်းမှာတစိမ့်ကြမ်းအငြိမ်းချမ်းတော့အဲကြတော့ကိုကဒီလိုဆောင်းသီးဆောင်းချောက်လောရတာကအဲဒီအပြုတ်မှုကောင်းနေပေါ့ဒီအပြုတ်မှုကောင်းနေကကျွန်တော်တို့အခုသားသမီးရှိရတယ်ကျွန်တော်တို့မှာအခုနေစဉ်ဆက်ဆံနေရတာအခုမိသားစု၄ယောက်ရှိရတယ်ဆိုဒီ၄ယောက်ကနေပြီးတော့ကျွန်တော်စီအပြုတ်မှုတွေယူမှာပေါ့သူတို့ကကျွန်တော်စီအပြုတ်မှုတွေယူပြီးတော့ကျွန်တော်သားလေးရတော့အဓိကပေါ့ကျွန်တော်မိရတော့ဒါကျွန်တော်တို့ထက်အသက်ကြီးရဆိုတော့အစင်လိုက်သွားမယ်ဆိုကျွန်တော်မိရအရင်သေးသွားမှာပဲကျွန်တော်တို့ကဒုတိယလိုက်မှာကျွန်တော်သားကတော့နောက်ဆုံးလိုက်မှာပေါ့အဲ့မှာကျွန်တော်သားကနေပြီးတော့ကျွန်တော်တို့မိဘနှစ်ပါးကသူနဲ့အခုဒါပါတော့အနီးကနေနေရဆိုတော့ကျွန်တော်တို့ရဲ့အပြောပြုနေသူကခိုးတယ်အခုမိဘတွေကနှလုံးသွင်းလို့ထိုးတယ်ဘလုံးပွဲလောင်းကစားလုပ်တယ်သူများဥစ္စာတွေကိုမှားယွင်းစွာလုပ်နေတယ်ဆိုရင်အဲ့ဒီသူနဲ့အနည်းဆုံးနေရာသူသားသမီးတွေပဲအဲ့သူသားသမီးတွေကရသွားမှာသူသားသမီးတွေကလည်းအဲ့လိုမျိုးပဲကြီးပြင်းသွားမှာပဲကြီးပြင်းသွားပြီးတော့နောက်ထပ်ပြောမယ်ဆိုမျိုးဆက်မျိုးဆက်တွေမကောင်းဘူးပေါ့နော်ဆရာတော်ပြောတာလောကကြီးအဲမရှင်သန်တော့ဘူးပေါ့အဲ့လိုမျိုးတွေဖြစ်မှာဆိုတဲ့တော့ကကျွန်တော်တို့ကအဲ့ဓာတွေကိုအဲ့လိုမျိုးစိတ်ထဲမှာအဲ့လိုထည့်ပြီးတော့ကိုကအပြုတ်မှုကောင်းတွေလုပ်မယ်ဆိုရင်ငါဘာဖြစ်လို့အပြုတ်မှုကောင်းလုပ်ရမှာလဲဆိုဘာသာတရားအတွက်မဟုတ်ဘူးပေါ့လောကလူတွေအတွက်အခုကိုအရက်တောက်တော့မယ်ပေါ့အရက်တောက်လိုက်ပြီဆိုရင်ငါကြိုက်လို့ငါတောက်တာပဲဘယ်သူမှအပြစ်မရှိပါဘူးလို့တွေးစရာရှိပေမဲ့ဒီအရက်တောက်လိုက်တဲ့အနေထားကိုကိုယ့်ရဲ့သားသမီးရပဲဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းရပဲမြင်လည်းဖြစ်ဖြစ်ဒီအရက်တောက်တာစတိုင်ကြတယ်ကွာစလိတောက်တာစတိုင်ကြတယ်ကွန်းစားတာစတိုင်ကြတယ်ဘောနော်အမျိုးမျိုးသူတို့ရဲ့အမြင်တွေကမှားပြီးတော့ဒါတွေကိုဆွဲယူသွားပြီဆွဲယူသွားပြီဆိုရင်ဒါကကျွန်တော်မြင်တာကိုပြောပြတာပါအဖေကအရက်နဲ့တည်တယ်ဆိုရင်လည်းတားရလေအဲကျွန်တော်တော်တော်များများကျွန်တော်ဦးလေးတွေပါအတော်ရဲ့အဲယောက်ျားအရက်တောက်လို့တဲကင်ဆာနဲ့တည်တယ်ဒါပေမဲ့သားကလည်းအဲ့လိုပဲအရက်တောက်ပြီးတည်တာပဲတငယ်ချင်းတွေတော်တော်များများလည်းအဲ့လိုမျိုးပဲပေါ့အဖေတွေအဲ့လိုမျိုးအရက်တွေတောက်တယ်ဆိုရင်သားသမီးတွေမှလည်းလာပြီးရိုက်ခတ်တာကိုတွေ့ရတာပေါ့နော်
အဲ့ဒါကြောင့်မလို့ကျွန်တော်တို့အပြုတ်မှုကောင်းလေးတွေလောက်ရမယ်ဆိုတာအဲ့ဒါအတွက်ပါကျွန်တော်ခုနဒီတရားတွေလောက်တယ်တရားတွေလောက်တယ်တရားတွေလောက်တယ်ဆိုတော့ဆရာလေးတို့နဲ့လည်းညာတိုင်းပြောကြပါတယ်ဗောနော်စာရီပေတွေကလည်းထုံထုံပြီးတော့ပြောကြပါတယ်ဒါပေမဲ့အဓိက main point ကတော့ကျွန်တော်တို့အပြုတ်မှုကောင်းတွေလောက်တယ်ဆိုတာကတော့ခုနပြောသလိုပဲကိုယ့်ဘဝဉာဏ်ကကိုယ့်အပြုတ်မှုတွေကိုအတူခိုးနေပါတယ်တိတိမတိတိသူ့ဘာသူကလေးကဆော့နေတာပဲလို့မတွေးလိုက်ပါနဲ့ကလေးကကိုယ့်ရဲ့အပြောအပြုတ်နေတွေတွေ့တယ်ဆိုတော့ဘုရားတချို့ကကြောင့်ဗီဇလို့ပြောတာဗောဟာသူကသူ့ဖေရဲ့နဲ့တဖုန်တန်နဲ့ပဲတူတာနော်ပြောတာရောဆိုတာရောဆိုတာတကယ်တမ်းကလေးကအတူယူထားလိုက်တာပါအဲအဲ့ကြတော့ကျွန်တော်တို့အပြုတ်မှုကောင်းလေးတွေလုပ်မယ်ခုနကပြောတဲ့တက်ခိုးလိန်ကာမာမားတွေပေါ့ခုနအဓိကဆရာတော်အခုလက်တော်လွန်ခဲ့တဲ့နှစ်ပိုင်းကဒီဒေါံဆန်းသူကြည်တို့ပါတို့ကိစ္စနဲ့ပြောတယ်ဆိုဒေါံဆန်းသူကြည်ကိုလူတွေဘာဖြစ်လို့လေးစားရလဲဆိုအကတိတရား14ပါဒေါံဆန်းသူကြည်ကလုံလို့ပေါ့နော်ကျွန်တော်တို့လည်းကျွန်တော်တို့အဲရည်ရည်တဲ့အခါမှာခုနကပြောပြနေကံမားတွေမဖြစ်တဲ့ပြန်ဒီအကတိတရား14ပါးကိုကျွန်တော်ဒါအကျယ်ရတော့ကျွန်တော်လည်းသိအလုံးမရတော့မပြောတော့ပါဘူးအဓိကအကတိတရား14ပါးကိုမလုပ်ရင်ဖဲနဲ့ဒီအကတိတရားတွေကြီးကြီးရှင်းရှင်းနဲ့ကိုယ်စိတ်ဆန္ဒတွေကိုရှည်တန်းတအားမတင်မင်းနဲ့အများနဲ့ရယောညီထွေတဲ့ဒီပြောပြနေတွေပေါ့နော်အဲ့လိုမျိုးလေးတွေဖြစ်ရအောင်ဆောင်းသီးဆောက်ရှောက်နေမယ်ဆိုရင်တော့ကျွန်တော်တို့တရားထီးထက်ကိုထားပါတော့တိုးတက်ပြီးတော့မြန်မြန်လေးပြန်ပွားမှာပါဗျအဲ့လိုမျိုးလေးပဲမြင်ပါတယ်ဗျဟုတ်ကဲ့โอเคว่ากูอ๋องไคโซเจตุติมาแล้วครับဟုတ်ပါကျွန်တော်တို့ကအတိတစ်ခုအနေမှာအဲ့ဒီအတိအနေပဲအချင်းတစ်ခုဖြစ်အောင်လှုပ်လှုပ်သွားမှာပါဗျာနော်အတိတစ်ခုဖြစ်ပြီးတော့အဲ့ဒီအတိအမှန်လဲမှန်တယ်ပေါ့အဲ့ဒီအတိမှန်လေးအနေမှာအချင်းမှန်ကိုကုမှန်ကိုရမှာပါနော်သိုံနေတော့ကျွန်တော်မပြီးကြပါဘူးခင်ဗျအခုဆက်လက်ပြီးဆွေးတွေ့ဖို့ကျွန်တော်တို့မိုးချိုးပြည့်ကသစ်ဖင်ချစ်သူဦးဆိုင်ကျော်ကြီးဖိတ်ခေါ်ပါတယ်ခင်ဗျအလုံးမင်္ဂလာပါကျွန်တော်ကတော့ပြည်ဦးတွင်မိုးကျိုးပြစ်ရက်ွက်ကြီး21အကောင့်နာမည်တစ်ပင်ချစ်သူဦးကျော်အေးပါကျွန်တော်တို့က10လရှိပြီပေါ့ကျွန်တော်ပြောလို့ဟွာလာပြည်နေ့တိုင်းမှာကျွန်တော်တို့ဒီလူဆိုင်ရာစကားဝိုင်းကျွန်တော်တို့ဒီတဝါကတွေချင်းချင်းပြောဆိုကြတယ်ဆွေးနွေးကြတယ်အဲ့တော့ကျွန်တော်တို့ကမျိုးဖလာမို့တော့ပါဘူးတကယ်ဖရာရဲ့တရားအစစ်မှာဆိုတော့ဟိုမြို့ဖလာဆိုရင်ကြောင်းတွေအများကြီးပေါ့ဗျာ။ဟောရွာကြီးရွာကြီးဖိတ်သွားကြတယ်။ကျွန်တော်တို့ကြတော့ဒီကြောင်းတစ်ကြောင်းဒီတက်ရှိတာ။ဟောဆိုတော့ကျွန်တော်တို့ကဒီတက်ကိုစီစီကားကားလေးဖြစ်စီချင်တယ်ဗျ။ဟိုအရင်တော့ကိုပစ်နေပါနဲ့ဆိုတော့ဟိုအချင်းကြီးမကောင်းလို့ခုတော့အချင်းကြီးကောင်းမယ်လို့တော့ပြောတော့မျောလင့်တာပဲဒါပေမဲ့မကောင်းသေးပါဘူး။နော်ကျွန်တော်ပြောချင်တာကတော့ဆရာတော်ကသူ့ရဲ့ဟိုနောက်ဆုံးချင်မှာပေါ့သူအမြဲတမ်းပြောတယ်ဟိုတရားလဲပူတော့မြင့်လာတယ်လူတွေတရားပြီးဖို့အရိယာဖြစ်ဖို့ဟောဒါပဲသူထခါထခါပြောပါတယ်ဟောဆိုတော့ဟိုကျွန်တော်တို့ကအရိယာဖြစ်ပြီးတရားပြီးပြီဆိုရင်ဘာတရားလဲဆရာဆရာမလို့တော့လုံးဆရာလည်းမလို့တော့လေးလာဆရာလည်းမလို့တော့ဆရာတော်ဟောတဲ့ဟိုမယူးတဲ့တရားကွက်ဒီနာရင်နဲ့ဟောကျွန်တော်တို့တောင်ဖို့တရားတွေကျွန်တော်တို့လောက်ကြမှာပါဟောဘာလို့လဲဆိုမြို့ဖလာတရားကြတော့သူကစခန်းတွေကသွားလို့လည်းမပြီးနိုင်ဘူးတီလာလည်းစောက်တီလို့ကမပြီးနိုင်ဘူးလူလို့တန်းလို့ကလည်းမပြီးနိုင်ဘူးဆိုတော့ကျွန်တော်တို့ကပြီးသားကိစ္စလုံးမိကြတဲ့အတွက်ကျွန်တော်တို့ကဒီထက်ပူပြီးတော့နော်တယောက်တယောက်ဟိုစီစီလုံးနဲ့ချစ်ချစ်ခင်ခင်နဲ့နော်ကျွန်တော်တို့နေသွားချင်ပါတယ်ဆိုတော့ကျွန်တော်တို့မှာတာဝကတွေမှာကိုစီကိုစီအခက်ခဲလေးတွေရှိပါတယ်ဗျာကျမ်းမာရေးအခက်ခဲတို့အလုတ်ခက်ခဲတို့မဆုံနိုင်ဘူးစိတ်ကတော့လူတိုင်းရှိမှာပါကျွန်တော်တို့ဆိုလည်းတအားပန်းနေခုဘာလို့လဲဆိုကျွန်တော်တို့ယုံကြည်လို့အလုတ်တစ်ခုပြီးတစ်ခုလာအပ်တယ်ကျွန်တော်တို့မိခိုးတဲ့လူတွေအလုပ်ရအောင်ကျွန်တော်တို့ဥဆောင်ပြီးလုပ်ရတယ်ဟိုကိုကဟိုရှောက်လို့လူမဲ့တခါလေးမကြမ်းကျင်တော့ကိုကိုတိုင်လုပ်ရတဲ့ဟာအများကြီးပါနော်ဟိုတခုကျွန်တော်တို့ကောင်းထဲမှာမြင်လာတာကဒီအရေအတ္တစာကိုကျွန်တော်တမိုင်းပေးတောင်းဝန်အဖြစ်နဲ့နော်ကျွန်တော်တို့ဘယ်လိုပို့ချမလဲအဲမလက်ပြန်မနဲ့ဆိုကျွန်တော်ဟိုတလောကကျွန်တော်တပည့်မလေးသိန်း56ရအလူပြီးသွားတယ်သူကတယုတ်ပြီမှာចောင်းသွားထိုင်တဲ့
ဖုန်းကြီးပေါ့ဗျာဖွေးတော့မှကျွန်တော်ဖိတ်ထားတယ်အဲဖုန်းကြီးတော့မှကျွန်တော်ဖိတ်ပြီးသူတို့တရားနာမှာမို့ကျွန်တော်သူတို့တရားဟောမှာဆိုတော့အဲကြောင်းနဲ့နှခါလောက်ရှိပြီးသွားတာဟိုဆိုတော့ကိုယ်တရားပြောမယ်ဆိုရင်တော့ဟိုကိုယ်အလက်ကတိတ်မရှိဘူးပေါ့ဗျာသူတို့ပဲပြောတာနားထောင်ဟိုရောက်ဒီရောက်တရားမဟုတ်ပဲနဲ့ဟိုမရောက်ဒီမရောက်ဒီများနေဆိုတော့ကျွန်တော်တို့ကဒီ ဟိုသူတို့ကဲရပိုးလဲမဟုတ်တိုက်ခိုက်ဖို့လဲမဟုတ်ကျွန်တော်တို့တည်ထားတဲ့အတိကိုမြောက်ဝေချင်းတဲ့စိတ်ရှိတာပါเนาะဆိုတော့ကျွန်တော်တို့ကအလုံးစရာဟိုတက်လို့လုံကြတာမဟုတ်တရားလဲမဟုတ်တော့ရင်တော့ဒါပေမဲ့အရင်ကတက်စာရင်တော့တပီးတက်သွားဟိုလုံတော့တက်တာပေါ့ဗျာเนาะဘာလို့လဲကျွန်တော်ကဒီအတက်ဒီပဲပြီးရင်အဲ့ဒါ၄၅၆နေဆိုဒီတက်တနာပဲတက်တက်လိုက်ဟောမလို့စိတ်ကူးလဲရှိပါတယ် เนาะဆိုတော့ဟိုသူသူကိုယ်ကိုယ်သူ့နယ်ကိုယ်နယ်မှာတချို့လဲဟိုမိသားစုရေးနေလို့လာငြိမ်းချမ်းနေလို့တချို့ကြလဲစိတ်ဘူးကိုယ်ဘူးနဲ့ဟိုလာကြတယ်ဒါပေမဲ့ဘယ်လိုပဲဒီတက်တနာရှိကြတဲ့လူတိုင်းကတော့ဟိုပူးစရာမပူတော့ဘူးဗျเนาะပူးစရာပူရင်အဲ့ပူးစရာငြိမ်းသွားမှာလားเนาะကျွန်တော်တို့ကဒီအဲ့ရတစ္ဆာတရားရှိမှာတော့ဟိုတည်လဲမပူတော့ဘူး เนาะဘာမှပူဆယ်မလို့ဗျာဟိုကဖြစ်လာတမျှရောဂရံမှာရှင်းဆိုင်ကြုံပဲရှိပါတယ်ဆိုတော့ဒီခပြက်ကြီးထဲမှာကျွန်တော်တို့အဲ့ရတစ္ဆာတတနာဟာเนาะဟိုမပြောလို့လည်းမဖြစ်ပြောပြန်တော့လဲဟိုသူတို့ကိုတက်တာခိုက်တာဖြစ်နေမလားဒါပေမဲ့ကျွန်တော်တို့တည်တဲ့အတိကိုကျွန်တော်တို့တကယ်စိတ်ဆုစိတ်စားကင်းတဲ့เนาะစေတနာနဲ့เนาะကျွန်တော်တို့က ပြောရမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ခုနကလည်းအာပြောတော့မှာဖုန်တလုံးဝင်လာတယ်မန္တလေးကကျွန်တော်တဘုံခွဲတယ်အဲရွာတွေမှာအလူလို့ဖို့အဖိတ်ပြီးတော့လာခဲ့ဦးကျွန်တော်တို့ကညင်းနေရမှာလားနော်ဆိုတော့ကျွန်တော်တို့ကသူတို့လည်းဟိုအလူသွားရင်ဟိုပေါ့ကျွန်တော်တို့မှတ်တားဖူးတာတော့ဖျားလက်ထက်မှာဖျားကအဲ့ဒီဟိုတိတ်တိတွေရဲ့ ဒီပြပိုက်တွေပွဲဟူတဲ့သူကဟိုတွားတယ်ပေါ့ဗျာဒါပေမဲ့အခွင့်အခါမသိရင်တော့မပြောဘောဗျာအခွင့်အခါသိရင်တော့ဒါပြောရမှာပေါ့ကျွန်တော်တို့ကလည်းပြောနေပြီပြောလဲပြောနေပြီเนาะဆိုတော့ဟိုတခါလေကြတော့လဲဒီအမှန်တရားကိုပြောရမှာတော်တော်လေးကိုသတိထားရတယ်ဘာလို့လဲကျွန်တော် ဟိုပကုတ်ကူမင်းဘူးဖက်ရောက်တော့ကျွန်တော်ဒီတရားပြောလို့ကျွန်တော်လဲပင်အညစ်ခံเนาะကျွန်တော်တောင်းပါတယ်ကျွန်တော်ပြောဖို့တော်တော်လေးကိုသိထားเนาะဘာလို့လဲဆိုတော့ဒီအဲ့ဒီကတစ္ဆာတရားကိုနားခါတဲ့လူလည်းရှိတယ်เนาะဆိုတော့ကျွန်တော်တို့ကလူကနှမျိုးရှိတာနံပါတ်1ဒီတရားကိုပေါက်နိုင်မဲ့လူရှိတယ်နံပါတ်2ဒီတရားကိုမပေါက်နိုင်တဲ့လူရှိတယ် နံပါတ်1ဒီတရားကိုပေါက်နိုင်တယ်ဆိုရင်မပေါက်ပါအောင်ကျွန်တော်တို့ပြောမယ်နံပါတ်2မပေါက်နိုင်ဘူးဆိုရင်သူတို့ကိုတကယ်တမ်းတရားနီလန်းနဲ့ဆက်ဆံမယ်ဒါပဲရှိတယ်เนาะငါပြောတာမတိရကောင်းလားဆိုတဲ့စိတ်ကတော့ကျွန်တော်တို့တော့ထားလို့ကိုအစင်မပြေတော့ဘူးเนาะဘာလို့လဲဆိုကျွန်တော်တို့မေမြို့ကเนาะတကယ်တမ်းကကျွန်တော်တို့ပြောတယ်စစ်ပေးချောင်မြို့ပြီးတော့ဟိုစစ်ပြေး ဒုက္ခတေသခံတော့မဟုတ်ဗျစစ်ပြေးဒုက္ခတေသခံအလုံးတာဝကတွေလည်းကျွန်တော်ဖိတ်ပါတယ်ကျွန်တော်အိမ်ကိုလာတဲပါလာနာပါမိသူမဆိုးလာပါเนาะဟိုအပြုလဲဆိုတော့ဆရာတော်လည်းအခုကျမ်းမာကြီးကနည်းနည်းဖောက်ချင်တာအသက်ကြီးလာကျွန်တော်တို့လည်းသတိထားပြီးတော့ဟိုသွားလာလောက်ကန်နေရတယ်အစားတော့ကိုလည်းသတိထားရတယ်အပြောဆိုလည်းသတိထားရတယ်เนาะဆိုတော့ ဟိုဒီဘောဟာဆိုတာကကျွန်တော်မှတ်တာဘူးတာကဒီဒါသွားဘောဟာပြားရီဆက်ပေါ်ဗျာเนาะဒီဘောဟာခါခါเนาะလောကန်အမျိုးမျိုးကြောင်းရတဲ့အထဲမှာเนาะဥပမာရွာမှာလူပဲကြီးကျယ်လောက်တဲ့ကျွန်တော်တရားမနာဘုန်းကြီးမရှိကုန်ဒါတွေကိုကျွန်တော်အမြင်မကြည့်နေဘူးဒါပေမဲ့ကျွန်တော်ထိတ်တိုက်ပြောကြပါလားဆိုတော့လည်းတို့မပြောတောက်ဘူးပြောရဲဘူး
ကိုမခိုးဘူးဘာလဲနိုင်ကောင်းဟိုဒီနေ့ကျွန်တော်နိုင်မင်းဒီလိုနဲ့ခေါ်လိုက်တယ်နိုင်မင်းပါလားโอเคအမကြီးကိုကျွန်တော်ကတော့ဘုံကျော်အုပ်စုနေကောင်းညကြီးကျော်ဝင်မှာเนาะလက်ကတော့90ပြည့်သွားပါဆိုတော့
ဒါဆိုရင်တော့ဆယ်ချိန်မြောက်ပေါ့နော်ဆယ်ချိန်မြောက်ကတော့အဲနေတော့လာပြီးတစ်ချိန်လောက်ကကျွန်တော်မတက်လျအောင်အားလို့ဆိုတော့ကျွန်တော်ကနေဘက်မှာတောင်သူပြန်ပြီးတော့လေစုလေးတွေတိတ်နေရတော့နေတော့လာပြီးတစ်ဖက်ကကျွန်တော်ပြတ်သွားဆယ်ချိန်ကို၉ချိန်တော့တက်ပါနော်အဲ၉ချိန်တော့ကျွန်တော်တပတ်တော့ပြတ်သွားဆရာကြီးလည်းကျွန်တော်လူလားတွေပြီးကြတဲ့ပါပြတ်သွားအဲသူနဲ့ကြောင့်လည်းပြတ်တူပြီအဲနော်ပ
ကျွန်တော်တို့ရဲ့အစုကလေးကဒီတွက်နဲ့ပြောကြမဆိုတော့နေပါတဲ့အရေးတွက်ထဲမှာကျွန်တော်တို့ကရှိနေကြတယ်။ဘာလို့လဲဆိုတော့ဒီတွက်တရားတော့များကြတယ်ဆိုတဲ့ဘာသာရေးတွေမှာဒီကဲတဲ့တပေါင်းလာပြီးရဆိုတော့ကျွန်တော်တို့အုံကျော်နာဝန်ကျင်မှာရွှေစာရံဖရာ။အော်ဒီဘာသာဗုဒ္ဓဘာသာအမိခံကြတဲ့လူတွေနော်။တကယ်တမ်းတော့အမိခံလေးတွေပေါ့နော်။ တကယ်တမ်းကျတော့ဗုဒ္ဓဘာသာအမိခံပြီးတော့ဗုဒ္ဓရဲ့အရိယာရဲ့စီကံစနစ်အစုံလည်းမသုံးတတ်ဘူး။တည်လည်းမသိကြဘူး။ရှေ့ကနေပြီးသူများရောင်လို့ရောင်ခဲ့ကြတယ်။အမေတောင်မှမသိဆိုတဲ့ကျွတ်တို့များမလူမျိုးတွေပေါ့နော်။ကျွန်တော်တို့လည်းတစ်ချိန်တုန်းကတော့ဒီလိုပါပဲ။သူများနောက်ကတကောက်ကောက်နဲ့လိုက်လာခဲ့ကြတာနော်။ကောက်ကောက်လေးနဲ့လိုက်လာပြီးတော့သူများနောက်ကနေပြီးတော့ရောင်တောင်ပေါင်တောင်နဲ့ပဲ
young dong dong senditega, general rua, yendi lula, the option. Hello, Dimaso, general, the Nia, Lady Mada, general Ama, Layao Bido, the face and the punya, a general, the face and punya kaja, rua lemiali, near tennis or face and punya kaja. Rua make lily, same she little. General one leg, I'm said, go go, I'm away, why I'm below. A sign lego guni masa below. Young arms will be go go, I'm a usi below. Quit being here. Quit be there, Kaja. You la below, Abija de Lulia. General friend, they are a loot down, ten yard at Saint Lapchet, no? Hello, Genoa. Pablo's a degree, who young as he genet, seed and aline. As I never, ye long and a light long be like, just a little and a light there be like. หลุเลดิเลิกเลยบ่เนาะเลิกนี่တော့ลาบิอาปิจาได้คงโจกหลุเดียวก็ตัวเจนเอาละคลีโหลากายตัวละเฟยตองยังไกลไล่ตองไกลไล่တော့เจนเอาอลุโลยินนี่ไกลไล่ได้ขาจาတော့ตู้โหละตะลีตะซาลีไปไกลได้ละคลีไดมั้ยเอ่อมั่มๆเทนๆนี่ยัดไปครับเนี่ยอูเด้เดี๋ยวเราอลุดิเลิกนี่ตะยาเด้หุบบ่ะเด้ยาเลิกไปเนี่ยว่ะถ้าเป็นไม่เปียเด้ครับเนี่ยอูတော့ ကျွန်တော်ပြောခြင်းစရာလေးတစ်ခုရှိတယ်။ဟာပြောပါဗျာလို့ပြောခြင်းစရာလေးရှိလို့ပြောတယ်ဆိုလဲနားထောင်ပြီးဖို့ရာကျွန်တော်အတွက်ကရံနေမှာပဲလို့။ကိုယ်လည်းဗျာတော်တော်လေးတော့ခိုင်ပေးလိုက်တယ်လို့တော့ပြောရမှာပေါ့နော်။ဘယ်လိုပြောလိုက်တော့ဆိုခင်ဗျားကိုဘသူကမှမပြောဘူးတဲ့စကားတစ်ခုကိုကျွန်တော်ပြောမှာပါ။ဟာဒီလိုပြောမဲ့သူလေးရှိရင်ကျွန်တော်ပိုးပြီးတော့တောင်လေးလေးနဲ့နားထောင်ပေးပါလေလို့ကျွန်
dok. Palingnya jauh maru. Walau cikar lagi dah dok. Toto gusya sya bawa jaganu. Metu mah maju buat jaganu dok. Walau nak sambil amit dahum boleh diza pilai. Ero bahagia melaya, ke siap jual mah. Budan terenang ke sami. Mene iya ada. Teman terenang ke sami. Tangan terenang ke sami. Daliku. Itu apa kami amat jauh bulau, juga berjauh. Dari ia cari jauh di erat ini, kami jantung buara malu, ilu lebih jauh lagi dah. Inohal lelidi sahaja ini nacang dia, dah berlalu. Hubar ini, dah berdua membiar dia sekamu, juga kami aku jauh lagi dah. Erat so ino mesui, kami anauja zonglu ram jauh malu. Apa lulu? Jenuh, ngengeng kali dia, elu jauh udah lulu aku asal duga lah. Kali buat ya, elu jauh mal. Kuha, kami ada kena sejama, mabio udah sekarang tu, nacau lagi tu. Kami ada nauja tu, anda ikut buat ni. Di lulu jauh lagi tu, tulen nenek tu, jauh dek dek siap. Dia di ni tu, elafai orang ni tu, jenuh le, mabio dia. Ni le lauja tu, tu lari dia. Tu tu kuha, salai dia tu buat siap, lari. Aro. Ni sama awak ni, kerana jauh aku antik lupa lah.
ไม่เอาเบเช่นเนี่ยทอบยาละรู้นะโอ้ยใครเอาเยอะเลยจะน้องเยอะมาบ่ที่ไหนลูกลูกกามาเจ้าสู้หมู่เจ้าจ้าบ้าเจ้าสู้ลูกชายไปมาเจ้าป่าเกเรลูกเดียวก็รีบว่าลูกอาศัยเจ้าเราเจ้าได้เดลูกไม่ซีบุลูกเราเยอะมาเนาะเอ้าบ้าจังชอบเดลูกเลยเดียวชอบทารุเจ้าเดลูกอะไรบ้ามามาด้วยมาขอเป็นเจ้าเขยละลูกเนาะไอ้เจ้าสู้งานนี่บีโรเจ้าบาปเสียแล้วอะกูรอไม่เจ้าตัดแต่หลูได้มาเลยเจ้าก็ชื่อก็ยောက်ตัวไอ้เอ้าบ้าจังจุพุทธะเยล้างหญ่นแจกกูยะนี่เจ้าก็ยะบาตีตัวไปพุทธะเยล้างหญ่นแจกกูตีตัวได้คาจาพุทธะเยล้างหญ่นแจกไอ้เลยเจ้าก็ยะนี่จินทงบาหูหลุเลยจุพุทธะก็มาตัวได้เปียเนาะพุทธะเยสกาก็บุญโธเมตระนาอัญญาณัตถิพระยะล้างหญ่นหมู่ก็ล้วยลุจุก็พระยะล้างหญ่นหมู่ก็ยะตัวเลยเออพระยะล้างหญ่นหมู่ยะตัวတော့ခမ ्या ကိုမနဲ့ကကျွန်တော်ပြောလိုက်တာခမ ्या ဆုံးမတာအန်တိတ်ဖြစ်သွားပြီလို့ပြောလိုက်တာဒါလေးတော့စိတ်မရှိပါနဲ့အဲ့ဖရာရဲ့လမ်းညွန်မှုရသွားတဲ့လူတယောက်ကအာကိုရမှာဘယ်သူလဲအကြီးချင်းကိုနားလေကြိလိုက်တဲ့အခါကျဘေးရင်ဆရာလဲအာမကိုရတော့နတ်ကရောလဲအာကိုစရာမရှိတော့ဓာတ်ဆရာလဲအာကိုစရာမရှိတော့အဲ့တော့ကျွန်တော်အာကိုရမှာကကျုပ်ရဲ့လမ်းညွန်မှုရရှာသွားတဲ့အဆုံးမကိုပြည့်သွားတဲ့ဗုဒ္ဓအဲ့ဒီဘုရားရဲ့လမ်းညွန်မှုကိုဘသူကပြီးတာတို့လို့တစ်ဆင့်တော့တစ်ခါပြန်တက်ကြပါလို့ကျွန်တော်မသိခဲ့ဘူးနော်လို့ခုလို့ခမားကပြောခဲ့တာအန်တိတ်ဆိုတာကလေးဘွားတွေကဆုံးမခံထားတယ်အဲ့ဒီလိုလူတွေကြားကနေဖွက်လာပြီးတော့မှကျုံမှဆရာကောင်းတွေ့လိုက်ဆရာကောင်းတွေ့လိုက်တာအဲ့ဒီဆရာရဲ့လမ်းညွန်ချက်ကိုဘုရားရဲ့လမ်းညွန်ချက်ကိုကျုံယနေ့သိသွားတယ်သိသွားတော့ကျုပ်ကိုကျုပ်အာကိုရလာပြီလေနော်အတ္တကြီးအတ္တနောနာတော်ဆိုတော့ဘုရားကကျုပ်အာကိုရမယ်အရေးချင်းကိုကျုပ်သိလာတဲ့ခါကျုပ်အာကိုမှုအဲ့ဒီအာကိုမှုလေးတွေဖြစ်လာတဲ့ခါကျကျုပ်ကလူနဲ့လူချင်းမှာနော်မညီမျှမှုဖြစ်စေတတ်တဲ့အပြောအပြုအနေဒါတွေကတော့တို့ကရှောင်ရမယ့်အရာတို့ဘုရားကနေပြီးတော့လမ်းညွန်မှုပေးသွားတာကတော့လူနဲ့လူအချင်းချင်းမှာသမကဖြစ်စီရတဲ့မြတ်တဲ့ဤစနစ်ဟာဒီအမှန်တရားတွေဟာဖြင့်ဆောင်ရမယ့်တရားလေအဲ့တော့ကျုပ်ကဒီဟာကိုသိသွားတယ်အဲ့သိသွားတော့ရှောင်ရလဲကျုပ်သိတယ်လို့ဆောင်ရလဲကျုပ်ဘုရားရဲ့လမ်းညွန်ချက်ကိုကျုပ်သိသွားတဲ့ခါကျတော့ဒါမှလို့အခြားခြားတော့သူကအာမင်းစီပွားရေးတွေတက်အောင်ဘယ်လိုလုပ်စီပွားရေးတွေကြနေတာဘယ်သူ့ကိုသွားရင်ဘယ်လိုသွားမေးဆိုတော့အဲ့ဒါညာဘုရားရဲ့လမ်းညွန်ချက်ကိုမသိသေးတဲ့လူတွေရဲ့အလုတ်ပါလို့ဒီလိုလေးပြောလိုက်တော့အင်းနဲ့ဒါလည်းတခုတော့ရှိတယ်ပေါ့ဗျာတဲ့ဟိုခဏပြောတာမှန်ပါတယ်ဒါပေမဲ့လူတိုင်းလူတိုင်းအချို့ဝက်တွေကအဲ့ဒီလောက်ထိဟိုရှိသေးတယ်မဟုတ်ဗျာအမှားမှန်လို့ရှိသေးတယ်ဟုတ်တယ်လို့ဆရာမားတဲ့ခါကျဘာဖြစ်တော့လာသေးတယ်ဆိုတော့စကားရှိပါတယ်ဆိုကြပါလို့လို့ဥမာလူတယောက်ကျမ်းမာရေးမကောင်းကလေးတယောက်ကျမ်းမာရေးမကောင်းမှုဆိုလို့ရှိရင်အာဒီကလေးရတယောက်မှဖြားနာနေအဲကိုယ့်ရဲ့ကြေးယူလက်မှာကိုယ့်ရဲ့ဒေတာမှာရှိတဲ့အဲပြောတတ်တဲ့သူဟောတတ်တဲ့သူဆရာရှာကြတာထုံးစံပဲပြားလာအဲ့တော့အဲ့ဒီထုံးစံတဲ့မှာခါသွားစားတော့အဲ့ဒီထုံးစံတိုင်းမှာအဲ့ဆရာကသူ့စီလာမေးဟောဒီကလေးဘာဆွဲတွေရှိတယ်အဲ့ဒီအဆွဲတွေရှိတာကိုလေဟိုခွက်ကလေးကဘယ်နေထားလဲမပြောဘက်ကလေးနဲ့ဘာလေးနဲ့ခွက်စိမ့်ကလေးတွေနဲ့အဲ့ဒါတည်းမှာဘာလိပါလိထဲဘယ်ချိန်ဘယ်ချိန်ကြာအဲ့ဒါရွအပြင်ဘယ်မှာပြစ်လိုက်အစွဲပြစ်တာပေါ့ဗျာနော်အဲ့တော့အစွဲပြစ်တယ်ဆိုပြီးတော့အဲ့ဒီအစွဲအတိုင်းပဲခိုင်းတဲ့လူကအစွဲကိုပြစ်ခိုင်းတာကအစွဲဖြစ်အောင်လုပ်ခိုင်းတယ်လို့ဖြစ်သွားတယ်ဟာအဲ့ဒါကတော့ဗျာတဲ့ဟိုလူတိုင်းလူတိုင်းမရှောင်းနိုင်ဘူးမဟုတ်အဲ့ဒါကျွန်တော်မပါဘူးလေခင်ဗျာလူတိုင်းလူတိုင်းနဲ့စရင်မထွက်နဲ့ခင်ဗျာပြောတာမှန်နေနော်အဲ့ဒါကပုထုဇဉ်အန္တပါလဘာမှမသိတဲ့လူကမသိတဲ့လူပေါ်မှာဆရာတင်တော့မသိတဲ့အပိကိုပဲပြန်ပြီးတော့မရှိရာကြီးသွားပြီးတော့ရှိတင်ပြီးလောက်တာအဲ့ဒါပုထုဇဉ်အလုံးနော်အဲ့ဒီကအဲ့ဒီပုထုဇဉ်နေဆွဲနေတဲ့အဆွဲကိုမရှိတဲ့အတိစနစ်နဲ့ယနေ့လူသမကဖြစ်အောင်ပြောပြနေတယ်လို့ဒါလေးကိုတော့ခင်ဗျားသဘောပေါက်လိုက်ပါလို့ဆိုတော့
နောက်ထပ်တော့အဲ့ဒီလူကဆိုင်းတော့မလာတော့ဘူးညာနော်အဲကျုပ်လည်းနည်းနည်းတော့သတိထားပြောရမလို့ပဲနော်အဲ့တော့အဲဒါပေမဲ့ကိုယ်ကစကားကရှိတယ်လीတမက်ကဖြစ်အောင်လုပ်ရမှာဆိုတော့သူကဆရာလုံးချင်လို့ကိုယ်စီလာတော့ကိုယ်ကကိုယ်မှာဆရာဆိုတဲ့အရိယာစနစ်ကရှိထားတဲ့ခါကျသူ့ကိုပြန်ဆရာလုံးတော့သူတိတ်တော့ကြဲလောက်မထင်ဘူးဒါပေမဲ့သူကလည်းဟောတော့အန္တဘာလာပုထုရှင်ဘူးညာနော် အဲ့တော့ကျုပ်တို့ကနည်းနည်းလေးပြန်ပြီးတော့အိုးငါကတမက်ကဖြစ်ချင်တာပဲဆိုပြီးသူဖုံးနံပါတ်ကလေးကျွန်တော်ပေးထားတယ်ဦးကြည်ဘုံအုံချောအမ်ပါရမလို့ချက်ကခေါ်ဟာဆရာကြီးဘိုးလာအောင်လေဗျာဒီမှာဆိုတော့အဲတခါနှစ်ခါခေါ်တော့လေသူအားနာပြီးတော့လာတော့လာပါတယ်เนาะအဲ့တော့ကျုပ်တို့အလူတမက်ကဖြစ်အောင်ချူချူကလေးကတမျိုးပေါ့เนาะတဖြည်းဖြည်းလေးမှိုင်းသွင်းမှိုင်းသွင်းပြီးတော့နီးစက်တဲ့ကလေးနဲ့
ကျွန်တော်တို့ကဘာလုပ်ရမလဲဟိုဥမာနဲ့ပြောကြမယ်ဆိုကိုကြောင်းသားတွေကိုဆရာကနေပြီးတော့သင်္ကန်းစာပြီးတဲ့ပြောလေးတွေပုံလေးတွေစောင်းကြပါအာဥမာဆရာအာရှိတော့ကွာအာအင်မတန်မှတာရတဲ့ကံကြီးတွေမှာငါးရီလေးဒီပဇွန်ဒီအစားကရှိတယ်ကွာနော်အဲ့တော့ကံကြီးအတိတ်အနွေရာဒီရောက်တဲ့ခါကျတော့ခန်းချောက်သွားတဲ့ခါကျတော့ရီလေးတွေပါပါနဲ့အဲ့ဒီမှာရှိနေတယ်ငါးတော်ဝါရီဟာနော်ဆင်းရဲဒုက္ခဖြစ
ဒါကိုသူတို့စီရစားကျင်လာတော့အဲ့ဒီကလေးကကြီးလုတ်တဲ့ပြန်ကြီးကဟာမင်းတို့မလို့အင်မတန်သားရတဲ့ရေးနဲ့မိုးနဲ့ပိုးတဲ့ကံကြီးရှိတယ်အဲ့ဒီကံကြီးကိုမင်းတို့ငါပို့ပေးမယ်မသူလိုက်မလို့ဇာနဲ့ငါတွေကတော့မပြောတော့တကောင်းကားကတော့အဲ့ကျုပ်လိုက်မယ်ရပြီလိုက်ညင်လားရေးတွေနဲ့အင်မတန်သားရတဲ့နော်ကြားရင်းနဲ့အင်မတန်မှရေးတွေနဲ့အေးမြတဲ့ကံကြီးမြင်းမြင်းနဲ့မို့လားညင်းနေ ပြန်ပြီးတော့အဲ့ဒီခုနရှင်နဲ့နေတဲ့ရေနေတဲ့ကံနဲ့ပြန်ချပြီးတော့ပြင်ပြင်ငါတွေကမိတော့ဖက်နဲ့တော့မေးလိုက်ပါဟာဟုတ်တယ်အင်မတန်မှညှို့မှန်ပြီးတိပင်ဝယ်ပေးနေတဲ့ကံကြီးကလည်းရေနေနဲ့ပေါ်လိုက်တာအဲ့ဒါဟုတ်တယ်ပြပြီးတော့အေးအဲ့လိုဆိုရင်တို့အဲ့ဒီပို့ပြီးမှဆိုရင်လိုက်ကြလို့ဆိုတော့တကောင်ချင်းတကောင်ချင်းနော်ပြန်ပြန်ချပြီးတော့အဲပြန်ကြီးကစားတယ်ပေါ့နော်အဲ့တော့ ငါးရီကုံသွားတော့နောက်ဆုံးကြံလာပါကနန်းလေးတဲ့ကနန်းလေးအဲမင်းတယောက်ပဲကြံတော့တယ်သူမှဟိုမှငါပို့ပြီးပြီနန်းကလည်းစဉ်းစားတယ်သူပို့တာဟုတ်မှဟုတ်ရဲ့လားကနန်းကလည်းပြန်ပြီးတော့ညံထည့်ပြီးစဉ်းစားတော့ကဲကျုပ်တော့လိုက်ချင်တယ်ဒါပေမဲ့အသင်ချီရတဲ့ဒုက္ခများပါတယ်ကျွန်တော်ကအသင်ရဲ့လေဘင်းကလေးကိုကျွန်တော်ရဲ့လက်မလေးနဲ့ညှက်ပြီးတော့ဒိုင်မယ်အဲ့တော့အသင်ခေါ်ရဘူးကျွန်တော်လိုက
ခဲ့ကာကြီးပြလိုက်သေးလားမြင်လားကာကြီးမြင်တယ်ဒါပေမဲ့စားနေရအသိပင်မို့နားလိုက်ပါဟိုကံနဲ့မချပဲနဲ့တဲ့အတင်းကဘာဘူးလို့ကျွန်တော်ကိုဒီလိုချရတာတော့ဒီပင်မို့ငါကအဲ့ဒီလိုခေါ်ခေါ်လာပြီးဟောဒီအသိပင်ပေါ်မှာမြင်နေမို့လားဒီငါရာနာပြီးတော့စားနေတာအယိုးတွေအဲ့တော့မင်းလည်းအဲ့လိုစားမှာအဲ့တော့ကနန်းကငါဒီကြံဒီကြိုးတင်းမြင်လာတော့ဘာရမလဲမင်းငါအဲ့လိုတော့အလုံးမခံဘူးသူ့လည်းပင်ကိုညက်ကျန်တယ်အဲ့တော့ဆရာကမေးတယ်ပေါ့နော်အဲဘာလို့ပဲများဗျာမင်းတို့ရိုင်းလိုကောက်ကျစ်တဲ့အကောင်များဖြစ်ခြင်းသလားကနန်းလိုညံများတဲ့အကောင်ဖြစ်ခြင်းသလားဒီထဲကညံမရှိတဲ့ငါးတွေလိုအကောင်မျိုးဒီထဲကဘာဖြစ်ခြင်းရလို့ပြောအချို့အချို့တပည့်တွေကတော့အာကျွန်တော်ကရိုင်းလိုဖြစ်ခြင်းတာကျွန်တော်ကကနန်းလိုဖြစ်ခြင်းတာကျွန်တော်ကငါးလိုဖြစ်ခြင်းတာအဲ့တော့တပည့်တွေကအဲ့လိုပြောတပည့်တယောက်ကပြန်စဲတာဆရာတော်အဲ့ဒါမှမင်းကတော့ဘာဖြစ်ချင်တာဆရာတော်စဉ်းစားတယ်ဗျအဘာစဉ်းစားတာတို့ဒီလိုဖြစ်ချင်းရဲ့အကြောင်းတစ်ခုဟာဘာကြောင့်ဖြစ်တယ်လဲလို့ကျွန်တော်စဉ်းစားတယ်အဖေကဘာလို့စဉ်းစားလဲဒါရေမရှိရာစဖြစ်တာဗျဒီဖြစ်ချင်းရဲ့အကြောင်းကရေမရှိရာစဖြစ်တာနော်ဟုတ်တယ်လေအဲ့ဒါရေမရှိလို့ဒီဖြစ်ဖြစ်သွားတာအဲ့တော့ရေမရှိတဲ့အဖြစ်ကြီးကိုကြောင့်မို့ဖြစ်တဲ့အဖြစ်ကိုကျွန်တော်သိတော့ကျွန်တော်အဲ့ဒီအဖြစ်ဒီမရရင်ဘူးကျွန်တော်ကရေသေးပြီးတော့ပို့ခြင်းနဲ့ရေဆွဲပြီးခြင်းနဲ့လူတယောက်အနေနဲ့ဖြစ်ချင်ပါတယ်ဟောသူများနဲ့မတူတဲ့အသည့်ယနေ့တော့နော်ကျုပ်တို့ရဲ့ဒီအရိယာစနစ်နဲ့ယနေ့ကျင့်သုံးနေကြတဲ့ကိုယ့်ရဲ့အမညီကိုတွေကကနားလို့လည်းမဖြစ်ချင်နဲ့ဗျိုင်းလို့လည်းမဖြစ်ချင်နဲ့ငားလို့လည်းမဖြစ်ချင်နဲ့
ye machida go, ye do a resident in a chia de lucia on a Jusa jam, eh, Luli de San Vivido, looks on Yava Lujo, you won't show the ya. Okay, I am so indifferent to my yard. I really are general, John Malay, thing and I Balu Balu, the Ganambo, we have a zone loan of Valley. For the loan, they can and do in there. I'm a person, Janda, Yangle Piazana. I look at the other one, Lina, Dona Mantia. Could have been a little bit of the Uriah Piana. Janokona and Amelia Mama Coradiva, your other coiler. Janoma Nega, through a seaway tiger, through a canna bushel with him, seaway tiger, the Janara Charlie, you know, you never any mark. Okay, you be a good hour. If the Maragusa Lavido, Conamo call you, who are the gay caller, who don't you? Hello, Mimala, Conagalet, Jane, or Nene, Pio Pito Babi. Go to Tomu Mava, Tomu Tamayo, Marabula Mune, Utron Shiva. I call me no Yaga, Yaga Babita. I do not go to Nagaro, Conag, no Ru. He can't keep on body. No, can't so I got to get a better now. คนน่ะบอกเลยไส้ซ้นไส้สาป่าจองผิดอ่ะสิเลยโกเนี่ยปัดเจ็ดเลยโหลเทนเอาโกอ่ะอารมณ์สรอกอสุเนี่ยกรุเนี่ยนี่ล่ะสรอกโหไส้ช้ําลาจินล่ะไส้ช้ําลาจินโกเนี่ยก็ยอยเนาะโหอเสกกองๆนี้ผิดอ๋อโหป่ะเนาะอะไรอเสกกองๆนี้ผิดอ๋อเสร็จจักด้วยจักเปล่าจักสู่จักเลยคําสิคําไม่ติดเนี่ยอาคาลีนี่จ้ะรอตะคายก็จ้ะรอโหไส้ซ้นไส้สาลีนี่ดาที่เตียทัศนะบ่ยောက်แต่คาจ้ะรอต้วยไปแล้ว တို့ဘာလို့ကူလောကမှာလို့ဒီလူတွေတယောက်နဲ့တယောက်ဆက်ဆက်ပြီးထိတိကြတယ်လို့ပြောကြတော့ပြောကြညာလဲကိုယ်နဲ့မပတ်သက်တဲ့လူဖြင့်သူ့ဟာသူဘာဖြစ်နေနေအဲကိုယ်နေနေတိုက်နေနေပေါ်လေးစားပါတော့ကိုယ်နေမဟုတ်ရင်ကိုယ်နဲ့မဆိုင်တယ်လို့ပဲလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးပေါ့ကိုယ်အိမ်ကကိုမိသားစုကိုယ့်ရဲ့ရွာကိုယ့်ရဲ့ွက်ထဲကပုံကိုကြတော့ကိုယ်ကဆက်ဆက်ပြီးတော့တည်
sung say sa, pitari bono. Together, di say sung say sa. But the loop. Pitara la, loop, my bad the fuso luge, my pit fulu, yada pit pit nilly bolly, no. I do, kusulu lagaro, chenorule, aku, chiaru de berry, niguri. Did that some dayakama, yoy, no. Say changa, ya, group libo. ผู้พี่เราใส่ช้างน้ํามาหรือใส่ช้างน้ําเสียกรุลีผ่านตีจ๋าเลยบ่นี่สุลีสุจ๋าเลยบ่สุจ๋าได้คํามาเตี้ยวเนี่ยเดียวกันปัดแต่จ๋าพี่ช่วยจ๋าพี่เมียจ๋าพี่ล่ะเนาะผู้ส่วนจนเราไม่ได้อะไรอยู่ที่มาช่วยจ๋าพี่เนาะทีนี้มาปกโกเมียเนี่ยတော့ဘောကပဲเสียကြီးอ่ะတော့တိုင်းနေနေတာပဲเสียကြီးอ่ะတော့ကားနေနေတာဘယ်သူလေးอ่ะတော့ဘယ်လူလေးဘယ်သူอ่ะတော့ษาကြီးเสียဘောတနည်းပြီးဆိုကျွန်တော်ဆုံးလို့ခြင်
mien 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 le, ngah ba gong mai lu le, mien ba gong mai lu le bono, mien ba gong le ngah ba gong le su le, a gong mien le le bono, ta ka ka ma chiklo chiklo ne ma kanyen le se klo le liya, a se ma dien pita je bono, ko a kan ma gong lu si ya, ku cha ro cheno lu a di a wo yau de ka cha ro, di ra ta na wo yau de ka cha ro, lu go lu lu mien ta zwa de ka cha ro, lu a cheno lu a de ke ro, lu go sa san na mo bo, a mu go sa san na ba, no.ตัวเอ็มมูอภิอภิวุณีโซยเอ็มมูไม่ก้าวมุโซลุษิยดีกว่าเจนเราดูอ่ะสัสสันลุไม่ผิดหรอกเออคนอ่ะอกางูหีพี่แล้วสัสสันน่ะไม่ป่าวอภิอมิอภิอภิอันนี้ตู้เยอภิอภิอันนี้ก้าวนี่มั้ยโซลุษิยถ้าเจนเราดูอ่ะคนอ่ะตัวเลยอุจจวินปรสาสลุตะเมกะบ่เนาะตะเมกะลุญีญูจองเตยะบ่ตะเมกะนันตาบ่ทุกข์โซลุบ่เอ้ยญีญูเช่นหาตะเกเรไนบันมาเว้โซเลยอาจารย์บ่ไอ้တော့ကျွန်တော်တို့ကအခုလိုနည်းနည်းချင်းကိုယ်အိမ်ထဲမှာစကြင်မယ်အဲကိုယ့်ရက်ွက်မှာစကြင်မယ်အဲနောက်ဆုံးကုန်ကုန်ပြောင်းအခုဂရုပေါ့နော်ကျွန်တော်တို့ကအခုလိုနည်းနည်းချင်းကိုယ်အိမ်ထဲမှာစကြင်မယ်အဲကိုယ့်ရက်ွက်မှာစကြင်မယ်အဲနောက်ဆုံးကုန်ကုန်ပြောင်းအခုဂရုပေါ့နော်ကျွန်တော်တို့ကအခုလိုနည်းနည်းချင်းကိုယ်အိမ်ထဲမှာစကြင်မယ်အဲကိုယ့်ရက်ွက်မှာစကြင်မယ်အဲနောက်ဆုံးကုန်ကုန်ပြောင်း
channel so area group. Di saya ni channel tu ah, tu yang tu yang. Oh, tiada ni pion ni ama mau biasa dulu lah kak. Oh, tiada ji pun, no. Tiada ji ni ni wari lusi me, ni ame wari lusi me, biar tu wari lusi me. Ayo, tiada ji me ni saya suruh si ye. Kau kau tiada kau mau biasa, tiada aku. Tapi ni ame cuma kau ni pun, no. Ayo. Tiada ni ni dia pion pion ni ya. Kau pun dan dan pun, no. Oh. Kalau dia apa? Tiada bumbu, pohon apa? Sulurah, jualan apa? Alu di tiada bumbu. Jadi alu jualan alu di luar loka ini kulo ha. Luar ujian sih ni bangsa cari luar loka, no luar ujian sih. Tuh ni tu cek sejak luar loka. Adi loka ini laba apa me? Laba orang ni jamai sulur sih. Loka ini orang biar ni jam luar ni. Mimi tu ujian ha loka ya sih banyak pilih tu. Mimi tu uga sah biro kuku kuku yang semua ama balas sini. Adi dia ni kulo. Jangan sejam mah, ah, di luar ni mimi dia suruh jauh, no, ada di bawah, jangan biar ini, no kuasa balai. Okay, bawa tu je, jadi kita balai ya. Selepas itu, dia ada mah, sekali kau jah sini pebu, kau nak bayar, aku jauh jauh ni, pegi kau balik ni. Aku kena, jangan apa. Kujau-jau main lu kuai, kulu sejauh mana kulu jauh jangan yang ada dua lembang dah. Tiada mah suri nanti nora ikan esen ini yang ibu dah biar jauh apa, kan sura le biar dah lu apa no, kan sura wa kan udi mimi suri, doha ulai di mimi, ubaran nakana ulai di mimi, sura garo kan udi mimi suri nora ni bang ulai yau dah bahwe. Eh, aku jenuh dah lama ni, kan lu jual apa? Di ubah ni nak kan aku, soalan jual eh, duka aku sura ya, biru ya, jenuh kan ni ulilah ni, kan ni ulilah ni, sekarang jual jenuh siapa itu mari ya, kan sura ka beriapsi lah, kan sura ka dah, luna lu jen cecah deh, sesan ni kama, kan sura pih deh, kalau sura luna lu jen Cikgu muda, sesama muda, kunjung ni lusia jadi ha, kami sudah alat. Kono kunjung lusia jadi ha le, dah kami cikgu bo. Alu tu, kono lusia jadi ha le, kami cikgu suruh belu lusia muda ha, kami cikgu dah le. Belu lusia muda kami cikgu, di mana mabio lusia mesuin no, tomia mesuin no, cikgu mesuin no, kami cikgu. Kami cikgu apa cikgu le, kami cikgu luna lujin, dah cikgu muda ni kau lebiyo. Luri tiba kali pih biar ni jah tengah lepas no, macam pih sih dek. Tapi lepas no, kan pih sih dek jaga, di mana maya kan pih sih dek. Di mana mahu ya sole, luar dia di mana mahu ya, di mana mahu ya dek ayong itu jah. Ayi ayong ni apa ayong no? Ii, kama ayong le biar le, kama ayong ni mana biar lo kama ayong mo ya, jadi luri no lay dek ayong. Aluri no malai pene, ay aluri u, sanjeng biro, di ubi kabi biro, ni le ayam ubi biju macam ni dah lama macam no, di, ada kiri muka ayam mo, di, juba ayam mo, ayam nampane, kama ayam macam ni juba ayam macam ni, ayam nampane juga macam no bahasa dah ni, adi mieni luar madi, adi mana mieni madi piti le. Di mana ni macam sih dia, bahasa kan ni macam sih, dan yang lain sih. Adi ha, bahasa terawal macam sih dia. Adu solo, jono lah di ayam nampani lumia puja adua, jono lah apa lumia tu dia kan dia tibu adua dia hari jono lah lila jahar apa, jahar lila jahar kajar apa, mesti mah beri peratus dia tapi om lele dia apa, semua jono di kamau ayam pula ga. Asup, no, asup. Tapi om macam, asup pun mubo. Bahaya pih pih, ya alung ah. Dah, tu kure di saut hari ya ni. Asup pun ni mah dah, di saulu ya le ya ni bo. Bahaya pih pih di kau mungkin macam ya dongtong ni kau lom. Ayah dongtong ni kau lom mah, jenuh kama tu le ayong. Julai dah kama. Ayah dongtong aku dua, dong jalan le sih dulu. Dong macam jalan le sih ya bo. Dong jalan le lujin ah, dong macam jalan le dah, dong lang jin ah bo. Eh, aku suruh bangun. Di amia, semua ni mimpi aku, kian tahu nama.
Alam ni umur pun ni jenaruh a seimbang, bukan orang biasa yuba ayuba tu seimbang. Di ayu ni cukup sedap. Oh, dari a magam lu doka pizi le. Dari u lu doka pizi le, di nadi u mulai dah mah nyanyian le sura di mayang lau dah bu. Di mayang lau dah sura a dari a dari u ya lu luri a doka pizi le. Dom dan lawai dom dan dari u mayu Adi melayan lau dah, adi melayan suaga, asyik ni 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 lau lau dah. Adi melayan ayam tu huru, tapi cerita ayam ni sura bongan juga, dah jom ni mewu yang isau dah. Ayah ubah ni rumah ubah ni mo, ubah ni awal lau dah, adi melayan lau dah. Tapi cerita ayam ni segu segan, ayah bercuri bawa segu segan, macam mana ayam juga lau lau piyo ni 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 mo. Asyik melayan lau dah jadi, soal beliau di soal beliau su ni perhati jadi, ayah alam di melayan lau dah lembu, tuai siapa melayan lau dah, tapi alam ada kerana jadi, ayah waktu ni di saut dia ayah, asyik asyik di ni di saut dia ayah, tak kuda bah, ayah waktu ni ya, tak kuda ya di lumi awu, sura ini tamu asyik ni ni, mana boleh paham sura dia belum bersuara. Di betul itu dia abu tu sura luka nama di sana ha ada jitu kurang alai di alamnya acah dongnya na super madalin pangsi madalin sihcon lu yara tu dia tu zutu fuh tu kurang ni lah di sana mayau sura ni thamu ribo anu asyiknya na boleh ayun abah berpihpi di masih juga dah ya sekuian thale yari bo ayu bama lu le lawa tu dah sih ni jara ha sura mimiu ni le dah jom tu eh bawang sura เดี๋ยวจีเนี่ยดูดีถ้าเป็นเหมือนส่วนนั้นที่มีเนี่ยเดี๋ยวส่วนเรื่องดูดีก็ได้เดี๋ยวเราเล่าเดี๋ยวส่วนเรื่องดูดีอันนี้ปุ๋ยข้อเจียนซีบีโอเล่าเรื่องเอ้ยเอาเดี๋ยวจะมาเล่าเรื่องย่อจากว่าจีโน่รู้ส่วนนั้นเรื่องที่กามาอายุสุดเลยเอ้ยเอาอยู่เลยเอ้ยเดี๋ยวเราบูชูเจมอลูโลว่าอย่างนั้นถ้าเราเป็นส่วนนั้นเสียมีท่าทางสูงเนี่ยเราถ้ามีเนี่ยเดี๋ยวดูดีก่อนนะดูดีมีเนี่ยถ้าเราแบบจีโน่ดูจีโน่รู้ว
ော့မစီမပရိပရာဆိုတဲ့အလဲလက်အမြင်အလဲလက်အမြင်ဘာဝတိတရားလဲကံရဲ့အကြောင်းအကျိုးတွေကိုသိတဲ့အမြင်ကံရဲ့အကြောင်းအကျိုးတွေကိုသိတဲ့အမြင်ဆိုတာကဟောကံရဲ့အကြောင်းအကျိုးတွေကိုကျွန်တော်တို့မသိလို့သာလေစောစောကပြောတော့ပြောသလိုပေါ့ဗျာလူကဘာလို့လို့လူမဖြစ်နေတဲ့အဖြစ်ဒီအားလုံးကဓာတ်ကြောင်ပဲဖြစ်တာပဲဖြစ်နေကြောင်ဖျားသခင်ကပဲဖန်ဆင်းလို့ပဲမျိုးစုံပေါ့လူတွေကအတွေးမျိုးစုံဖြစ်ကြတာဘာလို့အတွေးမျိုးစုံဖြစ်ကြရလဲဒီကလည်းကံရဲ့အကြောင်းအကျိုးကိုသူစနစ်တကျမသိကံရဲ့အကြောင်းအကျိုးကိုသူကဘယ်လိုမသိအောင်လဲဒီကံတွေကဒီမှာဖြစ်နေတဲ့ကံတွေကဘယ်မှာသွားပြကျွန်တော်တို့တည်ပြီးနောက်မှာဖြစ်ကြမယ်ဒီလိုလေးဒါပြောမယ်ဆိုလူရှိရဲ့နောက်ပိုင်းတွေကိုသိမြင်ကြလို့လူတွေကပြောမယ်ဆိုရင်အပြောကောင်းတဲ့လူတွေနောက်ကိုရောင်ပြီးတော့လိုက်ကြတဲ့အဆင့်ကြီးဖြစ်သွားအဲ့လိုမျိုးရောင်ပြီးဟောရောင်ပြီးတော့မလိုက်ဖို့ရပါဘို့အဲ့အဖြစ်မျိုးတွေနဲ့မဖြစ်ကြဘို့ရခုကျွန်တော်ဆရာတို့ဖြစ်တယ်ဆရာတော်နေလာကျွန်တော်တို့ကံရဲ့အကြောင်းနဲ့အကျိုးကိုစနစ်တကျသူချိတ်ဆက်ပြရတယ်ကံအကြောင်းအကျိုးတွေစနစ်ကြချိတ်ဆက်ပြလိုက်တဲ့အခါကျလူကကောင်းတာပဲလုပ်လို့ဆိုးတာပဲလုပ်အဲ့ဒီလုပ်တဲ့အတိုင်းကကိုလုပ်လို့ကိုဖြစ်တာတော့ဟုတ်တယ်အဲ့ကိုလုပ်လို့ကိုဖြစ်တာကအဲ့ကိုလုပ်တဲ့အရာကပြောမယ်ဆိုရင်ခုတန်မှန်လူတွေကဘာပြောလို့ဒီကောင်းတာပဲလုပ်ဆိုးတာလုပ်တာပြောငါကလုပ်တာသူကလုပ်တာဒါကတန်မှန်အမြင်ကံအကြောင်းအကျိုးဒီအားပြောမယ်သူလုပ်တာตัวหลุดอ่ะโอ้ตัวเนี่ยปิสิคูรอดีแล้วดีตัวตะคูบ่ดีตัวหลูตัดตาดีตัวหลูตะตมะบ่ดีตัวเล็งน่ะรู้ตรงบ่จ้ะถ้าตูหลุดแต่ไดตูด่าต้นแม่ตูยิเมฉะดีตัวหลุดอ่ะดีตัวหลุดอ่ะเอ้าโหย้อมเลยซื้อดีอกองทุกข์เจนเราหว่าเมียนจ้ะတော့ดียิสุบแห่กันจ้องอยู่จ้ะกันสัวก็พระทิขินอ่ะหลุดอ่ะแล้วไม่หมูตัวหลุดอ่ะแล้วไม่หมูเบี้ยผิดเสียอ่ะตรงซื้ออติญญ์มาบิปลุกพูดากันหูผิดสีดาดาเสียรุ่นเนี่ยตุ่ยมาจนรู้ตีได้อติอติญญ์มาละกะกันหูผิดสีดาไอ้กันหูผิดสีไอ้กันบาผิดตรงตัวอติญญ์มาบิปลุกเด้ไอ้ปลุกหมู่จ่อปลุกตะเด้อติปลุกตะเด้ดาบอกแม่ซินเนาะว่าบ่ดิมะต้าหมู่ขันธ์หมู่อกုံนูดิดูมากะอติอุ่นเนาะแท้มายาชิตัวเด้
ပြုလို့မှုနဲ့အတူရရှိသွားတယ်ပြုလို့မှုနဲ့ရရှိသွားပြုလို့တက်တဲ့အသည့်တွေသူရရှိသွားတယ်အဲရရှိတာကဘာဖြစ်တော့မလဲနောက်တက်တခါပြုလို့ချင်တဲ့စိတ်ကိုပြန်ဖြစ်စေတာပဲပြုလို့ချင်တဲ့စိတ်ကိုဖြစ်စေရဆိုတော့ဒါဆိုတော့ကျွန်တော်တို့ကဒီခုခိုးတဲ့လူပဲဖြစ်ဆိုးတဲ့လူပဲဖြစ်အဲ့လိုခိုးတဲ့လူဆိုတော့ခိုးကြီးလူဆိုးကြီးဖြစ်သွားတယ်ဖြစ်တယ်ဖြစ်တယ်ကြာရင်ဒါသူအသည့်မြင
Baru tu, jono tu, jono asal ni lemah dah udah. Nama puasa le, kau mahu cuita. Aduh tu, mana, bila puasa agak nunggu muka siapa tu? Kau malu puasa tu, ini dah dah macam tu. Kau malu puasa ya tu, kau bila cina tu sejuk, pilu ni aku le. Aduh tu, jono nama puasa macam puasa, nama puasa cuma ni sejuk, jono pilih lah tu. Jono pilih ni baru macam pilih dah. Jono mama bila puasa, kau bila puasa bawa mak kau apa pilih dong tu, di. Aswaya orang faham, eh aswaya bahasa dia orang tu. Nampak kulit lupa mata ya luar, kulit lupa luka luar. Lainnya tu lainnya lupa. Niu tu mau biar biasi biasi ya, siapa dia kata timin luar mah biar siapa dia, eh siapa yang mukung yang bawa mah, tu empat damu ah, daya buat tu, bahaya buat, eh bahaya le, ya ga bahu biasi ya, di aswaya biasi, kau mu tak biasi lah, eh aku bahasa dia orang tu, dah ujung lupa macam tu, di Kandang ni ale, kandang kandang liat kandang ale, wah badan kandang ni kili dah ni bahasa tu, kandang sih deh wah kili dah di mian marah, kandang bahasa tu, kandang bulu lai deh di mian marah, bulu lai deh kama daya bawa, daya bawa macam ni, nudiya kili dah tu deh, dah tengah ubah deh, sih dua bawa ni, daya bawa macam kili dah jom kandang bahasa, wibah ya bawa, semua ayah bawa macam daya bawa jinat dua bawa, wibah ya sih dua bawa, eh wibah masih bawa ni, eri luar noda deh ka, di apa niu? Cekun macam ni, kulai luar le, di mian mana, kulai logo luar le, ni le, ni apa mah, daya buah ni, pizza daya buah macam siu soin le, dah nampak tak? Pizza jom ni, eh daya buah gua bahasa dalam, mimi ye dah jom macam, mesti le mesti pada, dah, naku, kanalai mah, mula kanalai mah, di mian mana, kanal gua tu gua, tapi jalan je aduh, dah gua soi kanaya tu abi, soi kanaya tu ada gua. Tak jom macam ni, mula kan apa mah? Di mana mah ini orang jono ambil hidup dia, lihat apa kau mah? Di mana mah bila naubai mah yasir dia kan apa? Air kan apa apa pun orang, jono Louis mati dua kan, Louis sendan ni dia kan mah, bila lagi dia terbiar ni dia, di mana mah dia jaga, di luar luar ni bila dua pun air kan apa, lupa mah, apa macam tu, tapi yo ya dua lah, tapi sendan dua lah, air sendan dua lah, biar. Realia songsong dua le, lu apa sih realia lo songsong dua, soal kena apa tu? Eh soal kena ura, ubaran nak kena apa? Ubaran nak kena, eh kena lu jono lu ya, dah kaya jauh jauh lu, di lai dek aja. Oh, dah jom macam ni, kaya sura ga, siwan nawa sura jom ya le bawa. So tuan jual, tadi nadi, panisi ni jom le, oh kaya sura ga, belok pule realia ni. Di mana yang ni, pihon la le, jauh la le. Air ye, jauh juri. Usni dijaja, dijana, dua nale bio. Usni dijana, senyum bio dah. U, kuah nai mesuhin, kan ni ujung lor. Senyum nai mesu, senyum nai mesuhin. Air kan ni senyum le. Dan ni ale bo, terus apa sih bo ni ujung lor. Ti dua bido, air kan ujung lor jom me, air kan ni u, mau me. Hello bo, kan u ti la, bahu ti ane lor, doha u ti ane dulu bo. Eh, kan apa sih je? Doa u di bi soin. Eh, doa u, gua melujin lah, cangkar aga, dah le agam soin. Tumuria u di aja, doa apa sih je? Tumuria apa sih jauh, dah di bi u belai dah. Elu be, badan apa sih dah le soro? Doa u belai dah, kah tumuria u belai dah, kah jaro. Eh, tumuria doa apa sih je? Cangkar dia ni, kuma masih, masih le apa sih boleh? Yang ni ane, nihora aku, apa sih gua ya mah be. ดูเขาดีอยู่ดูเขาเบียดูเขาเบียดูเขาเบียดูเขาเงี้ยเนี่ยดูเขาเงี้ยนะบ่าวลุงเนี่ยปัวลุงบ่าวลุงเงี้ยนะเอาทุกอย่างเนี่ยมากะปัวลุงดีที่สั่งลีบาสว่ากันเลยจงรู้ว่าบ่าวลุงมีบ่ดีลุยลุยจะเล่นอะไรดีขนาดว่าดีที่หน่วยชินนั่นเนี่ยขนาดว่ามาจะสั่งลีบาฮะจะชาดีพิบวากันหัวเพลงเนี่ยจะเสร็จเท่จะพิชงตัวเลยพิชงจะดีไปสุดละจงรู้ดีละที่นี่จะน่าเลยจ้าเลยบุญละ ยูซึ่งเดี๋ยวจะน่าเลยนายมุยอาจจะเลยนะจงรู้ที่เดียที่พิสูจน์กันมาเลยที่อาจจะมาหน้าไหลเดือดปูบิโอหน้าเลยลี่ป
ubi di sana maka jenaruh ni ya, ramai tu. Cha duri ulai, biar naik sunai membo ya. Jenaruh ni lela cuda, cuda arbari. Jenaruh ni bawa mian ni bari. Ni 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 mian. Ada jenaruh ni sama jenaruh ni di lah. Siwa nawa mewujud ni jenaruh ni besok bangkan dia out di biru. Tuh memang siwa nawa mewujud ni besok bangkan dia out di biru. Tengah lagi. Jadi kena jaro. Kan di biru siwa nawa mewujud no. Adi luar mah dia hati aw. Siwa ni aw nawa mewujud ni ro adi luar dia di ni ni. Aku ini bersih biar dia di dek sedo mian hai mulu. Luar jenaruh biar ni pudo bahaya. Ya. Okay, bagu jadi kami jadi di mana ya. Selain itu tu sendiri tu, amarah bukan esoku kain yang ni. Cepat la jadi, kalau temami si alam dengan alam lu konsen tawa eh, kalau ada pelajar tu problem juga, amarah bukan ni bawa eh, semua yang lain jenar tebet terkalah jauh pak. Jenar lolo jadi urusan bapa mesti pilih am si ulu. Kepukaga biarkan jenama ni emal. Jadi kalau ni biarkan lihat kusi. Biarkan orang kau jauh mahu. Tercara mau bang. Jadi biar orang ni duduk ha. Biar orang naliu cengkap biro. Jika biarkan kau mesti dia hendak kau punyu. Demi dia mesti tak. Tapi mesti dia orang mungkin tidak lulu cengen aku. Tapi degilan jadi mesti bukanya aku. Kau jenar aku punya sekarang dua orang. Tu emudian tu je ni dolamnya yang tadami ni tu je kan, tadami dolamnya yang tadami tu, minum biar engah ciri dia asyik dia tengah minum siu, dengan lah tu dia ni, minum engah piok ni dengan langsung, awal ni lagi malam ni malam, tu je malam tu ni malam. Ketika aku tila berkuat tila, ia cuci punya air macam apa, tu awal ni punya siu tengah ni awal dia duduk sah. Air tila ni piok piok ni ber, air piok piok ni ni minum, kikunya sesat dia. Kamu ni boleh minum atau mana itu sih, belum cukup sahing boleh. Tapi sebab duit jualan dah terbawa pergi jadi macam, eh lidri tahu ber. Jangan orang ini malah terus ni light orang mana. Jangan orang ni duduk ni buat terar, ni lu, usah di usah di cium ni, ni lu mengkong lu sekarang lu tu, pesen tua tua, pesen tua tua jauh dulu ya. Poin ni kan ni kalau poin ni cecah jualan itu sekarang sih dia lu. Kuala Erangga, Kuala Terita, biro Kuala Ti jenah ni, tuh doain, pau doa dia. Jangan le, elu pau doa. Poni dia pelau ho ho, kali ku pau cuma pau doa, ku ngai ceng ngai, hari yang ngati dia ni ceng ceng mana lumsen. Kali di sekarang tu le pau doa, jangan le pau doa. Tiga, biro biro ni boja. Biro biro ni lu biro lain, lu lain, kong lu ti jauh. Biro biro ni aro, ya dia dia malam malam. Ni kuala hampir banyak aro nau. Mare mana tu, lalu lidi dia. So, ni pelajar dia kan, jadi nampak ni aku belum pernah nampak. Di mana nak muiya kuliah hampir, jadi nampak pernah. Kerana punya umi dia kan, pung lu, ayah ni ya lu. Jadi kerana ni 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 dua ni lu, kuliah hampir, ni ni di mana sahaja bila lu kata, baby maru, itu baru kan. Eh, ku ni ni aje, ku dua dua senyian tunggu. Kena orang lupa no, eh, yang apa sih lupa no, lu Twitter senyap biru, senar ni dah, ada ni ber, macam no, ini no, elu lu buat tiga pun tiga, mau kalau ku di sini ni, macam no, pion mepanya tu, di luar lu kong la, lu do la, macam no, sorry dia, macam no, tu ne pada biru, macam senar sombia biru, utam utam apa biru, macam tu ne sedar ni kama, macam no, jai, macam no, jai dek muiya, muiya biara, macam jai dek muiya, ay tu ne tu macam siapa mui. Jenaruh ini ada dua itu senyap tunggu biro, lalu jenaruh sendai mau bukan, lalu jenaruh biasa bukan biro yang no, tapi ia caca, jenaruh dua itu senyap tunggu mau, ada ni lalu jenaruh aku langsung, jenaruh tiga lalu, jenaruh lima hulai, ni sura elu biar, tu kalau mienan kita naik dah dah, tu cuci mau, tu cuci mana dua lah itu, tu ye ni ya senyap beri cipta tu, ane ane dua lah gua, tu ne pada ni kau mama dua lah, kau dua Kau tu kau nali, kau kau nali ni ni tuh tuh sah itu cuci ropi itu mah boleh. Ada di ceno dali, ya kuiye tiri alih utam ya boleh tu boleh. Alu mengelah aja. Natana ni ubenyo, ini dia aja. Ini boleh dekali ya ni, tapi ceno dia alih tu kau awam aja. Biar ni jawab tu. Kena tuji mah,
တွေ့လိုက်ရင်မကောင်းတာကြီးတွေ့တယ်ဆိုလို့ပါနော်အဲ့ဒါလေးနဲ့ဆက်ဆက်ပြီးပါဟိုဟာကျွန်တော်ဖုန်းနဲ့သားလေးတွေမှာကလေးနှစ်ယောက်ကစကားပြောတယ်အာငါတို့မိရကွာတဲ့ငါတို့ဖေဘူးတဲ့အကောင်ကမပြောဘူးတဲ့မဲတော့ပြေမကောင်းဝင်ပြောတယ်ပေါ့တီးသွားမှာပဲအကောင်ပြောတော့တယ်ဟုတ်လားဘာပြောအောင်သူတီးတာပဲကောင်းနေခုစလည်းပြီးပြောသူမအေးခိုင်ပိတ်ခေါ်ရတယ်โอเคจม้าတော့မကြီးခိုင်ဖြစ်ပါတယ်အဲမန်လေးမြို့ကဖြစ်ပါရဲ့ရှင်အောင်ခိုင်ဆိုးရဲ့မြို့သမီးဖြစ်ပါရဲ့ရှင်ဒီရတနာဘောကိုရောက်တာကတော့ကျမတို့2010ကလေးကချိန်ခဲ့တာဖြစ်ပါရဲ့ရှင်အခုဟောဘောတော့အခုကျမတီးတလောက်လေးလက်တလုံးပါဘောနော်ဟိုတရားမတရားလည်းပြောပြတာလေးကျမမျိုးသားနဲ့ကျမပြောပြတာလေးကိုနည်းနည်းပြောပါမယ်ရှင်အဲ့ဒါဗာလဲဆိုအခုခုတနေ့ကကျမတို့ဖုံးဖုံးစီကိုလာပြီးတော့တရားနာပါရဲ့ရှင်တရားနာတော့ဖုံးဖုံးကကျမတို့လောကီနဲ့လောကကိုပြောပြပါရဲ့ရှင်လောကီဆိုတာကတော့လောဤပေါ့ဤဆိုတာလောကပြက်ပေါ့ဟုတ်ပါဗျာလောကဤလောကဤဟုတ်ကဲ့လောကပြက်ပေါ့နော်လောကပြက်ရေလောကရေရှိပေါ့ကျွန်တော်တို့တကယ်ဆိုရင်လူရလဲတတဝါပဲတိရစ္ဆာန်တွေရလဲတတဝါပဲတတဝါတွေရဲ့အပြုအမူကကျွန်တော်ကိုတာတာကိုပုံသိတယ်ကိုတာကိုဟက်ချင်တယ်ဆိုရင်သူများကိုပုတ်ခတ်ပြီးမှဒါကိုလူလိုက်ရမှာသိတယ်ပေါ့နော်တတဝါတိုင်းသိတဲ့အလေးထားပေါ့ဒါကကျွန်တော်လူရလဲတတဝါတွေရတခုပဲအဲ့တော့အကုန်လုံးကပြောရရင်တဘာဝပေါ့ဒါကတတဝါရဲ့တဘာဝတတဝါရဲ့တဘာဝကိုလွန်သွားကျမတို့လောကအဲအဲ့ဒါကျမတို့လူအဖြစ်ကကြတော့ဒီတတဝါရဲ့တည်းကနေလွန်သွားတာလူပေါ့လူကလည်းတဘာဝရှိတယ်ကိုရကျင်တာလေးကိုစားကျင်နေဆိုရင်ဘေဘီကိုဘလို့လှုပ်ပြီးတော့ဒါကိုကိုရသိမ်းရမလဲဆိုရင်ညံပို့တော့ကောင်းသေးတယ်ပေါ့နော်အဲဒါတဘာဝကိုရဖို့နေသိမ်းပိုက်တာတဘာဝကိုမရကျင်တာလေးမရအောင်ကိုလောကထဲနေဖဲထုတ်တာလေးတဘာဝတရိစ္ဆာန်တွေမှလည်းရှိရရှိရဆိုတော့ဒါကတဘာဝတတဝါတွေမှဖြစ်တဲ့တဘာဝပေါ့အဲ့ချိန်မှာကျမတို့လူကကြတော့တတဝါရဲ့တက်စင့်မြင့်ပြီးတော့အချိန်ဆက်ရှိတယ်ကျမတို့ရဝတ်စားလေးတွေလူချင်းလူချင်းထောက်ပေးညားတယ်တတဝါတွေမှအဲ့လိုမလုပ်နိုင်ဘူးပေါ့နော်ကျမတို့လောကရဲ့စီးပောင်လေးတွေအတွင်းထဲမှာတတ်မှတ်ပြီးနေကြရင်လူအချိန်ဆက်စီးဆိုတာကြတတဝါရဲ့ကျမတို့လွန်နေပေါ့လွန်နေဆိုတော့ကျမတို့စီးပောင်ရှိတယ်အဲသူလူကတယောက်နဲ့ရက်တီလို့မရဘူးပေါ့နော်အခုအပုံပြောရှိမှပြောသားသူတို့ပါပဲကျမတို့ဖက်နဲ့သူများလုပ်ပြီးမှဝေးရတယ်အဲဇပင်သူများကပ်ပြီးမှကိုကတခုပဲလောကကိုပေါ်ပေါ်မြများပေးတယ်လောကစီကနေမျိုးတရာတော့ကျမတို့အထောက်ပဲ့ယူတယ်ပေါ့ထောက်ပဲ့ယူတော့ကျမတို့တစ်ပိုးလုံးကလူသားဖြစ်ရက်တီလို့ရတာကဒီအချိတ်ဆက်တွေရှိနေလို့ပေါ့ဒီအချိတ်ဆက်တွေပေါ်တော့ကိုယ်ရဲ့ကြီးကောင်းတယ်လို့ပေါ့အဲ့ချိန်မှာကျမတို့ကလူပီးသားဖို့လိုတယ်ကျမတို့တရားဝါဆန်လို့မရဘူးကျမတို့တတဝါဖြစ်မှာပဲနေနေလို့မရဆိုဒီလောကချိတ်ဆက်ကိုပြပြပြမြင်လေးဖော်ဖို့ကြတော့တူတူကမဖော်နိုင်ရဘူးပေါ့နော်ကျမတို့အကြောက်ကြိုက်တွေနဲ့လူကစီးပေါက်လို့လို့တော့မရဘူးတော့သိတယ်ဒီစီးပေါက်ပြည့်ရင်လူလောကနဲ့တတဝါရေးဆန်သွားမှာလို့တတဝါရေးတော့တူတူနေနိုင်ဘူးပေါ့အဲ့လိုတော့တတဝါရေးတော့မတူနိုင်ဘူးကိုကိုတမိုးပုံမြင်တာပေါ့ဒါပေမဲ့ကျမတို့တစ်ခါတည်းတတဝါရေးတောင်ဆိုတယ်တတဝါရေးကအကင်တယောက်တောင်နေပဲကင်နေတယ်ကျမတို့လူကကြတော့အခုဒီကနေစိတ်နဲ့ကျဲလိုက်တော့ဟိုဘက်ကတစ်ကဘာလုံးပြတ်သွားနေတယ်လူကစီးပွားပြည့်ရင်ပို့ပြီးတော့ကျမတို့ပို့ရုံညံ့သွားတယ်ပေါ့နော်တတော်ကတည်းကတစ်စစ်ပို့ရုံညံ့တယ်အဲ့တော့အဲကျမတို့နှုံးမဲ့လို့ရှိရင်ကျမတို့ဒီဆက်ဝင်းကြီးတွေကနေကျမတို့ကကျမတို့မထွက်တတ်ဘူးတူတူကိုယ်ကိုယ်တဘာဝတိုင်ပဲနေရတဘာဝကိုလုံပြီးမနေတဲ့ကြောက်ပေါ့နော်အဲ့တော့ကျမတို့ကတော့ဖုံးဖုံးအနှိုးခံရပြီပေါ့ကျမတို့လူစီးပောင်နေရှိတယ်လောကပြည့်တရားရေမလို့ကြနဲ့လောကပြည့်တရားရေမလို့ဆိုလောကပြည့်တရားဘာလဲဆိုအချစ်မုံကြောက်မိုက်ပေါ့နော်အဂိတရားရေမလိုက်စားနဲ့ပေါ့လေးပါပေါ့အဲချစ်တာနဲ့လည်းမလုံနဲ့ကြိုက်တာနဲ့လည်းမလုံနဲ့မုန်းတာနဲ့လည်းမလုံနဲ့တွေ့ဝေမိမောပြီးအတွေးမရှိပဲနဲ့လေမလုံးနဲ့ပါတော့ဒီလေးပါလုံးလို့ရှိရင်လူပြည့်စီကိုသွားတဲ့အမှုတွေဖြစ်မယ်ပေါ့ဒါမှမဟုတ်ရှင်ကျမတို့ငါးပါးတိလာတွေမှာစောင်းတိလာညငါးပါးတိလာရှိရောနော်ငါးပါးတိလာတွေမှာတောက်ခိုးလိန်ကာမကျူးပေါ့တောက်ခိုးလိန်ကာမကျူးကိုလည်းဘာလို့ငါတို့ကမလုံးရလဲဆိုတော့လောကထဲမှာငါတို့ကအချိန်ဆက်နဲ့နေတဲ့တဘာဝကိုလွန်ညင်တာဆိုတော့ဒီတောက်ခိုးလိန်လို့ရင်ငါတို့ကဟိုတဝိုင်းနဲ့ငါတို့ကအတူတူပဲဒီလိုပဲဆိုငါတို့ကအချိန်ဆက်ရှိတဲ့ connection ကြီးကိုတိစောက်တိုင်းလူသားဖွဲ့ဖြစ်တဲ့တွေကြောင့်မလို့ဒီတက်ခိုးလိန်လေးခုဆိုလေငါတို့မလုံနဲ့ဘူးငါတို့လောကပြတ်တယ်ဟိုသွားမယ်ဆိုကျမတို့ဖုံးညခု14ပါမလုံနဲ့ဘူးပျက်စီးခြင်း6ပါလေးရှိတယ်ပြင်းပြီးတော့လည်းမနေရဘူးနှိုးကြနေရပဲနေတယ်ပြောပြီးတော့လည်းမလိုက်နေရဘူးเนาะနောက်ပြီးတော့မိဖက်အမားလည်းမပေါင်းသင့်နဲ့ဘူးကိုရွေးချယ်ပေါင်းသင့်တဲ့အခါမှာလည်းမိပေါင်းလည်းမမနဲ့အခါမေးလည်းမသွားနဲ့အာဒါရီကဟိုစကားပြောတာအတူတူပဲပါလို့ဆိုကျမတို့ကဒီလူကလည်းဒီစကားပြောတာပဲကျမတို့လည်းဒီစကားပြောတာပဲစကားပြောတာအတူတူလို့ထင်ရတယ်ဒါပေမဲ့အဓိပ္ပာယ်လေးကြီးကျတယ်ကျမတို့ကကွဲတယ်ပေါ့နော်ကျမတို့ရဲ့ဘုံဘုံကဒီ14ပါမလုံးနဲ့ဒါကရှောင်ရမယ်ဒါဆိုရင်ငါတို့ဆောင်ရမယ်တဲ့လောကလူဖြစ်ချင်းငါတို့ဆက်ရှက်လုပ်ရမယ်ဘာလို့လုပ်ရမလဲဆိုတော့ဒါနဲ့အခုကျမတို့ပုံတည်ပြီးသားပါနော်ကရိယာလုပ်ရမယ်ကံမလုပ်ရဘူးဘုံဘုံကပြောသွားတယ်အဲ့နေရာဝစီကံကာယကံမနောကံကာယကံဝစီကံမနောကံပေါ့နော်ကာယတိုင်းကကံမြောက်တာမဟုတ်ဘူးဝစီတိုင်းကကံမြောက်တာမဟုတ်မနောတိုင်းကကံမြောက်တာမဟုတ်ဘူးနော်ဘာလို့လဲကံမြောက်တာတော့အဲအဲ့ဒါကျွန်တော်တို့ကဒီကံတွေကိုကံမှုမလုပ်နဲ့ခုနက14ပါးလုပ်ရင်ကျော်တာကံတက်ဖို့ချိန်နေလို့ဖြစ်မှာပေါ့ချိန်နေမှာဆိုကျွန်တော်တို့အဲ့ဆိုရင်ကရိယာတွေလုပ်ရမယ်ကရိယာဘာလဲဆိုပုံညာကရိယာ10ပါးရှိတယ်ပေးဆက်တာလုပ်ရမယ်ပေးဆက်တယ်အချင်းနဲ့အချင်းနဲ့မြစ်တာဆိုတဲ့အဲဟော်မုန်းလေးတွေချွတ်လာအောင်စောက်ရှောက်တာလုပ်ပြရမယ်ပူညီတာလုပ်ပြရမယ်
เออจังเดียวเลยเปียวเวลาอยู่ดาอยู่เปียวไปเสร็จนะมันไปเสร็จบีไอ้ไปเสร็จเนี่ยพอมาพี่มาสร้างชอบไปสร้างชอบเลยดิไปเสร็จเนี่ยสร้างชอบดิคนน่ะมาก้าวหน้าไม่รู้ได้พี่ไปเสร็จเนี่ยสร้างชอบเลยโจ้ว่าเลี้ยงจิตเราไม่ภาวนาใช่ป่ะคนเนี่ยก้มมาบ่เนาะอันนี้เนี่ยงาเลี้ยงจิตดีนี่มาสิงาดาเลี้ยงลงมีล่ะดิเลี้ยงจิตนี่คนน่ะตะกาได้ขึ้นเนี่ยภาวนาเลี้ยงจิตนี่ลงเนี่ยมั้ยบ่เนาะตัวเนี้ยสกาอยู่
chim bong chow in it. A chin there to the gown at all, and the jimmer a chiswe net, Nadama. A moan and around, a moan and around my jimmer, a kiddie died, diluna jimmer, a thing, I don't know. Thing never come, a jimmer, thing I did, a jimmer so well at the Piatoda. Go change the local boy, mother, local boy, little balloon, little room. But in that mood, jimmer, loda, loading your chin, and your machine, and you, tomorrow, you, tomorrow, as you, tomorrow, by you, the chee, you, mo, you, chow, tomorrow, as yet the mother, okay, and yeah, yet the rose, yeah, you, you are, move you near, loading, I love it. Have you ever done it? Two at you, you, quad you, you, a bim to do the way she, a bim shilling you. The other you, a giddy, a chinny javano, or chow day, a chow day, a chow woman knows and I need you, a mom knows and I need you, a chow woman knows and I need you. The other you, as you, two as you, woman, you two as you are, boy, you be a boy, you are two, you are two, two, I'm a boy, I'm running, you are, and my boy is you, but two of them are now. ก็อยู่อยู่ตะเลยอ่ะตูอยู่อยู่ตะเลยอ่ะกูอ่ะหนูเอาเงินขึ้นไปซะตูอยู่เราก็อิจฉาเลยเนี่ยเราบายุบิได้ไม่รู้ได้ไหนเลิกเดซีวาเลิกเดนี่อย่าตาลูกไม่รู้ไม่ส่องชอบอ่ะแล้วเจ้ามาเลยถอดอ่ะอยู่ล่ะเองถอดอ่ะอยู่เนี่ยทีอ่ะเลิกได้ไอ้เจ้ามาซีลูกวาเลยเทิงขึ้นมาเลยเจ้ามาเลยใส่อยู่เจ้ามาจ้างอ่ะมาป่ะเนาะตะมาสมมุติเจ้ามาตะมาบนมาเตียนมาตะมาบนเตียนมาเอาทีนี้เปล่าได้สักกะลงเนี่ยตะมาเล
ลูกก็กาวจูได้เปียวเนี่ยล่ะงาอุตุติยะกาวตาเปียวเนี่ยล่ะเอ่อมาด้วยเปียวได้สกะลงในหากาวจูบ่มาตะเกดีอ่ะหุล่ะโลกกาวจูอุติล่ะเดี๋ยวโลกกาวจูอุติอยู่ใช่มั้ยเอเอไข่บ่เจ้าจ้าไม่อยากเนี่ยเอเอไข่บ่ไข่ซุอยากเปียวบ่ไข่ซุไม่มาเอเอไข่บ่ไข่ไม่มาอยากไปตัวเลยค่ะมาคงแค่ได้เยอะเอเอไข่จมรบ่ไหวเนี่ยไอ้ผิดดิจมรก็อยากจ้าอมีเปียวเอเอไข่ผิดดิตาอมีเปียวเอเไข่ผิดดิตะเกดนี่จมรบ่ซุมามีเ
ตัดฉิมเนี่ยจริงๆดีตาจีสัวโลกเนี่ยโหเข้ามาหมดเนาะเออโกเสิทท่าได้ไอ้ไดมะโกกงตึ้งไปอ่ะมาဖြစ်ပါတယ်ฉิดาเนี่ยตึ้งไปแค่ยินฉิดาเนี่ยเหลี่ยวฉิอยู่ဖြစ်ပါမယ်มုံน่ะเนี่ยตึ้งไปมုံน่ะเหลี่ยวมုံอยู่ဖြစ်ပါဘူးပြောရင်ကိုလည်းတယူးဖြစ်မယ်အပြစ်မတူတူပဲရှိရဲ့အပြစ်မရှိရဲ့လို့မရှိတဲ့ဒီလောကကြီးထဲမှာဒီလောကကြီးပြည့်ကြီးထဲမှာပဲကျွန်တော်တို့ကဘယ်သူမှဘယ်သူ
ပြောရမယ်ရှူပါရပြောမယ်တယောက်တည်းယူသည်ပြောကြမယ်သူတို့ရဲ့စကားကဒါဘာယူနေပြောနေတာဒါတော့တကယ်လောကတွေကျုပ်နေစကားဆိုကျွန်တော်တို့သိနိုင်တယ်အဲယူစကားပြောနေဆိုတော့ဒါယူစကားပြောနေတာဆိုမသိနေပါသိနေတဲ့အချိန်ကျွန်တော်စော်ရပြောနေခါမှာကျွန်တော်ကယူစကားမထွက်နိုင်ဘူးเนาะအဲကျွန်တော်ဘယ်လိုလေးထွက်ရမလဲဆိုတော့ခုခုပေါ်မြင်တဲ့အကြောင်းနေရာမှာပို့ရစိတ်လေးရပြောရပြူရအနေနေတိုင်းအကြောင်းတိုင်းเนาะကျွန
င်မှာမထွက်ခင်တော့ဟိတ်ခွေလေးပေါ့ကျွန်တော်တို့ဒသနာတွေကိုသချင်းခွေတစ်ခုထွက်ပါတယ်အမြတ်ဆုံးလူဦးတာနော်ဟောတော်တော်များသိကြပါပါနော်ကိုမင်းတော်ရဲ့မောင်မောင်ကြီးရဲ့အပိုင်ဆိုးရဲ့နေ့ဤတာဤတာပါနော်သူတို့အစူတော်၅ယောက်နဲ့တိတ်ခွေထွက်ပါတယ်အခုတော့ဒီဂီတာတွေလည်းပြောင်းသွားတော့အခုကျတော့ဟီဟော့ခေဖြစ်သွားပြီပါနော်အခုကျွန်တော်တို့ဒသနာတွေဟီဟော့နဲ့သချင်းထုတ်ရင်တော့အေးအေးခိုင်ခေါ်ရမှာကျွန်တော်ကနောက်သူကရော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 တဲ့ကအဲ့တမနစ်ကိုအလုံး80လောက်တော့ပြောနိုင်လောက်တယ်နော်ချစ်လို့သာနော်လူကြီးတွေကတချို့အကုံတော်မကြလိုက်ရဘူးပြောတာတအားဘူးနော်အခက်ကအဲ့လိုဖြစ်နေတာကျွန်တော်တို့ခင်းနောက်ကြတာနော်ခင်းနောက်ကြတာအဲ့သူတို့ခင်းသူတို့တော့ကျွန်တော်အပြစ်တင်လို့မရဘူး
ခင်းနောက်ကြတာကျွန်တော်တို့ပဲပြစ်ပြီးတော့ခင်းနောက်ကြတော့ဤတော့တချင်းနားတော့ကျွန်တော်ဘာမှမသိလိုက်ဘူးနော်အာရိကုသလည်းမသိလိုက်ဘူးကြားတော့ကြားလိုက်တယ်ဘာလို့မသိလိုက်လဲလက်နဲ့တော့မသိလိုက်ဘူးလက်နဲ့โอเคว่าเจตุดิบาลัยไก่เสร็จแล้วพี่เราจําได้เลยอ่ะหลูเนี่ยเออจนไม่ไปกว่าเนี่ยหลูจํามาได้เลยอ่ะจนช้องอูเป้ผิดตัวอ่ะอูพอจะไปกว่าอ่ะครับฮัลโหลมิงลาวาลุงลงเสร็จไปแล้วจนเราช้องမျိုးเนี่ยเป้ผิดตัวจี้อยู่อ่ะอูพอจะผิดไปแล้วแต่ถ้าสิเราเนี่ยบ่มีอย่างนะဒီမှာဝိဟာရီမြေတုပူဇာဒါဆရာတော်အသက်20ပြည့်တဲ့နေရာထုတ်တာဟိုနေရာဒီလိုမျိုးอ่ะဥတည်ထုံးလို့ ਨੇ သူတို့ဒီကဓမ္မဒါနလုပ်ထားတဲ့စာအုပ်ကလေးတွေစောင့်စုပုံမှာရှာပြင်းရင်းနဲ့ဒီစာအုပ်ကလေးတွေ့ပါတယ်အမှတ်တရတွေကအမှတ်တရပေါ့ဒီထဲမှာကျုပ်ရဲ့ဒွိစာနှခါမွေးယူဆိုတဲ့ကြပြပါပါတယ်ဒီမဂ္ဂဇင်းထုတ်ပြီးတော့တိတ်မကြောက်ဘူးတာနာယုဥသိဌာနကနေပြီးတော့ PR တွေတအားပေးတယ်ဖီအားပေးတော့ကျွန်တော်တို့ခမုံဆရာကြီးဦးသိန်းထက်ရွာကသူကတော့ပဲပေါ့နော်ဥမာကိန်းနဲ့သူလည်းသူ့ဆောင်းမဒီထဲမှာတပုတ်ပါဘုတ်ပါတဲ့ခါကျတော့တစင်းရင်းတစင်းရင်းနဲ့သာသနာ့ဥသိစာနဲ့ပြီးတော့သူကတော့ပညာဝတ်ဖြစ်နေတဲ့ခါကျတော့ဒီမြို့နယ်တန်ခမနိုင်ကနေပြီးတော့သူ့ခေါ်ပြီးတော့ဒီဆောင်းမလေးတပုတ်ပါတာနဲ့သူဝင်ချတောင်းမှပြီးစောစောကတော့သူကနေတာကထေရဝါဒထဲမှာထေရဝါဒတွေကနေပြီးတော့မှကျွန်တော်တို့အဲ့ချိန်ကတော့ပစ္စုပန်ကမ္မဝါဒဗုဒ္ဓဘာသာသူဖြစ်တာဖြစ်ပြီးတော့ဒီအကြက်တဲနဲ့ဖီအားပေးမှုတွေကြောင့်ဒါသူပြန်ထွက်သွားအဲ့ချိန်မှာဒီမောဟာဥမိုးမြင့်နဲ့မဝေးကျင်းမောဟာဥညွတ်မောင်နှစ်ယောက်ကကျွန်တော်စီကိုလာတယ်အဲ့ကျွန်တော်ခြံထဲတည်သူကိုလိုက်လာကြတယ်လာကြပြီဥပ္ပဇွေဘယ်လိုလုပ်မလဲပေါ့ခင်ဗျဘယ်လိုစီစဉ်ထားသလဲပေါ့ဥမာကင်ကတော့ဒီလိုဒီလိုဝင်ချလိုက်ရပြီပေါ့ခုဒါတွေကလည်းတအားပြရပြီခင်ဗျဘယ်လိုစီစဉ်ထားလဲပေါ့ခင်ဗျလည်းကြပြပါတယ်အဲ့မှာကျွန်တော်ပြောလဲဆိုသူတို့လုပ်မယ်ဆိုကျွန်တော်ထောင်တစ်ချိန်ကြက်ခံပါမယ်အဲ့ကြတော့ဥမိုးမြပြောဆရာတော်တော်မလာတဲ့နှစ်ခါကြက်ခံနေတာခင်ဗျဘာလို့တစ်ခါလဲကျွန်တော်တစ်ခါထောင်ကြခံရဆိုတာလို့ပြစ္ဆုံပါကမ္မဝါဒဗုဒ္ဓဘာသာပေါ်မှာကျုပ်ဘလောက်တက်ဝင်ယုံကြည်မှုရှိတယ်ဆိုတော့တက်တည်ပြနှစ်ခါကြမခံဘူးဆိုတာသူတို့ကတရားမှန်နေရလားလို့လဲယုံကြတော့တာလို့ရိုင်းနေနေပြီတရားစစ်တရားမှန်တယ်တကယ်ဥပဒေနဲ့သူတို့ကစစ်စစ်ပြီးတော့ထောင်ချတာမဟုတ်ဘူးဗျာသူတို့ပါဇက်ထဲမှာရှိတဲ့အာဏာနဲ့ထောင်ချတာအဲ့လိုမတရားတစ်ဖြစ်ထောင်ချတာမျိုးတော့ကျတော့နှစ်ခါတော့မခံနိုင်ဘူးကျုပ်ကလည်းသားနဲ့မရနဲ့စီးပွားနဲ့ကြီးပွားနဲ့အဲတခါတော့ကျွန်တော်ကြက်ခံကျွန်တော်တက်တည်ပြုတ်တာပါဒါဒီလိုပြားလေးတွေ့တဲ့ခါကျတော့အမှတ်တရတွေကအမှတ်တရဖြစ်ကျွန်တော်တို့ကသတင်းကျုပ်ပြန်มาလာရန်ကန်ကျောင်းมาလာကြတာဆရာတော်ကဒွိစဆိုတဲ့တရားဟောပါတယ်ဒွိစဆိုတာမျက်လို့အဓိပ္ပာယ်ရပါတယ်မျက်ဆိုတာနှစ်ခါမွေးရတယ်ပရမဥနောက်တကဝတ်ပြီးအပူပေးပြီးတော့အကောင်ပေါက်ပေါ့နော်အဲ့တော့အမေမွေးယူရနေပြီဖျားမွေးယူဖြစ်သွားတော့လောကီကနေလုံမြောက်သွားတယ်လောကုတ္တရာမလို့တာပေါ့နော်အဲ့ဒါဟာဒွိစနှစ်ခါမွေးလူဆိုပြီးဒါကျွန်တော်ကဗျာလေးနဲ့အမှတ်ရလေးပြန်ပတ်ကြပါအဲ့ဒီမှာလဲဒီစောက်ထဲမှာပါမြဲကျွန်တော်တို့ကတော့စင်းပါမလားဘာမှမကျွန်တော်တို့ပြဿနာမတက်ဘူးအဲ့မှာကျွန်တော်ဘာလို့ပြောလဲကျွန်တော်ပြဿနာမတက်တာလားလို့ကျွန်တော်ကဗျာကိုသူတို့မဖတ်တတ်ဘူးပါစားလည်းမပြတ်တော့ဘူးဖတ်လည်းမဖတ်တော့အဲ့ဒါကြောင့်ကျွန်တော်ဘယ်နှမမလုပ်တာလဲကြပြမျိုးစားတော့မော်ဒန်ပါဒွိစညီမချင်းနှစ်ခါမွေးလူမွေးဖွားခြင်းရဲ့အစလူမငိုတတ်မရေတတ်တဲ့လူချစ်ချင်းမုန်းချင်းကင်းတဲ့လူသူချစ်စရာလူအလင်းမဲရညမတိနိုးနာဝရဝါလျှောက်သွားပြားကြီးလိန် SSI အတွေ့ကြယုံရင်ကန်ရင်ဆရာရင်ဖွေရင်ကြုံတဲ့အတိမဲ့လီရှုမရင်အရှိမဲ့အာကာသလွှမ်းချုံကာလာဆုံးဘေးအတွက်များကြာရောက်လူအခန်းကဏ္ဍကွယ်ပြောက်ရွေးရှားခြင်းပြောင်းလဲခြင်းတွေ့ရှိခြင်းနဲ့တူတတိယလံဖက်တွယ်မိအရိယသစ္စာအလင်းခံစားပြစ္ဆုတ်ပံကံနှိုးဆက်ကြဘဝဟောင်းအောင်းမေ့နိုင်မှု
ဘဝပုံဟာအမှန်မြင်နိုင်ဘဝစကူရင်အာလုံးပုံဆုံးသူလူဒါခဏိမှာအာလုံးအာလုံးကျွန်တော်ရှိကပြောသွားကြတဲ့သူကြီးရဲ့အာလုံးကိုဒါတဲ့ချုပ်တာပြမတော်လူတွေမွေးတယ်မွေးရတာတော့ခရစ်ယာန်ဖြစ်ရခရစ်ယာန်ဖြစ်မေဖြစ်ခရစ်ယာန်ဖြစ်ထိတော်ဝါတော်ဘုရားပါဘုရားထိတော်ဝါတော်ဖြစ်အဲ့ဒီရတဲ့အမှုတွေရအကုန်လုံးနဲ့ကျွန်တော်တို့ကမသိဘိုးတော်ဟာနဲ့ ကိုယ်လုံးကြခဲ့ကြအဲ့ဒီကနေပြီးတော့အတရားလိုက်စားတဲ့ဆိုပရမထေရောက်ပရမပါထေရောက်တော်လဲအမှားတွေနဲ့ခုနပြောသွားတဲ့ယူပါအယူအပါတွေရောက်ဒီအစွန်းနှစ်ဖက်အတွင်းမှာကြရောက်ခြင်းနဲ့ခုကျွန်တော်တို့ဆရာတော်နဲ့တွေ့ရှိရခါကျမှဒီအရိယသစ္စာတသနာကိုရမှလွန်မြောက်ခြင်းကိုရတော်တယ်အဲ့မှာကျွန်တော်ဟိုဝါကောင်ဘောတကွေးကလည်းကျွန်တော်ပြောပါတယ်ဒီပုတိအားလေဒါနောက်ဆုံးကပုတိအားလေးပါဘောဟောင်းအောင်မြင
Bawa sekuny alon, oh, oh, wala, tiba sekuny. Bawa sekuny alon, konsum buaro, atau kaya. Tapi seharusnya pudi aku, di sekelon time seharusnya pada pihon pita. Jono ingat juga, seharusnya pudi aku ngaro tinggalu. Tapi ini kiri moran, kebiaya sekelon itu bawa. Jono lewe, di kebiaya cuba lara le. Kongjani ya siarosi ya tiar mariwa, sekelung ni ale, siaroye sekelung ni u, daya kuyu catare, visa nakamui lusure kebiali, sengani jawa, walulun sengani jawa, aro amatia, alu tuu tu, di kebiane kini puzoye di kuyu cuba ya. Okey lah, ugu je, jadi di Malaya. ผมก็เจอกับยาอยู่ด้วยจนว่าตั้วลีดูหลุดเยอะเยอะได้จ้ะเลยแต่ก็บอกว่าไม่ชี้ด้วยไม่ชี้ด้วยเลยดูตั้วลีดูเยอะแล้วตั้วลีดูบ่เนาะกูติงหวยตริยามีเลยอ่ะกูติงหวยเยอะจนรู้ยางกินเอาเจ้ามาบ่เนาะกูอยู่ตองเลยหลุดเยอะชี้เลยอ่ะกูอยู่ตองเนี่ยกูอยู่ตองกับยาอยู่ปะไม่ได้จ้ะกูติงหวยอันนี้มากับยาเราไม่อยู่มาเนี่ยเนี้ยไปดูเนี้ยไปว่าจนนั้นดีเลยกูติงหวยเลยอ่ะ เดี๋ยวบอกกันยังไงเนี่ยเดี๋ยวบอกเดี๋ยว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 ยังไงเนี่ยเดี๋ยว
ပြောချင်ပါတယ်ကျွန်မပထမဆုံးတော့ဆရာမလုတ်ခဲ့တယ်ဆိုတော့ចောင်းသားတွေကိုလောကအကျိုးပြုလေးနဲ့လုတ်ခဲ့ပေးတာပေါ့ရှင်နောက်အကျိုးပြုတစ်ခုကတော့ဆရာမကနေထွက်လာတဲ့အခါကျတော့ဒီပြည်သူပြည်သားတွေကိုရက်ွက်သူရက်ွက်သားတွေစားရတော့ရအောင်လို့ဆိုပြီးတော့ရှမ်းခေါက်ဆွဲလေးရောင်းတာပေါ့သူများငါးချက်ရောင်းရင်ဓမ္မနှစ်ချက်ပဲရောင်းတယ်အဲ့ဒါဆိုရင်အချိန်က9နာရီ10နာရီဆိုရင်ဓမ္မကုန်တော်လို့မိသားစုလေးဓမ္မသားတမီ3ယောက်ရှိပါတယ်တမီကြီးဆုံးလေးကတမီကြီးဆုံးလေးကတယောက်ထဲပါတာသားယောက်ကြာလျက်2ယောက်ပါလောကရဲ့အကျိုးကိုအခုသားလေးတယောက်ကလည်းပြုတ်နေပါတယ်ဓမ္မတို့ကလည်းလောကအကျိုးကိုပြုတ်နေလေလေးပါပဲအဲ့ဒီသားလေးကအမေသားကလောကအကျိုးကိုပြုတ်တော့မှာနော်အမေစိတ်ကတော့မမာထားရပါတယ်အမေကမာတယ်ငါသားငယ်တုန်းကလည်းအမေကမာခဲ့တယ်ကိစ္စမရှိဘူးငါသားကြိုးပြုတ်ခြင်းပြုတ်အဲကျမယောက်ျားကလည်းငါတို့လောကအကျိုးပြုတ်ကြမှာနော်မတင်မင်းစိတ်ကိုခိုင်ခိုင်ထားခိုင်ပါတယ်ဆရာကြီးရဲ့လောက်ပါသူကလည်းကြောင်းဆရာကျမကလည်းဆရာမဆိုတော့နှစ်ယောက်စလုံးညီမျှနေတော့ဗောရှိအဲ့နောက်ပိုင်းကျတော့အဲ့လိုလောကအကျိုးပြုရင်ပြုရင်နဲ့ကျမတို့ဒါအခုအကျိုးပြုရင်နဲ့ပဲဝတ္တရားတွေကြည်အောင်လုပ်နေရတာပေါ့လေဒါပါပဲလေဒါပဲပြောတော့တော့ပါဆရာတော်ရဲ့ဟိုပြောပြုနေဆိုတဲ့ကြပြလေးနဲ့ပဲကျမအဆုံးသတ်ချင်ပါတယ်ပြောပြုနေတွေဖောက်ပြန်မာကမြင်ကြားတွေ့သည့်ဇဝင်းမေဇဝင်းသူတွေလှုပ်ရှားကြတော့ဖောက်ပြားကိုနှုတ်နှိမာတွေလေပတ်တန်နေရဒုက္ခပွားလေဒါများမဟုတ်ထင်မှားပင်ဇဝင်ဒုက္ခလွတ်အောင်ပမှန်ကြပြောပြူနေဒီဒတနာဗုဒ္ဓသာသနာဓမ္မအစီမံပြီအဲ့ဒါလေးနဲ့ပဲကျမဘာဘွားပြပါတယ်ရှင်ဘယ်မှာတော့ပြင်ပြကျေးဇူးတင်ပါတယ်ဗျာစ
ဆက်လက်ပြီးတော့ထုံထုံယုတိကဘာမှဥညုံဝေဖိတ်ပါပါခင်ဗျာတော့ထုံထုံယုတိကဆက်လုံးဝက်ဥညုံဝေဖြစ်ပါတယ်ခုဒီပွဲလေးကိုပြောပွဲဟာဟိုးပြီးခဲ့တဲ့ဘက်ကလည်းနည်းနည်းလေးစထားခဲ့တာအဲ့ဒါလေးကျွန်တော်စဉ်းစားမိတာလေးကိုစိတ်ထဲစီးတဲ့လောက်များအပြင်အဓိပ္ပာယ်တွေပေါက်ကြမလားလို့တော့နည်းနည်းမျှော်လင့်မိပါတယ်အဲ့ဒါပါလဲဆိုလိုင်းပေါ်မှာလည်းနည်းနည်းတင်ထားပါတယ်ကျွန်တော်နဲ့ဒီဗီဒီယိုဖိုင်လေးတွေရတဲ့သူဆိုကြိုတိထားတာနော်အလဲကားလူဘယ်သူလဲဆိုတော့မေးခွန်းပါပဲအလဲကားလူဘယ်သူလဲလို့မေးရတာဘာလို့လဲဆိုတော့လူကကျွတ်တိကြတာအရိယအတိမှာလူ၅မျိုးရှိတယ်ကာမအကုသိုလ်ကံလူကာမကုသိုလ်ကံလူယူပအယူပအရိယလူဆိုပြီးတော့လူ၅မျိုးရှိတယ်အဲ့အလေလူ၅မျိုးရှိတော့ဒီအလေကလူဘယ်သူလဲဆိုတာလေးကဆန်းစစ်စရာလေးပေါ့ဒါပေမဲ့အလေကလူလို့တုံးထားတော့အခုဒီဘယ်လိုပြောမလဲဆိုတော့အခုဒီဒီဘက်ကဆရာလေးရှိတယ်ဟိုဘက်ကကိုပေါ့ရှိတယ်ဆိုတော့အလေကလူဘယ်သူလဲဆိုတော့ဥညွင့်ဝေပေါ့လို့အဲ့လိုတော့မထင်လိုက်နဲ့အလေကလူဘယ်သူလဲဆိုတာမြေစုမပရိပရာလူလို့လည်းမထင်လိုက်နဲ့အဲ့ဒါဘာကိုပြောချင်တာလဲဆိုတော့အလေကလူကဘယ်ကံကိုကျင့်သုံးနေတဲ့လူလဲလို့မေးတာအဲဆိုလိုတာကတော့ဥပမာလေးနဲ့ပြောအောင်ပါပေါ့နော်အဲ့ဒါဘာလဲဆိုတော့သူတို့နေစဉ်နဲ့အများထမင်းစားနေကြတယ်ဆံကိုဝယ်ပြီးတော့ထမင်းစားကြတယ်ဒါပေမဲ့သူတို့ဝယ်နိုင်လို့ရှိရင်တအိတ်နဲ့သုံးအိတ်ပေါ့အလွန်ဆုံးနော်ဒါပေမဲ့ဟိုကစပါးဆိုင်တဲ့သူကကျင်းကိုຢာနဲ့ခြီးပြီးတော့စိုက်တာဆိုတော့အဲသူစိုက်တဲ့စပါးကိုသူတို့စားသုံးတဲ့သူကကိုအောင်မဝယ်နိုင်ဘူးမဝယ်နိုင်တော့ဘာလို့ရလဲဆိုတော့အဲ့ဒီဆံစပါးတွေကိုကြားနေပြီးတော့ကုံတယ်ပွဲစားကနေဝယ်လဲရဝယ်ပြီးတော့သူဆံဖြစ်လုတ်တယ်လုတ်ပြီးတော့တခါအဲ့တဆင်ရောက်လိုက်တခါသူ့ဇီယာမှာသူတို့ကဝယ်စားရတာပေါ့ကိုကြိုက်တယ်လို့ကိုလို့တယ်လို့နော်အဲ့တော့အလဲလူပေါ့ဒီခုနကကုံတယ်ပွဲစားကအလဲလူဖြစ်တာပေါ့အဲ့လိုအလဲလူဖြစ်တဲ့အခါကျတော့ तू ကဘယ်လိုလူမျိုးလဲဘယ်ကံကိုကျင့်တဲ့လူလဲဒါဆန်းစစ်တင်တာပေါ့နော်ဆန်းစစ်ကြည့်တဲ့အခါကျတော့ကာမအကုသိုလ်ကံလူကများအလေလူဖြစ်မယ်ဆိုလို့ရှိရင်တော့သူကကာမအကုသိုလ်ကံအကျင့်တွေကျင့်ပါပဲလိမ်ပြောခြင်းပြောမယ်ဟုတ်လားခုနကဆံပီခိုးခြင်းခိုးမယ်နော်အဲ့လိုမှမဟုတ်ရင်လည်းညင်းညပပတွေပေါ့နော်အကုန်လုံးမကောင်းရောင်းတွေလုပ်ပြီးသူ့အတွက်ပဲသူ့တဘိုးတဲကိုကျမ်းမယ်ဒါအလေကလူရဲ့ကာမအကုသိုလ်ကံလူရဲ့အကျင့်ကာမကုသိုလ်ကံကျတော့ဘာလို့မသူလောက်တော့မဆိုးတော့ဘူးမဆိုးမယ်လည်းဘယ်လိုလုပ်လဲဆိုတော့သူကစားလို့တုံးလို့တော့ရအောင်ပေါ့စကွဲတွေစညာတွေရောမယ်ဟဲ့လားဆံတွေအမျိုးမျိုးရောမယ်ရောပြီးတော့အဲ့ဒီခုနကသူကဈေးနှုန်းကိုသူကရအောင်မြအောင်ဈေးကိုအမြဲတမ်းသူကတင်ရောင်းတာပြောလို့လုပ်ပါပေါ့နော်အဲ့တော့ရုပ်ကြပြီးတော့အဲ့ဒါကတော့ကာမကုသိုလ်ကံလူတခါယူပကုသိုလ်ကံလူသမားကလည်းအဲဒီဟာတွေကတရားကျင့်နေမှာအဲ့ဒီလိုဒီအကျင့်ရှိတာမဟုတ်ဘူးအလဲမာနေတဲ့သူကဇယိုက်ကအဲ့ဒီဇယိုက်လည်းဝင်တတ်တယ်အဲယူပကုသိုလ်ကံကျတော့ဘာလဲဆိုတော့သူကတော့အဲပြီးတာပဲကွာဟုတ်လားသမင်းပဲတိတ်တန်းစားဆင်းမနေနဲ့ဖြစ်တယ်လို့ပေါ့ကိပြီးပဲကြိုက်ရင်ဝယ်မကြိုက်ရင်နေဟောဒါယူပကုသိုလ်ကံသမားပေါ့နော်အကျင့်အဲ့လိုပဲတကအယူပကုသိုလ်ကံသမားကျဘာမှကိုသူကကောင်းတာလည်းမလို့မကောင်းတာလည်းသူကတော့လုံးဝကိုဒီဟိုရောင်းတဲ့ဝယ်တဲ့ပုံမှာလူသားအတွက်ကောင်းကျိုးဆိုးကျိုးဘာမှမရှိသူစိတ်ထဲမှာသူကသူဒီတိုင်းပဲဘာတိဘာသာပဲတိုးတက်မှုလည်းမရှိဘာမှလည်းမရှိသူကိုယ်သူလည်းတိုးတက်အောင်မလုပ်သူများလည်းတိုးတက်အောင်လုပ်တယ်ဆိုတာမျိုးဒါအလေလူရဲ့အကျင့်အဲဒါအခုဟိုကပေါ့လေ၄မျိုးရောက်သွားတော့ပေါ့အဲအရိယာလူဖြစ်လာလို့ရှိရင်တော့သူကဘာကိုကြည့်မလဲလို့ဆိုလို့ရှိရင်သူဝယ်ရတဲ့ဟုတ်လားစပါးဆိုင်သူအတွက်လည်းသူငဲကွက်မယ်အဲသူကနေပြန်ပြီးတော့ရောင်းတဲ့သူအတွက်လည်းကောင်းတဲ့ဆံလေးတွေရအောင်ဆိုပြီးတော့ဒါသူကဟိုဒီလူမှုစိတ်ဓာတ်နဲ့ဒါဟိုဆက်သွယ်မှာပေါ့နော်အဲ့ဒီတော့အလေကဂျားကန်လူဆိုတာရှိတယ်အဲ့လိုလေးမြင်တာပေါ့နော်အဲဂျားကန်လူလေးနည်းနည်းဟိုမှားပုံလေးပေါ့နော်အဲ့ဒီဂျားကန်လူဆိုတာကလည်းကာမအကုသိုလ်ကာမကုသိုလ်ယူပကုသိုလ်အယူပကုသိုလ်အရိယလူဆိုတာကလည်းသူများမှာဖြစ်နိုင်တာမဟုတ်ကိုကိုယ်တိုင်လည်းဖြစ်နိုင်တာအဲ့လိုကိုကိုယ်တိုင်ဖြစ်နိုင်တော့အကျွတ်လည်းဒါအတွေ့အကြုံလေးတစ်ခုပြောပြမှာကိုကိုယ်တိုင်ဖြစ်တာလေးပေါ့နော်အာကိုဖို့ဘာလဲကတော့ဆယ်ပါးတဲ့တော့ဝင်သွားမလားမသိဘူး။ကြွားတယ်တော့မတင်ပါနဲ့။သူတို့အလဲလူလုတ်ခဲ့ဘူးတဲ့။အဲ့ဒါဘာလုတ်ခဲ့လဲ။ဓာခဲရောင်းခဲ့ဘူးတဲ့။နော်။ဓာခဲရောင်းခဲ့တာဘာလို့ဓာခဲကောင်းကောင်းရကြတဲ့သူအတွက်သူတို့ကဓာခဲကြားနေပြီးတော့ကောင်းတာကိုဝယ်ပြီးတော့
through Lodala Yana, through our Kane, and Yahu, where you are. I might do where I'm open at Bobby Miachin or Daka, do look up. Say no good, I wanna. Daka do look as a rame, Hulubo. They do a school of Bobo, and nearly don't yard, but don't yard. So do I know a nation at a gather at Jabangala, Sara Mamazabe, and the Italian nation as well as she did. Ari Haria, Ziji, Kona Gong. အခုဈေးနဲ့တာကကြောင်တက်ခဲဗမာကြောင်တက်ခဲတွေအဲ့ဒါတွေကိုအခွင့်အရေးဆုပ်ပြီးတော့ပြည့်ချက်ရပါနော်ထဲတော့ဒီပါဝါကဟိုပါဝါကိုမမီဘူးဒါကြောင့်အလဲလူအကြောင်းပြောနေတာကာမအခုဒုက္ကံလူပေါ့နော်ကျုပ်ကိုယ်တိုင်ဖြစ်နေတယ်ဟာအဲ့တော့ဘယ်လိုလဲဆိုတော့အဲ့ဒီဓာတ်ခဲစမ်းတဲ့ခါကျတော့ဒီဓာတ်ခဲတလုံးစမ်းတဲ့ခါဒီနှစ်ခဲလုံးလေးနဲ့စမ်းတဲ့ခါဆိုနှစ်ခဲလုံးဆိုမပြ
ဒီလက်တန်းလောက်တလုံးကိုဖင်းကိုတို့နောက်တလုံးကခေါင်းကိုတို့တို့ပြီးတော့ကြာဒီအဲ့ဟာလေးကိုလက်ကင်မော်လေးနဲ့စီးပြီးတော့ထားတယ်ဒီရတလုံးစမ်းလိုက်တဲ့ခါကျတော့ထွက်လာတော့နှလုံးအားနဲ့ထွက်တော့မိရဝင်းနေတယ်ဆိုတော့ကြိုက်ကြတာဗောကျော်ရောင်းနေတက်ခဲ့တယ်ဟာလင်းနေဟာအားကောင်းနေဟာနဲ့ဗောနော်အဲ့လိုဖြစ်တော့ဆံကြီးတွေပါကြီးတွေတို့ဖျားကြီးပဲလာတဲ့ခါကျတော့ရောင်းကြတော့ဗော เออนอกตะกอกลาได้คาแล้วไอ้โหลเว้ยอ๋อเสียอี้ตะแคเนี่ยเว้ยซ้อเออจัดอ่ะบ่เลยเจ๊ดเลยอ่ะตัวบาด้วยเลยตอบี้เสียอี้เสียอี้โดตะแคอตั้วรอก้าวน่ะอเปญเล็บแท่ท่องจังเนี่ยไอ้โหลป่ะเนาะถ้าจ้าหลูอเลหลูป่ะเนาะจ้ากันนอกจ้าเราบาพี่ล่ะเลยจ้าโหจ้อเราก็เลยญานก็ตะพี้เนี่ยญานนี่ปอกดอกอเบญญีนี่ปอกดอกบ่เนาะตะแคจ้าเราอเบญญีนี่บ่รู้ปอกดอกดีตะแคเนี่ยดีมายองลูกสิเนี่ยอกอยอๆสรแล้วตึกพี่รอ
baru ni zade molo main dia jauh na molo main tu orang kat Thailand lah rasa baru bila dua seksa lah poli seksa lah boleh jalan apa boleh apa jenis no ayam jenis no alu jauh ni rumah beli alu dia kan ni cina cina jauh ni lah kau na jual tu terbaca orang ni mungkin benda benda kalau jani lah jauh jani ni lima kau nak dapat jani orang hari lain macam mai mai cai dia orang jauh mana ni seksa ni jauh ane jauh ni lah. Hei, jauh ni lo lah, jauh ni. Elu tu le, juga biasa tu. Sam ni le, kalau tu pegi lah, bukan? Pegi biro piala ke lah, piala ke biro. Nada kau piande lah. Kau buku buku tinggi lah, bukan? Nada kau piande lah, kerja hua. Tu orang muda ni biro opsi, kerusi ni lah, hari kuat. Hari kuat lo mah di malam ni aku masih ada di bukan? Ludiya ka, masih ludiya ka. Ha, biro piando apa tu? Kami hidup agak jauh ni, ada debong buaya tu. Jadi orang biawa macam di muda biangku bila di malam ni aku, oh di apa apa gua aku biang lah bila jadi biang yang apa. Dari ya lelu ya, agama aku tu kan lupa no. Di luar ni dia ayah ayah lain masih de. Umur abang macam tu jadi, jadi orang masih sebab orang bayi wenul le biol le jalan apa. Balol le so bayi wenul kaya ni jauh jalan. Tadi dua lelu ya, lelu tu lo. Kaya ni rusa jenis dua, goza jenis orang dia, beho kaya ni dia buaya ni tu apa dia buaya lu lewat. Dua ni cint kalau caya ni jauh jauh yang ni dekat jero. Kawan zaja jenis dua, kaya ni rusa jenis dia jahar apa. Dekat lu di mak ayun lu ni negara baru apa, kama agu dokan lu, siapa mesu ino dah, wesar itu ni tu dia lo, makan yang ni saham apa. Alu mama buaya dua hala, kudo kama kudo kan so ni le dah dua amia jidi apa. Juga aku tu kata bi bi seluar si luar ni itu jauh lagi mabo. Eh, dekalo hari alup sih dua lusi yang oleh tu dia wajar bi si mana mian ha. Dah kau ni, ya si dia kuki ara bo, no. Ada tu alelu sura ale ngamu sih nai ne. Tada tu di oh jauh yang dah jauh wajar bo. Kuna si amai lulu biar lusi si amari ale alelu be. Belu alelu le sura tu apa binyai sura si le. Hari binyai tu di keliru dengan dia darai mudahan. Doa ni negara dua hari binyari itu deng deng biru mana dekat keliru itu jalur kami itu dua yang biru deng birabo. Aduh deng birai ni amak kama aku doa kan lumian pikai ye. Keliru amak kau ni jin suri damai. Alah sabi binyam aku no bawa dulu mpido. Aduh kalau kama aku doa kan pik jinai lelu dasun le dua lala bawa miao biru dua deng mabe. Ayuba ayuba soal aku nara biru zilu ni wali. Dekalo hari alur asalusi, no, di turut dempire alur mana mian ha, ala kaum ni emanan, oh, ni mian dek,
ตามหยอดแต่เป้ตามนี่ดิผิดล่ะมาบ่เนาะอะไรเนี่ยดาจ้าหลุจ้าหลุนี่ดิสิเด้สุดาจองเลยก็จุ๊กอ่ะไอ้ตะบอนี่ดิปะไปแล้วดาเมดีซ้าวินนี่มาล่ะสุดาจุ๊กภาษานี่มาแล้วอเลหลุสิเด้อุบะตะบากริกะดิฮ้อจ๋าเลยเอ้มิรุเตวีนาบัวมาไงยังไม่จ๋าอ๋อนับเดียวอ๋อสุดาจุ๊กเนาะมิตู่จ๋าเปียเปียเลยเนาะถ้าอตู่อเลหลุเว้ตู่ตะนี้เปียมั้ยสุดาป่วยซาเว้ตู่ป่วยกะดิอยู่ล่ะ ป่วยกะดิมาเนเนนนนอยู่ดาบ่ฮู้เนาะญาญาซาซาอยู่ပြီးတော့ตู่อ่ะป่วยกะอยู่ตะหลอกตู่ตู่เสียเปลี่ยนยะได้ปิเสียไม่ตันยิดายราซวยอลูนี่ทุกข์ยอกกูเนาะป่ะเนาะตู่ပြောได้ไดมาหุบแค่เว้นน่ะหละกูอ่ะอาเดตยอเนี่ยจองอยู่ดิซอกပြီးတော့หละหลูเลยอ่ะถ้าเป้สั่นเนี่ยเลยตู่อ่ะเปียวกองโลดกะเรกูอ่ะตู่เสียยะไม่หาเว้นน่ะ ตัวเบลอยามาแล้วตีพี่น้องมาจะจ้ามั้ยสรุปอดีอ่ะหลัวละกะเตเตละอเลลุอเลลุเนี่ยแห่ซ่าราคันเลยอ่ะดาก็တော့โหธรรมกริกะไปหลอกเนาะเอ้อดาริมั้ยล่ะสรุปกรรมฐานะอยู่เลยหรอกรรมฐานเสียรีเลยดีใต้มั้ยกูโลละอเลลุอ่ะตรุอ่ะบาเลยสรุปนิพพานเป็นเตชาบอกงาโกยောက်ขึ้นอ่ะเออมึงนิพพานตะเกยောက်ขึ้นเนี่ยสรุปลุกยะอยู่แล้วถ้าจะจิ้นไข่เนี่ยตั้วเลวนี่สุอะล่ะพาวนาเปญาฤสุเลยนาธีพยาสึกทาภิสุ ชุกไคเนชุกไคเนนอกบ้านจะไปยောက်ตัวเลยสิยูบ้าอยู่บ้ายောက်ตัวอะอยู่บ้ายောက်ตัวอะอยู่ตัวนิพพานอยู่เปียวพี่တော့ดาตัวป่วยป่วยก็อยู่ไล่ตาเนาะเออบาตาเยมาแล้วอเลลุสอสิดาเมเมเนี่ยกว่าตุญญะบาตาเยเนี่ยตุญญะซีวายเยไล่แล้วจุตัวมึงรู้บาตาเยแล้วจุตัวบาตาเยมาแล้วอเลลุสิดากูเสียเลซุดาอเลลุเวอเลลุสอบาแล้วสอตัวอริยะทิศาเตียโกยอกะหลุตาฤเนี่ยฉိတ်เสร็จไปดิบะลောက်ฉိတ်เสร็จไปแล้วติ๊ดๆๆตูรู้จุตัว
Ara bale zura. Daya di jen tu ne. Daya daya asih mana tu. Faya hoge re daya daya asih ku. Tu cipse beni la. Tadu alelu ku. Ti alelu ku baru le zura. Ari alu pi. Ari lo ari alu ma dalih. Da loga adel le jumia me ludari tu le jumia me. Ara jo. Cilu dulu. Bala. Ku alesi ane dah ma alelu ti awam pi ni le soye. Da cilu di โอ้ว่าบ่เลยดีด่านาโอ้อาจะพี่တော့တို့อริยาลุဖြစ်အောင်လုပ်မယ်အဲဒီလိုလေးနေစိတ်ပိုင်းဖြစ်အောင်ပေါ့ဘူးဥပမာဒီကိုယ်ဆေးရောင်းဝယ်တယ်ဆိုရင်လဲငါအလဲလူကအရိယာလူဖြစ်အောင်ဟာလာကာမအကုဒုကုဒုယူပါယူပါကုဒုအဲဒီလူမဖြစ်အောင်အဲလိုလေးဟိုကျွန်တော်အတိလေးဝင်ပြီးတော့ဗောနော်အဲ့တော့ဒီအလဲလူဆိုတာဟာအရိယာလူဖြစ်အောင် ဒါလည်းဟိုအလဲလူဆိုတာတော့အရာရာတိုင်းတော့ပဲကြည့်တဲ့ရင်တော့အကုန်မြင်တယ်ဥပမာကျတော့ဒီနွေဆိုင်ရာကိုလာတယ်အခုပွဲကျင်းပါအလဲလူရှိတာဘူးကဒါဥမင်းမင်းတို့ဒီအားတွေကမကရလုံမထားဘူးဆိုဒီအားကြီးပွဲပဲလို့လို့ဖြစ်မှာကျတော့ချိတ်ဆက်ပေးတာဒါလူတွေလာလို့ရအောင်ချိတ်ဆက်ပေးတာအလဲလူကဘယ်နေရာမှမလွတ်ဘူးအဲ့လိုမလွတ်တဲ့အတွက်အဲ့ဒီမလွတ်တဲ့နေရာမှာကိုယ်ကရောင်းနေရင်ကိုယ်ကအလ
တယ်ပါတယ်တလောက်ပဲနေကုန်ချုပ်ပါတယ်လေလူနားထောင်ရင်လဲကုန်ပြီနည်းအဲဒီကဘောက်ကန်တို့အောင်ပါဆောင်းလာတော့ဟုတ်ကဲ့ဒါကျွန်တော်ခုနားပြီးမှလာလို့ပြောနေကြလူတွေပေါ့နော်ပြောနေကြလူတွေကျွန်တော်ဖိတ်ခေါ်လိုက်ရင်လည်းပြောတတ်တဲ့လူတွေတော့အခုကကုန်ကတော့ခေါ်ပြီးပါပြီကြံသေးတဲ့ဘူးမင်းမြင့်ပြောဖို့ရှိရင်လားဖိတ်ခေါ်ပါလေဗျပြောမယ်ဆိုဖိတ်ခေါ်ပါလေပြောကြည့်ပါဟုတ်ညမကြီးသိမကောင်းလို့ညမကြီးမကောင်းဘူးစကားတော့ပြောနိုင်တယ်သိဟုတ်ကဲ့ပါဗျဟုတ်ကဲ့ပါကုသိုလ်ပိုင်ကကုသိုလ်ပိုင်လည်းညီမကောင်းလို့ဆိုတော့နော်အမမမြတော်ချောမချောခေါ်အချောပြောမလားခင်ဗျာချောပြောမှာပြောမှဖိတ်ခေါ်ပါလေဗျပြောတော့မကြီးဝင်ပြောမလားခင်ဗျာပြောမယ်ဆိုဖိတ်ခေါ်ပါဗျแล้วแค่นี้ก็มาแล้วเนี่ยเดี๋ยวก็มาชื่ออยู่มาเห็นจ้ะแล้วเนี่ยชื่ออยู่มาป๊อกป๊อกป๊อกโอเคตาวกาเมียอาลงมงคลบาลุ97บาเดจม้าก็อุละบอเยตะมีมาเอวินဖြစ်ပါတယ်มันเดเลမျိုးฉ่ํายัดตาที่ยากกว่ามาနေပါတယ်อาลงตาวกะฤเมียนပေါ်လာရေးအခက်ခဲတွေများရှိခဲ့ရင်ကျမတို့အိမ်ကိုအချိန်မီဖိတ်ကော်ပါတယ်။ဘာအကြောင်းမျိုးနဲ့ဖြစ်ဖြစ်လာရောက်ဖို့ရာတကယ်လည်းဖိတ်ကော်ပါတယ်။လေးလေးနက်နက်လည်းတကယ်ကိုခေါ်ပါတယ်နော်။အဲ့တော့အကြောင်းမျိုးမျိုးကမရှိကြဘူးမဖြစ်ဘူး။ဖြစ်ခဲ့ရင်လည်းအာမနာစရာမလိုတဲ့အကြောင်းကိုကျမ
အခုဖိတ်ခေါ်ထားခြင်းဖြစ်ပါတယ်ဟိုကျမပြောမဲ့စကားလေးတွေကတော့ကျမတို့ကတော့ဘာပဲဖြစ်ဖြစ်လောကဆိုတာတော့လောကဆိုတာလူအစုနဲ့နေတဲ့လူတွေကြီးပဲတည်တည်တန့်တန့်နေတဲ့လူဆိုတာတော့နဲတယ်ပေါ့နော်အစုနဲ့နေတဲ့နေရာမှာအမှုဆိုတာတော့နေတိုင်းရှိအများတန်းလို့လို့ပဲရှိနေပေါ့နော်အမှုဆိုတာဘာလဲဖြစ်တာတော့ဆိုရိုက်တာနှက်တာဒီလိုတွေမဟုတ်ပေါ့နော်အတန်ထဲမှာအဆန်နေပါနေကြတာပေါ့နော်စကားပြောလိုက်တဲ့အချိန်ခါမှာဘာမဲ့ကိုကတော့ဘလုံးမရွေးချက်မပြောတော့ညာတယ်ပြောလိုက်တဲ့စကားကြောင့်မလို့အဆန်ပါသွားတာမှန်တဲ့လူကတော့သူကခံစားရတယ်ပေါ့နော်မှန်သွားတဲ့လူကတော့တွေးရှိမှတ်သားခံစားရှင်းသင်တုံ့ပြန်ဆိုတော့သူကခံစားတဲ့လူသေချာပါကိုသူကတုံ့ပြန်မှာအဲ့တော့ဒီခံစားမှုဆိုတာကလည်းပြောလိုက်တဲ့စကားက तू ဘလောက်နင့်လာသွားလဲဘလောက်ဖြစ်သွားမလဲဆိုတာတော့မတွေးမိဘူးပေါ့နော်ကိုကပြောတဲ့လူဆိုတော့ခံရတဲ့လူကကြတော့အော်ဒီလိုပြောရဲ့လေချင်းဆိုတဲ့အတွေးမျိုးနဲ့နေကြရတာဆိုတော့အပြောမျိုးနေတယ်ဆိုတာလူရဲ့ကကိုပိုင်ပစ္စည်းပဲနော်ဒါသေသည့်ထိယူရမှာကာယဝစီမနောဆိုတာကိုသေသည့်ထိပါမှာသာပြခဲ့လို့လည်းမရောတိမ့်ပြခဲ့လို့လည်းဖွက်ပြခဲ့လို့လည်းမရကိုအသက်ရှင်နေမြဒါတွေကလှုပ်ရှားရမယ်ပြောဆိုရမယ်ပြုလုပ်ရမယ်ဆိုတော့ဒီဟာတွေကတကယ်ပဲကိုအစ်စ်မှန်တရားပေါ့နော်ဆရာတော်ရဲ့ဟောကြားထားတဲ့တရားကာယဝစီမနောဆိုတာကအလုံးအင်မတန်ကိုအရေးကြီးတဲ့စကားပေါ့နော်ဘာပဲပြရဝါစာတမဝါစာဖြစ်အောင်ပါလေဒီစကားနဲ့ပဲပြောရတာဆိုတော့ဒီစကားထဲမှာကအနှစ်သာရတအားပါတယ်ပါတယ်ဆိုတာစကားထဲမှာလည်းမေတ္တာဆိုတာထက်ထည့်ပြောရတာပေါ့နော်မေတ္တာစကားပြောလိုက်ရင်စိတ်ဆိုးနေတဲ့လူတောင်မှဟိုပြေသွားတာပေါ့နော်ဒေါသနဲ့လာပြီးကျမကိုရိုက်တော့မယ်ပေါ့နော်ကဲခင်ဗျာရိုက်ချင်တယ်လို့ရိုက်ပါဗျာကဲခင်ဗျာကျင်းတဲ့တော့ရိုက်လိုက်ပါဆိုရင်ရိုက်မဲ့လူကမရိုက်တော့ဘူးအဲ့ဒါလက်တွေ့ပေါ့နော်အဲ့ညီမဇေယျကိုသွားမလို့ဆောက်ဟိုကောင်တယောက်ကနေစလိုက်တာစပြီးဖင်ရိုက်သွားလိုက်ရိုက်သွားလိုက်တော့နောက်ကနေလိုက်ကြတာပေါ့နော်ဒီလိုလောက်ပါမလားဆိုပြီးလိုက်တဲ့ခါကျတော့အဲ့ဆိုင်ကသမားလေးရက်ပြီးတော့မှခမရရက်ဆိုတော့ရက်ပြီးတော့ဘာလို့များလဲခမဘာလို့လုတ်သွားအောင်ကျွန်တော်ညီမဖင်းကိုဘာလို့ရက်သွားဟာကျွန်တော်မဟုတ်ပါဘူးဗျာလက်ကဒီလိုဖြစ်သွားတာပါဒီလိုလက်ရမ်းမိသွားတာပါလုတ်တာမဟုတ်ပါဘူးအမားတို့ကျင်းအောင်ရိုက်ပါရိုက်ပါဆိုတော့ရိုက်မဲ့လူကအဲမရိုက်ချင်တော့ဘူးနော်အဲ့တော့သူ့ရဲ့စကားကလုံဆောင်ညာခမရလက်ခြာကြုံလက်ခြာမယ်ဆိုရင်အခြားကိုခြာကြတော့မှဒေချာပေါ့သူအားပြိုင်တော့မှလေဟောပထမကအားပြိုင်မဲ့အားကိုအပြိုင်မခံမင်းနဲ့ကိုကအားကိုရှော့ပစ်လိုက်တဲ့ခါကျဒီဘက်အားကလည်းသူ့ဘာသူအော်တိုရော့ကြတယ်လို့ပေါ့လူတွေမှလည်းဆက်ဆံပြောဆိုတဲ့တရားမှာဟိုဘာပဲဖြစ်ဖြစ်စိုးတာလည်းပါတယ်ကောင်းတာလည်းပါတယ်များသောအားဖြင့်လူတွေမှစိတ်ဆိုးစိတ်စားစိတ်မိုက်စိတ်ရိုင်းဆိုတာလူတိုင်းမှရှိပြီးသားတွေဒါမဲ့ကျမတို့ဒီတရားဓမ္မတွေသိတော့ဒီဟာတွေကကိုယ့်အတွက်ကအကျိုးမရှိတဲ့ဟာတွေဆိုတော့ဘာပဲဖြစ်ဖြစ်ဒီဟာတွေကိုအများဆုံးတတ်နိုင်အောင်တတ်နေရတဲ့အကြောင်းတရားလေးတွေကကိုယ်မှာအကျိုးရှိလာတာပေါ့နော်ကိုယ်မှာဘလို့အကျိုးတက်ရောက်လာတော့ဆိုတော့ငင်းချမ်းလာမပူလောင်တော့ဘူးကျမအဆန်နေရစရာရှိအော်ငါမရလေချင်းဆိုဒေါသတွေထွက်စိတ်တွေမှမခံစားနိုင်ဆရာတော်နေပြီးတော့မှဟော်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 လာတော့ကြတော့မှအော်ဒါတွေကဲငါအတွက်ကနှခါရှုံးဖြစ်နေပြီနှခါရှုံးဖြစ်နေတော့မဖြစ်တော့ဘူးငါတော့ဒီလိုနေရင်တော့ငါအတွက်ကတော့ဆုံးရှုံးမှုဖြစ်လိမ့်မယ်ငါရုပ်လက္ခဏာတော့ငါပြတ်တယ်အဲ့တော့ငါနှခါရှုံးနေငါရဲ့ရုပ်လက္ခဏာဆိုတာဒေါသမောဟလောဘတွေနဲ့နေရင်လက္ခဏာရုပ်လက္ခဏာသူ့ဘာသူပြုတ်ရင်ပြောင်းလဲလာမှာအဲ့ဒီအရာမှာဖျက်ထုတ်နိုင်ရင်ငါရုပ်လက္ခဏာဆိုတာသူ့ဘာတန်ရှင်းလာမယ်ရှင်းသာလာမယ်လန်းဆန်းလာမယ်နှုတ်ပြောလာမယ်ဒါစိတ်ကတိတ်ဆန်းကြဲတယ်ပေါ့နော်ဒီစိတ်ကိုညီမတို့ကအတတ်နိုင်ဆုံးတန်ရှင်းအောင်စင်ကြဲအောင်စိတ်ကိုပြုပြင်ရတယ်ပြောင်းလဲရတယ်ဒီစိတ်ကလောဘဒေါသမောဟကြောင့်စိတ်ကချက်ချင်းပြုပြင်လိုက်သလောက်ပြောင်းလဲလိုက်သလောက်စိတ်ပြောင်းလဲသလောက်ရုပ်ပြောင်းတယ်လူပြောင်းတယ်အနေထိုင်ပြောင်းတယ်အပြုလုပ်ပြောင်းတယ်ပြောဆိုပြောင်းတယ်အကုန်ပြောင်းလဲသွားတာအဲ့တော့ဒီညီမတို့လေ့လာသင်ကြားနေတာတည်းအရိယာလူဝင်ဖြစ်အောင်လို့ကျမတို့ကဒါတွေနာကြအရိယာဆိုတာကဘလို့ဖြစ်ဖြစ်ရိုးသားမယ်ဖြူစင်ရမယ်ယဉ်ကျေးရမယ်မြင့်မြတ်ရမယ်အဲ့တော့အရိယာဖြစ်အောင်ကဘယ်လိုလုပ်ရမလဲကိုယ်ပဲလုပ်ရမှာအဲ့တော့ကိုယ်ပဲလုပ်ရမှာဆိုတော့ဒီကိုယ်လုပ်ရမယ်လုပ်တရားဘလို့နေလုပ်ရမှာလဲမသိရင်အရိယာဖြစ်ဖို့တော့တော်တော်ခက်တယ်နော်တော်တော်ခက်တယ်လုပ်တော့လုပ်ရမှာပဲဆိုတော့ဖြည်းချင်းမှဝေဖန်သုံးသက်ဆုံးပြတ်လာတော့မှအော်အရိယာဆိုတာရိုးသားရယ်အော်ဖြူစင်ရတယ်ယဉ်ကျေးရတယ်မြင့်မြတ်ရတယ်ဆိုတာလေးတွေသိလာတော့ကြမှာကိုကရိုးသားတယ်မရှိဘူးရှိရှိတယ်အထင်ကြီးတာလည်းမလို့ကြုံထင်သေးတာလည်းမလို့အထင်ကြီးကြီးသေးသေးသူတို့လို့ကိုလို့လည်းမဟုတ်တော့ဘူးဆိုတော့အသိတယ်ပေါ့နော်အဲတချို့ဆိုအာအထင်ကြီးအောင်လို့ဘယ်လိုလုပ်ရလဲဟာငါအထင်သေးသွားမှာပဲဟာငါဘယ်လိုနေတော့ဘယ်လိုဖြစ်မှာပဲဆိုတော့အတွေးတွေလည်းကိုကမရှိတော့ကြီးကျင်လည်းကြီးသူတို့သေးကျင်လည်းသူတို့အလုပ်ဆိုတော့ကိုကတစ်ခုကွာသွားပြီအဲ့ဒါတွေအာလုံးသိလုံးထိုက်တာဒါကတော့ပြုသိပြုလိုက်တာပြုမယ်သူတို့ကသူအကောင်းမြင်ကြလားမင်းမမြင်ရင်ဘူးလားမမြင်နဲ့ကိုလောက်တာအမှန်တရားဖြစ်ဖို့ကိုလောက်တာလမ်းမှန်ဖို့ဆိုတဲ့အသိကိုသိလိုက်တော့ဒါတွေလည်းပြီးသွား
ซึ่งเนี่ยบ่เนาะตัวนี้นี่แหละตัวปี้ๆๆตัดล่ะอ๋อถ้าลุ่ละหมู่สุดาผิดล่ะกูลุ่ละล่ะพี่ลุ่ติลุ่ได้ตาโหลว่าတော့กูมาปี้ๆผิดတယ်ဟာမလုံးတင်နိုင်လုံးနေရင်လည်းပီးတီးอ่ะမဖြစ်နိုင်အဲ့တော့กูလုံးတင်လုံးထိုက်တာเนี่ยပြုစင်ပြုတိုင်းဒါပြောစင်ပြောလိုက်တာเนี่ยပြောရင်ပြောရင်ပြောလုံးငိုင်းနေမှာကျွန်မလွတ်လပ်ပြီးငင်းညားလာတာတကယ်ဆိုရင်ကျွန်မဆိုရင်ယောဂရှိတယ်တင်းစားယောဂရ
ကိုဝေဒနာဆိုတာလူတိုင်းမှာရှိကြပါရှိတော့ညာလေကိုကသတိမမှုဘူးမမြင်ဆိုသလိုအမှုဝယ်မှာမနေခဲ့ရင်ကျမလည်းသိဘူးချိန်ကိုအကိုကကိုကိုသတိထားပြီးတော့မှအမြဲတမ်းဝေဖန်သုံးသပ်နေတော့ကိုကအတိအမြင်လိုက်တော့လောကမှာရှင်သန်မှုတော့တက်ရှည်သေးတာအဲ့တော့ကိုကိုကိုလည်းအမြဲတမ်းဘာလို့ဖြစ်ဖြစ်ပါရှင်သန်မှုရာကိုကိုကိုပဲလောက်ပါမှာအဲ့တော့ကိုကိုကိုကြားမှာသလားမကြားမှာဘူးလားနေရတာဘလို့ဖြစ်နေတ
ဒီလိုလေးရလဲဆယ်နှစ်55နှစ်ပေါ့သဘောကဒါပေမဲ့လူပြစ်တာတောင်းနေကိုနေရမှာဘလို့တောင်းနေရမှာလူနဲ့လူချင်းအမုန်းတရားတောင်းနေတရားမြစ်တာထားစေတနာထားလုံးလို့ရှိရင်ဒါချိတ်ဆက်မှုတွေဆိုတာငြိမ်းချမ်းနေမှာအာမလို့တမျိုးလို့တမျိုးဟာတမျိုးစီတမျိုးစီဆက်ဆံနေမယ်ဆိုရင်ဒီကိုယ့်ရဲ့တီလာဆိုတာကိုယ့်အဆောင်ကိုယ့်အဆောင်ရှောက် ကိုယ်တီလာအားကောင်းမှာကိုယ့်ကိုယ်ကိုဘယ်လောက်ဘယ်နေရာနေနေလုံခြုံမှုရှိတာကိုယ်တီလာဆိုတာကိုယ့်အဆောင်ကိုယ့်အဆောင်ရှောက်မှန်တော်ညာတယ်ဒီတီလာဘယ်လောက်ဖို့တန်တယ်လဲဆိုတာကိုတကယ်သိမဲ့လူမသိတာတကယ်မသိတဲ့လူကကိုယ့်တီလာလည်းတောင်းမထားဘူးကိုယ့်တီလာကိုလည်းလေးလေးနက်နက်မစင်စားမတွေးတော့ဘူးအဲ့တော့ဒီတီလာဆိုတာပျက်စီးပြီဆိုရင်စိတ်နေရွှေတွေဘယ်လောက်ဝင်နေကားတထောင်တန်နဲ့မောင်းလာတ
ကျိစက်ဆိုတာသူကသူပြက်သွားအဲ့တော့အဲ့ဒီသီလာကိုအသက်နိုင်ဆုံးလုံညောင်းအထဲရမယ်ဆိုရင်ကိုယ့်ရဲ့ပြောပြနေတယ်လဲဆိုင်နေပြုတ်လို့မှုပြောဆိုမှုပေါ့နော်အခုကျွန်တော်တို့အရိယာဆိုတာကနေရာတိုင်းမှာအရိယာလို့တုံးကျင်ရင်သွားရလာရလုံလာကြိုင်ရမှာလဲအရိယာဆိုတာတိကြတယ်မှန်ကန်တယ်စနစ်ကြတယ်အိမ်တဲ့အိမ်ကိုဝင်လိုက်လို့ဟောဒီအိမ်ကဘယ်လောက်စည်းကမ်းရှိတယ်လဲမရှိဘူးလား စနစ်ရှိသလားမရှိဘူးလားဆိုအိမ်တဲ့အိမ်ကိုလိုက်တာနဲ့ကိုဒီအိမ်ကဘယ်လောက်စည်းကမ်းရှိတယ်လဲမရှိဘူးလားစနစ်ရှိသလားမရှိဘူးလားဆိုအိမ်တဲ့အိမ်ကိုလိုက်တာနဲ့ကိုဒီအိမ်ရဲ့နေမှုထိုင်မှုနဲ့ပြုတ်လုပ်မှုတွေဆိုတာမြင်နိုင်တယ်အဲ့တော့ဒီအရိယာလို့တတ်မှတ်လိုက်ပြီးဆိုအလုပ်တစ်ခုပဲလုပ်လို့ဘာပဲလုပ်လို့ဘာဖြစ်ဖြစ်လုပ်ချင်တာကိုလုပ်စနစ်ကြရမယ်စီကံကြရမယ်တိက
Taka pipi pipi jenja, pipi mwe, tabo hobo no. Kalo cemaru, apa yang mereka, kuyang mungkin, kuyang mungkin lo. Lepas apa yang mereka dah ada jadi, saya dah tahu yang jadi cule, jadi yang mesti kau. Di mana, dua dia mula, tabu dua, tabu ni apa je, agan sih, agan ni cule, ada segi ke lah, segi lo cakap dia bono, kau ni ada, apa yang aku, cenderung mah, ni aku ada dua jam. Mesin mana ni kawan ni ada segi, mesin usah ibu saya cint tak yang lepas dua ini. Di sini ada dua rumah, di sini ada rumah di rumah. Tuk tuk boleh minyak lagi dulu, minyak lagi dong. Di dua hari belum pergi dua lah, bawa kuda ni mana suruh beliu. Di dua hari minyak dua hari, di dua hari apa lu mana di lupa dua hari bo, segi mana? Ay mau ni semua muda, jatuh, jadi segi lagi dah. Tuoleh, ni orang ada ayat dek hujan ni ayat doh musuh mera bo, ni ni biaya suaya sih lah, ni dia siaran ni tuh mah payo biaya suaya lah, orang orang mah biaya musuh ya bu, thay so thay macam so thay ber, ni di dia ramah de, ni lah lagi salai doh mah, doh doh leh ti lah doh mah, tadi video tu kah de, yang orang nak doh tu kah de, orang si si ni, tu kah de caca ni nak okcho biro mah, ni lagi doh, jangan orang ni dah tu kau yang selalu bu. Apa orang ni ni apa ni ni, wajah ni cingan ni ni, apa orang tadi ni ni, kongsau sau ni ni, baru tu siapa, kami ada tila biar ni bi, kami ada mema juga, kami ada tila sura nama ni, tila ajar aku, pihak panggung ni tila, tiada mari panggung aku leda lagi salai doh mata tadi ni aku, bahama lulus je masih ya, buat kat dah aku dia, apa ni, tadi ni, ah ni yang buat lulus hari lembu lulus, kan hari lembu lulus aku. Jadi anak-anak si ma ok cok, jom mac maru, mida azu,
long long chong chong nuôi đứa thả gà ra đi ở đây à đâu mà tây à đâu mà tết xa chồng mồ lô đã chém maru phụ chén thì này nhị bố mang nuôi maru qua mẹ xui lại đu đu sáng mẹ xui lại đu đu xí xí long long này đi cái già lu đi lao động chi mà để xí à rồi để chế du xui ra chém maru bị thả du à sao lu mà con này ngu lu bây giờ này chém mà nhường cháu lại ok bà mẹ yêu chị tôi mà vậy từ lâu từ nay khi mà quên mà thì mình đi vào nó xong là chơi vào vậy xong là chơi rồi xia loa đi nào đi mà quay thành nhà bị biêu lại biêu rồi con nào tụi biêu luôn vậy tụi bây giờ tụi mình đã được công lao bao khó khăn rồi thì mình tụi bây giờ xóa nó rồi thì mình tụi lấy rồi cô ta tụi mình đi đi ra nhà ông mà lúc này mình rồi nó rồi àmì em buổi tối về phải ăn nó rồi à biêu nhà vui rồi à phải chơi tụi mình sát đàn rồi à biêu mà sát này nó rồi tối về phải sát đàn nó rồi à ta tụi mình đi vào nhà ông thực ra bà để xe đầu trên đi anh đi mà yêu bà đấy vậy rồi tôi sẽ thấy bọn nó cho nó rủ để cho nó rủ thay cho nó đi nơi thay nó mà lúc đó anh cũng nói xe đi lên xe đi về yêu bà đấy bà đấy xe xe gì đấy đó nó rồi giáp lên xe nào bọn nó su ở quê xe nuôi đi à xe gì đấy cứ tôi luôn luôn đi ra rồi đi làm bên này đi bọn nó làm bên này đi ra xe mà coi ông luôn đi ra là về để rồi cho nó đi su quê đi vô nó đi để bù vô có một này ở quê gì đấy phi ông cho nó rủ à bông bò mẹ nhiều chân lông mì à thì la bi nhiều lên đấy thì mà lấy cho nó ruột đi học ra đi học nãy thằng nào đi chua mì nhiều mà nó chua mì nhiều thì cái gì á xin nhiều lên thì bây giờ ông thì cho nó sau đó cả nhiều chân này bộ lùm nhau này lên xí áo lên cho nó nhảy đi bay đi áo rồi cho nó ruột mình nên bay đi bay đi bây giờ này cả mà ai biểu này lùi cho nó à một xí mà biểu gì chứ mà áo lùi lại biểu gì chứ này mà nó cho nó học xí áo lùi phía là xí biểu lùi lại mà biểu à cô nói là lái đấy được biểu gì chứ nào, rồi cho nó đu biểu cái này, cứ đi vào đó xem rồi đi à, đi đi mà hồi lên rồi, cho nó là em nhà biểu người nhà rồi nó đi đi, nào làm cái lái bi đi lên, lái cái giá bao lâu phải có vào đấy, cho nó đi đi lái bi được cả rồi, uem như này nó, uem như cho nó mày đi à, uem như, rồi đi mày đi qua, cho nó đi lên đó rồi, con nó đang đu phải vào đấy, chỉ là mày cái số lái bi vậy rồi, đi đi lưu mày dùng cái gì vào, à đi lên cho nó cho nhà thu vào đó, hả? OK, con đã đăng trên nó biết rồi, hoạt động bên này nên công mà ha được, nó hoạt động thì nó coi như phim giả rồi, OK ba. À rồi xí làm cái cơ sở làm gì vậy, nó à rồi lại phải có vào đấy, à tu à, phi cái đấy, tu à tala chỗ đấy, tu à bi ra là vậy, ai già cả, hoa vô nó làm gì được video, tu nấu súp bi lại đi, na, uế miếng nấu súp bi lại. Nó dùng cái này là cho nó mà từ bắt mà ta được đấy cả anh nghĩa chú ấy lúc về mẹ lúc vô là vô rồi thì mông ra mà có nào chú ý đâu nó mông ra của bà cho nó ông đi để về ra anh ông đi để khuê lại đó cũng bổng nào cho nó sáng về lại tôi mà lại bổng này đi nữa là này cho nó chú áo màu ông đi bao giờ cho nó mà này chú áo màu đó bây giờ ông đi về bây giờ là cho anh mà mua gì đó đó xí đấy ạ hồi cho nó cháu đồng ý khuê đi để nào mà anh nói cháu cả này trong này hồi đó là mua đó đó ý của xí đấy à cho nó đi ra đi ra mà mua mấy xí lô thì nào nó à mua ra xí rồi xí là cho nó mà này cho nó ta ăn mà mua ít được rồi ai anh ấy sẽ bị cho nó đuôi lên đất đai thua là đấy ạ mua được cho nó miếng ăn để cháu đấy con à thuê người ta thì tiêu lên bài nó mua rồi thì cả đấy họ đưa cháu bida rồi bài rồi nó trả lại rồi nó mua rồi cháu bida xui rồi nó mới mua bida rồi em mà cho nó mua cho nó phê phong mà mua cái lũ gì đấy ạ anh mua cái lũ đấy mà mua rồi nó mới nhả anh ấy mà biêu à mẹ cho nó rửa rồi mua miếng ấy của cháu đào về cho nó ấy cái đồ người ta làm mà mua miếng cháu đào về làm yoga lên mà khoe đẹp của nó tôi nói là mua yoga thì khoe đẹp vì mua áo là xinh xinh của nó tôi ăn được thì phiêu đẹp đấy à mẹ cho nó rửa bao nhiêu rồi mua à cứ cho nó đuôi mì nào mà mình đang kia cho nó đuôi mì nào mua nó bây giờ nó bảo cái gì đó cho nó rửa cháu để rửa lại mà cho nó cháu rồi bây giờ này là cái để lấy thấy là cầu để nó cháu à sa khoe lại đấy nó ăn được cho nó thấy người đi vào rồi đó nó đi ra là xinh đẹp lắc lại cầu này nữa nó nó ăn rồi khui lấy khui này nè mì ăn lấy nhà này nè bây giờ cái này cay này mà về à trong này nhà tu ở đông xa đấy cái gì vậy nhà ấy gì rồi nhà rồi cái mà lấy cháu vào đấy lấy cả lấy công mà cháu chỉ đâu cả lấy công mà cháu vào nó à lấy ở chỉ đâu tu cháu vào là cháu công khẩu mà xuống nó học được cái gì thua nhà này học được cái gì là chết rồi học được đấy ai cháu lấy cho nó là cháu à công thì cái ai công thì cái cả cho nó mui miếng này cái cháu ăn của cháu mà mày mui cái nào bây giờ lấy được bao nhiêu tiền rồi đi mua ye bây giờ đi, cha na anh em mà bê về này rồi đi bây giờ đi đâu, ba lô này, tu bây giờ cả, con nào mà có nào về lúc này còn vậy, tu bây giờ này lúc này mà có nào về lúc đó, cho nó đủ là hết rồi, cho nó đủ, sao cả mà,
ကျွန်တော်ဗဇက်နဲ့ပြောတယ်ဗောနော်ဒီတော့ဗဇက်ကမကောင်းတာတွေပဲထွက်တယ်ဆိုရင်အဲ့ဒီလူကကြောက်စရာကောင်းတာဟာဒီလူကြောက်စရာကောင်းတယ်ဗျာအများဆုံးကဗဇက်နဲ့စကားနဲ့မှားတဲ့လူတွေပဲဗျာသူလည်းဘာလို့ဗဇက်ကမှားလဲဆိုသူ့မှာသူ့မိထားတာတွေမကောင်းတာတွေပဲသူ့မိတာသူ့မိတာသူမကောင်းတာတော့ဟန်ဆောင်မိထားနိုင်ရင်ထားမယ်ဗောနော်တကယ်စိတ်ရင်းရှိတဲ့အတိုင်းဆိုတော့သူမကောင်းတာတွေပဲထွက်လာမှာဗောဒါလေးကျွန်တော်ကဒါငွေတွင်းင်းနဲ့ပါသင်သားမိတယ်ငွေလေးကဗဇက်တစ်ပေါက်ရှိရင်လည်းတော့အကြောက်ကြရတယ်ဗောနော်ကျန်တဲ့ကောင်ကနှစ်ခုသုံးခုနဲ့လုံနိုင်ရတယ်နော်မွေးလောက်မကြောက်ဘူးဗောနော်အားလေကျွန်တော်တွေးမိပါတယ်အဲ့တော့ခဏတကားနဲ့ပြန်ဆက်ရင်ကျွန်တော်လာပြီနေမှာကျွန်တော်တို့ချိုးသားတဲ့တကားလေးတွေနဲ့ဗောနော်ကျွန်တော်တို့ဒီမှာတရားလေးတွေတကားပြောကြမယ်ဗောကိုကုတန်းလိုက်တခြင်းတစ်ပုတ်ရှိတယ်ကုတန်းမင်းဟာအမှုပညာသမားဆိုတော့ကျွန်တော်သူ့တခြင်းလေးတစ်ယောက်နဲ့ကြောက်တော့စူပြအောင်ပြရတယ်အခုအဘွားတို့မိလိုက်ပါပြီတဲ့ဆုံးမတကားတို့နားမချူကြီးတဲ့ဟာကုတန်းလိုက်တခြင်းများဆုံးမတကားတော့မှနားမချူအောင်ပြောနိုင်တယ်ကနော်ဆုံးမတကားတော့ဟိုဒီသွားကြည့်နေသူမသွားနိုင်လို့ပြောတာနော်ဆုံးမတကားတွေများသွားပြင်အရက်တောက်ချင်တဲ့သူဆိုရင်မတောက်နိုင်ဟိုမူရစေတုံးတဲ့သူမတုံးနဲ့သူလှုပ်ချင်တာတွေကိုတားရတော့တားရတော့မှသုံးမတကားချိုးနေအောင်ပြောနိုင်တယ်ဆိုတာအတော်ကိုချီးကျူးစရာကောင်းနေကကျွန်တော်တို့အခုရထားတဲ့တရားဓမ္မတွေကလည်းဘယ်သူတွေမှမတူတဲ့ဗောနော်ကျွန်တော်တို့ကိုယ်ငချင်းကိုချင်တာမဟုတ်ဘူးဗျာနော်ကျွန်တော်တရားတွေကတကယ်ကိုဘယ်သူနဲ့မှမတူတဲ့တရားဓမ္မရထားရင်းနဲ့ကျွန်တော်တို့ချိုးအောင်မပြောတတ်ဘူးရှင်ကျွန်တော်တို့ကညံ့သေးတယ်ဖြင်းသေးတယ်ဗောနော်အဲ့တော့ကျွန်တော်တို့ကဒီမှာလာပြီးတိုင်းလာပြီးမှာเออทุบมาตะกาดินำมาชูจ่ายออกมาบ่ไปกบาเด้อะกูจั่นนี้ล่ะจีดอตองอยู่เปียวบ่ล่ะเค้าเนี่ยบ่เปียวดอกบ่เปียวดอกเค้าเนี่ยโอ้บ่คงจะเช่นแล้วสู่เปียวเค้าเนี่ยบ่เป็นญาติของอูยาเจ้าไม่รู้อมีเปียวบ่ล่ะเค้าเนี่ยเปียวดอกโอ้อูอ๋องเนี่ย2มาเลยเปียวบ่ล่ะมีเปียวดอกนะอูก็ตัว2มาเลยเปียวดอกเออบ่เปียวดอกผู้ซื่อยินเนาะเปียวอย่าลืมกุมีผิดแต่ด้วยสภาวะติมีกงจุกสกาပြောကြပြီဓမ္မဝိဟာရီနေပန်းကြပါလေဗျာအာမရပါလားဒီနေ့ကတော့အေးအေးဆေးဆေးပြောချင်တာလည်းအကုန်လုံးပြောရတယ်အဟိုအကြံပေးချင်တာတွေလည်းဝိုင်းလို့အကုန်လုံးအကြံပေးကြရတယ်ပေါ့နော်လူတိုင်းရဲ့စိတ်ကတော့ဆရာတော်ပြောရတဲ့အကြောင်းမရှိဘဲနဲ့တော့ဘယ်သူမှမပြောကြပါဘူးတဲ့ကိုလှုပ်တာတွေလည်းအကြောင်းရှိလို့လှုပ်ကြတာပေါ့နော်ကိုပြောတာတွေလည်းအကြောင်းရှိလို့ပြောကြတာရည်ရွယ်ချက်ရှိလို့လှုပ်ကြတာပေါ့နော်ဒါဆူတောင်းတာတွေဆိုတော့ဘာသာကြားတွေမှာဆူတောင်းကြတာတွေဆိုတော့တော့မှတိုးလှုပ်ရခြင်းရဲ့အကြောင်းတွေပေါ့ဒါပေမဲ့အဲ့ဒီအကြောင်းတွေကအကုန်လုံးတော့မှန်တယ်လားဆိုတော့အကြောင်းတွေကမှန်တဲ့ဟာတော့လည်းမှန်တယ်မှားတဲ့ဟာတော့လည်းမှားတယ်ဒါပေမဲ့ပြောရခြင်းရဲ့ရည်ရွယ်ချက်ကတော့လူတိုင်းဟာကောင်းစေခြင်းလို့တွေကြီးပဲပေါ့နော်မတော်တဆ accident ဖြစ်လိုက်တယ်ဆိုတာကလည်းသူတမင်တက်တက်ကတော့အဲမှားအောင်ကတော့ရည်ရွယ်ချက်နဲ့ပါမှာမဟုတ်ပါဘူးပေါ့နော်မတော်တဆဖြစ်သွားတာပေါ့နော်ရည်ရွယ်ချက်တွေကတော့အကြောင်းတွေကတော့အကုန်လုံးဟာရည်ရွယ်ချက်နဲ့ကြီးတဲ့လောက်ကြတာအခုလဲပြောကြတဲ့လူတွေအကြံပေးကြတဲ့လူတွေကိုအသိလေးတွေမျှဝေကြတဲ့လူတွေသတိပေးကြတဲ့လူတွေအားလုံးဟာအဲကောင်းစေခြင်းနဲ့စေတနာတွေနဲ့ကြီးတဲ့ပြောကြတာလို့နားလည်ပါတယ်ပေါ့နော်အတိမတ်လဲပြုပါတယ်အဲဒီခါမှာအကြောင်းမှန်လေးတွေနဲ့သဘောတရားမှန်လေးတွေနဲ့ဖြစ်ဖို့ကတော့လိုပါတယ်လို့လည်းပြောကြင်ပါတယ်ပေါ့နော်အဲ့ဒါအခုဒီပွဲပေါ့နော်ဒီတကူးလာပြည့်နှစ်ပွဲမှာလည်းအောင်အောင်မြင်မြင်နဲ့အဲတွေ့ဆုံပွဲဟောပေါ့နော်လောကကြီးစောင့်ရှောက်တဲ့ပွဲလို့ပြောမှာပေါ့အရှက်မကွဲအောင်အဲလာပြီးတဲ့အခါကျတော့ရှက်ကြတဲ့အရှက်ကိုစောင့်ရှောက်ကြတဲ့အဲပွဲလေးအောင်မြင်မြင်နဲ့ပဲပြီးဆုံးပါတယ်လို့ကဲပြောကြရင်လည်းမိကုန်းချုပ်ပါတယ်ဟုတ်ပါပြီဒီတကားပိုင်းမှာအပါပတိဖြစ်သူကလွှဲရင်ကျွန်တော်ကြံတဲ့လူတွေကိုဓာတ်ုခေါ်မပေးပါဘူးနော်ဟိုရှင်းလုံးခွဲတော့ခေါ်တယ်ပေါ့ဓာတ်ုလူတွေပြောတာတော့ကျွန်တော်ကဓာတ်ုခေါ်မပေးပဲစိတ်ကလေးနေပြရမှာပါနော်ကျွန်တော်ထပ်ပြီးတော့လာပြီးနေမှာလာဖို့ထပ်ဖိတ်ပါတယ်ဒီနေ့ဆိုရင်ကျွန်တော်ကလာပြီးနေဆိုရင်တခြားတစ်ပါးသွားမယ်စားပါနော်ဒီမှာကျွန်တော်တို့မိတ်ဆွေတွေရှိနေတာပဲဒီမှာအဆုံးသေးခြင်းပါတယ်အခုကျွန်တော်တို့ကဆိုရင်ကိုဆိုးပိုင်ဒီမကောင်းမင်းနဲ့ရောက်အောင်လိုက်လာတာပါဗျာဒီမကောင်းမှုသူပြနေတာပြနေတာကိုဒီဖိတ်ရှိတော့ဒီကိုရောက်အောင်လို့လာတာပါအဲ့တော့တခြားအကြောင်းလည်းခြားတစ်ပါးအကြောင်းလည်းမရှိဘူးနေလဲကောင်းရင်တော့အိမ်မှာနေမယ်စားတော့ဒီကိုပဲလာသေးခြင်းပါလေဗျာကဲလာတာမလာဘူးဆိုတာတော့အဲ့ဒီကာယကံရှင်ရဲ့အဆုံးဖြတ်ချက်ပေါ့နော်ကျွန်တော်ကတော့တိုက်တွန်းယုံတော့ပဲတတ်နေတာပါဗျာအဲ့တော့ကျွန်တော်တို့ဒီနေ့တကူလာပြီနေ့၁၀ချိန်မြောက်နေထိုင်ရာတကားဝိုင်းကိုသဘာပတိအပါဝင်21ယောက်ဒါပြောဆိုဆွေးနွေးသွားကြတာဖြစ်ပါလေဗျာအဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ဗျရှင်းလာမှလည်းပြန်ဆုံဖို့ကျွန်တော်အမှန်ဖိတ်ခေါ်ပါတယ်အခုကျွန်တော်တို့ဒါပြီးစကားဝိုင်းမိဘုံချုပ်တော်မှာဖြစ်တဲ့အတွက်သိမ့်တော်မှာဖြစ်တဲ့အတွက်အရိယတရတကုံသုံးပါးရွတ်ဆိုပြီးသိမ့်မှာဖြစ်ပါတယ်ကျွန်တော်တိုင်ပြပါမယ်ဒုက္ခနဲ့ဒုက္ခလွတ်မြောက်ရာအမှန်ကိုဒုက္ခနဲ့ဒုက္ခလွတ်မြောက်ရာဘို
ထုတ်သူဗုဒ္ဓဘုရားရှင်အာစိက္ခာပါဤဒုက္ခတိကြောင့်ဒုက္ခတိကြောင့်အစ်မှန်တရားဓမ္မဟုအစ်မှန်တရားဓမ္မဟုစိက္ခာပါဤဒုက္ခဖြစ်ကြောင်းအမှန်ဟုဒုက္ခဖြစ်ကြောင်းအမှန်ဟုပယ်စေပယ်ပြီးပယ်စေပယ်ပြီးအရိယသူတော်ရှင်တို့အာအရိယသူတော်ရှင်တို့အာစိက္ခာပါဤစိက္ခာပါဤအားလေးလည်းတခုပြောခြင်းပါလေဗျာကျွန်တော်တို့တချို့ဟိုဘဝတွေမှာပေါ့နော်ဒါသူတို့တန့်မြန်ရောနမောတတသုံးညရုပ်ဆိုရင်ခန္ဓာဖွင့်လက်တဲ့သူကိုတိုင်ပေးတဲ့သူမရှိဘူးဗျာနော်အားလုံးတညပညာနဲ့ဆိုကြဒါလေးလေတကယ်လို့ရှေ့လာပြီးလောက်ကစာရင်အလုံးရရတယ်ကိုတညပညာနဲ့ဆိုရင်ပါလေဗျာအဲ့မဲ့ဒါလေးကလည်းသုံးချောင်းလားသုံးချောင်းနည်းနည်းလေးကြဲရတာနည်းနည်းတော့နော်ကျွန်တော်လည်းဒါဒီလိုကြီးကြီးပြီးတော့တိုင်ပေးရတာရုပ်ဖြတ်တယ်ဆိုရင်မှအလွတ်တော့ကြက်တာအလွတ်ကြက်ပြီးအိမ်မှာတော့အလွတ်ရတယ်ဒီမှာပွဲနေရလူတွေရှိရင်ကျွန်တော်ဒီသုံးချောင်းကမောက်ကမပြည့်ကြတာတောင်းလို့ကျွန်တော်အခုဒီစာအုပ်ကြီးဂိုင်ဆိုနေရတော့နော်ပြင်းတင်တာတော့အားလုံးတညတညတဲ့ပေါ့နော်တညတညတဲ့တိုင်ပေးသူမပါပဲဆိုနိုင်တော့ပိုပြီးကောင်းမယ်လို့ထင်တယ်ဗျ။အေးအားလုံးပဲကျေးဇူးတင်အားလုံးပဲကျေးဇူးတင်ပါတော့ရအားကျွန်တော်ကလည်းအောင်မြင်တာပြီးဆုံးတော့ပြင်ပါတယ်ခင်ဗျာ။ဝေးပြီးဝေးနေပါတော့ဝေး။ဇာဗီဘာပြောက်ကဲ။ဒါလည်းရခဲ့တော့ပေါ့။ညိုဝေးရောကတော့ချင်းသူတို့တည်းလေးပါပါပါ။အဲ့တော့ဘာနာတေးပုံစားတော့မယ်ဆိုတော့ဒီမှာပြောတော့မယ်ဗျာဒါခါတော့ပုံစားပါဘယ်လိုလဲဆိုတော့အဲ့ဒါကိုဘယ်မနေ့ကလာတာဘယ်တော့ဘယ်ကောင်လဲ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 ဟုတ်ပါတယ်ဒီမှာအမရှိတော့နည်းနည်းတော့နေပါမယ်ဟုတ်တယ်